ကိုသိနေအောင်စားကြရမလားတမဖေရစားလို့ရပါပြီဖေရရှင်ဖေရကြားပါသလားဖေရဟုတ်ပြီရှင်ဖေရကြားပါသလားဖေရဟုတ်ပြီဖေရကြားရဲကြားရဲတမဖေရစားလို့ရပါပြီဖေရကိုင်းအလုံးတင်နာတာတင်နာလူပေါင်းတို့နမောတတဗဂဝါတော်တင်နာစားလိုက်ကြရအောင် नमो तत्त भगवतो अरहतो तम्मातं बुद्धतः नमो तत्त भगवतो अरहतो तम्मातं बुद्धतः गुड मारे भैया ဘုန်းကြီးတို့ဥပင်္ဂဇ်မြန်မာသာသနာရေးဝန်ကြီးဌာနအဘိဓမ္မာသင်္นานဌာနလေးခွင့်လေးပို့ချတယ်အဘိဓမ္မာသင်္นานဒီကနေ့2020ခုဒီဇင်ဘာလ6ရက်နေ့မနေ့ကတော့ဘုန်းကြီးတို့ဗာလဲဆိုတော့ လောဘနဲ့အလောဘလေးရှင်ပြီးတော့နော်ပြောပြတာလေးမနေ့ကပြောပြခဲ့ပါတယ်လောဘနဲ့အလောဘလေးရှင်ပြီးတော့ပြောပြဟုတ်ပြီလောဘနဲ့အလောဘလေးဘုန်းကြီးတို့ရှင်ပြီးပြောပြတာလေးအဲဟုတ်ပြီဟောဒီနည်းနည်းလေးဟိုတင်းပေါ့ဗာလဲဘုန်းကြီးတို့လောဘနဲ့ဗာလဲ အလောဘလီမနည်းရပြောခဲ့တာလေးပေါ့နော်အဲအဲ့ဒါလေးမနည်းရဟုတ်ပြီကျမပြေလောဘနဲ့အလောဘလီရှင်ပြောတာလေးနည်းနည်းပြန်ပြီးဟိုတင်းဖြစ်ချင်တာပါဟုတ်ပြီအဲလောဘရဲ့သဘောနဲ့အလောဘရဲ့သဘောကတော့စန့်ကျင်ပဲပါပဲစန့်ကျင်ပဲဆိုတော့ တတဝရရဲ့တန်တမာတော့လောဘသဘောကတော့တန်တရာလုံးမှာအမြင့်တွယ်လာပြီးတော့အာကြီးစွာလိုက်ပါလာတဲ့အတွက်လောဘရဲ့သဘောကတော့ပူပြီးတော့အကောင်းတာအဲ့မှာမှာမြတ်စွာဘုရားအလောင်းတော်ဘဝတွေကပေါ့လीအဲဘာလဲဆိုတော့အလောဘတက်ဆိုတယ်အလောဘတက်ကတော့ဒါနပါရမီခေါ်တာပေါ့လीဒါနပါရမီ ဖြည့်ခြင်းစည်းဘူးရတာဘာလဲဆိုတော့လောဘတက်တွေကတန်တန်တရားလုံးမှာအမြင့်တွေလာပြီးတော့ကိန်းအောင်လာတာတွေကများတော့အလောဘတက်ဆိုတဲ့ပေးခြင်းကမ်းခြင်းစွန့်ကြဲခြင်းဖြန့်ဝေခြင်းကူညီခြင်းရိုင်းပင်းခြင်းနဲ့စိတ်တွေကိုဘာလဲဆိုတော့များများမွေးပြီးတော့အများသူငါဘောပဝန်းကျင်ဘောပေါ့လောကဘောမှာငါယူတဲ့ဘက်က မြန်ပြီးတော့နေတော့မယ်ဆိုတဲ့အနေနဲ့မြတ်စွာဘုရားအလောင်းတော်ဟာဒါနပါရမီကိုစားပါတော့ပါရမီဗောဓိတတ္တဆိုတဲ့เนาะဒါအဲဗျာရိတ်ရတဲ့ဘုရားအလောင်းမဖြစ်ခင်က16သင်္ချီဗျာရိတ်ရပြီးတော့လည်းပဲဒီဘက်ကို 4သင်္ချီနဲ့ကဘာတသိန်းဆိုတော့သင်္ချီ20နဲ့ကဘာတသိန်းလောက်ပေါ့เนาะဖြည့်ခြင်းရတယ်လို့ဒါ ပြောရမှာဖြစ်ပါတယ်အဲအဲ့ဒီလိုဤသူဝက်လိုတယ်အရာရာပေါ်မှာတနှစ်သက်တယ်ညှိတွေ့တယ်မစွန့်ခြင်းဘူးနော်ဒါဆိုတော့ဒီနေ့ဟာလောဘရဲ့သဘောတွေဆိုတော့အဲ့လောဘရဲ့သဘောတွေဟာမိမိအတွက်အများအတွက်ဘယ်လိုကောင်းကျိုးပြုလဲဆိုတာတွေပေါ့နော်ဒါမြတ်စွာဘုရားဒါဆင်ခြင်ကြည့်တာပေါ့ လောဘရဲ့သဘောဟာသူ့ဘုဘွက်ဖို့တိမ့်ဖို့နော်အဲ့ဒါအဲဒီဆန္ဒပဲဆိုတဲ့ခါကျတော့အဲ့ဒီလောဘတက်အာကြီးပြီးတော့တိမ့်ကြတဲ့စုကြတဲ့နော်အဲ့ဒါအဲပုပ်ကိုကြီးဟာမြတ်စွာအဲ့ဒီမြတ်စွာဘုရားလက်ထက်မှာလည်းပဲဒါအိန္ဒိယနိုင်ငံပြောပါတော့နော်အိန္ဒိယနိုင်ငံမှာဆိုရင်ဒီတထေးကြီးတွေရှိတာသူတို့ဟာ စုဆောင်တဲ့ဝါသနာတော်တော်အားကြီးတာနော်ဒါကြောင့်စုဆောင်တဲ့ဝါသနာတော်တော်အားကြီးတော့သူတို့ကစုဆောင်ထားတော့ပစ္စည်းဥစ္စာတွေဟာ
ဒီတိုက်တာ OA နော်အရာပစ္စည်းပစ္စည်းအရည်ပြင်းထားစရာနေရာမရှိတော့လို့ဘာလဲဆိုတော့မြေကြီးထဲမှာဥစ္စာပစ္စည်းတွေများစွာမြုပ်ထားရတယ်ဆိုတာအဲ့မြုပ်ထားတာတွေမြောင်များစွာဘာလဲဆိုတော့တိမ့်ထားပြီးတော့အဲ့ဒီဥစ္စာပစ္စည်းတွေပုံမှာပဲအမြဲတမ်းဘာလဲဆိုတော့အမှတ်ရပြီးတော့ငါမှဘလောက်ရှိသွားပြီဘလောက်ရှိသွားပြီမြေပေါ်မှာဘလောက်မြေအောက်မှာဘလောက်ဘယ်မှာဘလောက်ဆိုပြီးတော့အဲ့ဒါတွေပဲအာယုံပြုပြီးတော့နောက်ဆုံးတည်သွားတဲ့အခါကျတော့အဲ့ဒီဥစ္စာပစ္စည်းတွေစွဲပြီးတော့ပဲနော်အဲ့ဒါအဲဘာဖြစ်ရလဲဆိုတဲ့အခါကျတော့တချို့ပုဂ္ဂိုလ်တွေကအဲ့ဒီအိမ်မှာပဲတလေးဆန်အနေနဲ့ခွေးအနေနဲ့ပြန်ဖြစ်ရတယ်ဒီဥစ္စာပစ္စည်းတွေစွဲပြီးတော့အဲ့လိုပြန်ဖြစ်လာနော်တချို့ကျတော့လည်းပဲတော်တော်လေးကိုဘာလဲဆိုတော့မပေးရမကမ်းရမစွန့်ရဆိုတဲ့သဘောနဲ့စုထားတဲ့စာရီးအဲဟိုတိုင်းဖြစ်တဲ့အခါကျတော့နောက်ဘဝကျတော့လည်းပဲဘာသွားဖြစ်လဲဆိုတော့စားရမယ်တောက်ရမယ်ဘဝမျိုးတွေမှာသွားဖြစ်တာဒါမြတ်စွာဘုရားရှင်လက်ထက်ကနော်အဲ့ဒါဟိုမြတ်စွာဘုရားထုတ်ဖော်ပြီးတော့ဟောကြားပေးတဲ့အတွက်ကြောင့်မလို့နော်ဒါတွေကသိရတာပေါ့အဲ့တော့တခါလေကြတော့သူတော်ဘာတွေကိုမပေးခြင်းမစွန့်ခြင်းအဲကိုယ့်အကူပဲအများများကြီးသိမ်းထားစုထားနော်အဲ့ဒါအဲတိုးဝက်ထားတဲ့အတွက်သူများကိုပေးရကံစွန့်ခြင်းမှကြောက်တဲ့အတွက်ကိုယ်တိုင်တော်မှမစားရအောင်ဖြစ်သွားတဲ့ဓာမျိုးနော်ဒီလိုကြည့်အောင်ကိုယ်တိုင်တော့မသုံးရမစားငါသုံးပြလိုက်ရင်ငါအများကြီးရှိတယ်ထင်ပြီးငါရှိတယ်ထင်ပြီးလာပြီးချီးကြမှာအဲအဲ့ဒါမရှိသလိုနေမှဆိုတဲ့အနေနဲ့ကိုကိုကိုတော့မတရားတော့ဥစ္စာသဘောရောက်သွားလောဘရဲ့သဘောနော်အဲ့ဒါဆက်နွယ်တဲ့နောက်မစ္စရိယတို့ပေါ့နော်ဒီလိုရှိတာအဲအဲ့လိုအခြေအနေတွေရောက်သွားဒီလောဘကိုအတွက်လည်းမကောင်းသလိုပေါ့နော်သူများအတွက်လည်းမကောင်းဘူးဆိုတဲ့သဘောအဲဒီဥစ္စာကိုမြတ်စွာဘုရားမြင်တော်မူတဲ့အတွက်အလောဘဓာတ်ဆိုတဲ့ဒီဓာတ်ကိုတော့ငါတို့ရအောင်ပါလဲဆိုတော့အဲပါရမီဒါနပါရမီအနေနဲ့ဖြည့်ဆည်းပြုတော့မယ်ဆိုပြီးတော့မြတ်စွာဘုရားဖြည့်ဆည်းတာပါအဲ့လိုဖြည့်ဆည်းတဲ့အတွက်ဥစ္စာပစ္စည်းတွေဆိုတာကရှိလာလို့ရှိရင်မိမိလည်းချမ်းသာအောင်သုံးမယ်သူတော်ဘာတွေကိုလည်းချမ်းသာစေရမယ်ဒီလိုပဲသုံးဆွဲဖို့ဆိုတာမျိုးနေနဲ့မလိုမမက်မမောတွေ့တာချင်းသူ့ဘောမထားဘူးလူချမ်းသာအောင်အများချမ်းသာအောင်သုံးဝဆွဲရမယ်ဆိုတဲ့ဒီသဘောအမှန်ကိုပါလဲဆိုတော့တော့စဉ်းစားမိတဲ့အတွက်တိမ့်ထားလူစိတ်တွေတိတ်မရှိတော့တူဝက်ထားလူတဲ့စိတ်တွေတော့ကြီးမထားတော့မဖက်မညိတွယ်ဒါဖက်တွယ်မထားတော့ညိကပ်မနေတော့နော်အဲ့ဒါအဲဖြစ်ပေါ်လာလို့ရှိရင်ဖြစ်ပေါ်လာသလိုဖြစ်ပေါ်လာအောင်လုပ်မယ်ဖြစ်ပေါ်လာလို့ရှိရင်ဖြစ်ပေါ်လာသလိုပါလဲဆိုတော့အဲသုံးဆွဲမယ်အကျိုးရှိအောင်အဲနောက်အရာဖြန့်ဝေမယ်သုံးဆွဲမယ်နောက်ဒီသဘောပဲပါလဲဆိုတော့ဒါနပါရမီအနေနဲ့အလောဘတက်ကိုဖြည့်ပါတယ်အဲ့လိုဖြည့်တဲ့အတွက်လည်းပဲပါလဲဆိုတော့အမြတ်စွာဘုရားရှင်ဟာအဲဒီဒါနမှာဝါသနာပါသွားတဲ့လူတွေဒါဘုရားလောက်မှမဟုတ်ပါဘူးအဲဒီတော်တော်များများလူတွေမှလည်းပဲပါလဲဆိုတော့ဒီလိုဒါနတက်ခံအလောဘတက်တည်ရှိတာပေါ့အာသူတို့ဘာကိုကြွေးခြင်းမွေးခြင်းပေးခြင်းကန့်ခြင်းစွန့်ကြဲခြင်းလူတန်းခြင်းနော်ဒါဖြန့်ဝေခြင်းရိုင်းပင်းခြင်းနဲ့စိတ်တည်ဆိုတာဒီဒါဒါနပါရမီဒါအလောဘတက်တည်ပါပဲအဲ့ဒီတက်တည်ကိုပါလဲဆိုတော့များများကိန်းအောင်များများအားကောင်းအောင်လုပ်ပေးရတာပေါ့နော်အားကောင်းအောင်လုပ်ပေးရတော့တချို့ဆိုရင်ဒါနရတောဆိုဒါနနဲ့မွေးပျော်နေလူများပေးရကံလူဝတန်းအကျွေးရမွေးရင်ပျော်နေတာဒါနတန်ဝိပါကရတောတဲ့ပြီးဖို့ကံဖို့ဝေချမ်းခွဲချမ်းဝေပန်နေရဒါတွေကိုပဲပျော်နေတယ်အဲ့ဒါတွေနဲ့ပျော်နေနော်လူဒါဒါနဘက်မှာဒီအလောဘတအားကောင်းတဲ့လူကြတော့အာဘယ်လိုလူမဟိအခုခေတ်ဆိုလို့ရှိရင်လည်းပဲအာဘယ်နေရာမှာရည်ကြီးလို့မြည်ပြိုလို့ဘာဖြစ်လို့ဆိုရင်အာသွားပြီးလူကြတန်းကြမဟိဆိုပြီးတော့နော်အဲပစ္စည်းတွေဝေဖန်ကြခွဲချမ်းကြနော်အဲစီမံကြနဲ့အဲ့လိုလုပ်နေရတာတွေကိုပြောနေပြနော်အဲဒါဗုဒ္ဓဘာသာတွေမှာတော့ဒီလိုပြောတတ်တဲ့ဥစ္စာတော့နော်အဲရှိတဲ့ကဒီတက်ခံတော့ပါလာကြအဲအဲ့ဒီလိုပါလဲဆိုတော့ဒါနတန်ဝိဘာကတတော်ဒါနနဲ့ပတ်သက်လို့ဝေဖန်ခွဲချမ်း
ေးကမ်းလူဒဏ်ကိုစီမံနေရတာကိုပြောနေတယ်အဲ့ဒါပယတပါဏိဆိုတာဆုတ်ထားတော့လက်မရှိဘူးလက်ကိုဆုတ်ထားဆိုကိုယ့်အတွက်ကိုသိမ့်ထားတာမဟုတ်ဖြန့်တော့လက်ရှိတယ်ဆိုတာဩအမြဲတမ်းဖြန့်ထားတယ်နော်အဲ့ဒါအဲလိုအပ်တဲ့လူတွေပါလဲဆိုတော့အဲအလူခံရင်လဲလူမယ်တောင်းရင်လဲပေးမယ်ဆိုတော့သူလက်ဝါတော့လက်သီးမဆုတ်ထားဘူးပေါ့နော်ဆုတ်ထားတဲ့ဆိုရင်တော့မပေးချင်တာပေါ့အဖြန့်ထားတော့လက်ရှိတယ်လို့စာမှာတော့နော်ဒီလိုသုံးတယ်ပယတပါဠိဆိုတော့အေးအဲ့ဒါဟာဘာလဲဆိုတော့နောက်တစ်ခုကလည်းပဲတချို့ပုဂ္ဂိုလ်တွေကြတော့အလူကံပုဂ္ဂိုလ်တွေရဲ့ရေတွင်းရေကံတပွဲဖြစ်တယ်လို့ဒီလိုထီအောင်နော်မြတ်စွာဘုရားနော်ဒါအဲဟောထားတဲ့စကားလုံးကြီးအလူကံပုဂ္ဂိုလ်တွေရေတွင်းရေကံဩရေတွင်းရေကံဆိုတာဥစဉ်တို့အရက်လေးမျက်နှာဘယ်သူလာခက်ခက်အဲတောက်မယ်ချိုးမယ်သုံးမယ်ပေါ့နော်ဘယ်လိုပဲလာခက်ခက်ခက်လို့ရသုံးလို့ရအဲအဲ့ဒီလိုခက်လို့ရသလိုသုံးလို့ရသလိုပဲဩဒီအလောဘတက်ရှိတဲ့လူဒါနမှာမွေးလျော်တဲ့လူအဲ့ဒီအိမ်အဲအဲ့ဒီနေရာဟာအလူကံပုဂ္ဂိုလ်တွေဘယ်သူပဲအလူလာခံခံလူလိုက်တာပဲအဲတောင်းတဲ့ပုဂ္ဂိုလ်တွေဘယ်သူပဲလာတောင်းတောင်းပေးလိုက်တာပဲဆိုတာဒါအလူခံပုဂ္ဂိုလ်တွေရေတွင်းရေကန်တပွဲဖြစ်သောအိမ်ရေတွင်းရေကန်တပွဲဖြစ်တဲ့ဗာလဲပုဂ္ဂိုလ်ဆိုတော့နော်အေးတချို့မှာအဲ့ဒီလိုရှိတာပေါ့အဲဘယ်သူပဲဖြစ်ဖြစ်လိုအပ်တဲ့လူတွေအဲဗာလဲဆိုတော့လာပြီးတော့တောင်းမယ်လာပြီးတော့အလူခံမယ်ဆိုလဲအဲတင့်တယ်လို့ဗာလဲဆိုတော့လူလိုက်တန်းလိုက်ပေးလိုက်တန်းလိုက်တာပဲဆိုအဲ့ဒီလိုတောင်းဗာလဲဆိုတော့နော်အဲ့ဒါတင်စားပြီးတော့ပြောပါလူကံပုဂ္ဂိုလ်တွေရေတွင်းရေကံတပွဲဖြစ်တယ်ဒါအာလောဘတက်ထက်တန်တဲ့ပုဂ္ဂိုလ်တွေအနေနဲ့เนาะအဲ့ဒီတဘာဝတွေဟိုဘာလဲဆိုတော့အဲ့လိုပျောနေတတ်တာပေါ့เนาะအားလုံးပြည်တာဒါကလောဘတက်နဲ့ဘာလဲဆိုတော့အာလောဘတက်ပြောတာပေါ့အေးတခါတော့ဘာလဲဆိုတော့ဘုန်းကြီးတပါတရားဟောတရားဟောတာဘုန်းကြီးကအဲ့ဒီမှာဘာပဲဟောလဲဆိုတဲ့ခါကျတော့အဲ့ဒီမှာအလူတခုမှာတရားတူတူဟောပါဆိုတော့ဆရာတော်ကိုအလူရှင်ရလျှောက်တယ်ဆိုတော့အော်မယ်အဲ့ဒီဆရာတော်ကလည်းပဲဘာပဲဟောလဲဆိုတော့သူကဟောလိုက်တာအဲဒီလောဘနဲ့အလောဘသဘောလီပြောချင်တာအဲ့ဒီဆရာတော်ကအလူရှင်ကလည်းတူတူလေးပဲဟောချင်တယ်ဆိုတော့ကဲဟောလိုက်မယ်ဆိုပြီးတော့သူကပါလဲဆိုတော့အဲ့ဒါစကားလေးနှလုံးပဲပြောတာမင်းကုန်တယ်ငါရတယ်ဆရာတော်ကအလူဟောတယ်အလူရှင်ကိုကဲတရားသိမိတယ်မင်းကုန်တယ်ငါရတယ်လို့ပြောတယ်နော်ဒါဘာပြောတာလဲဆိုတော့ယုံကနေစဉ်းစားရင်တော့ဟုတ်တယ်လေအလူကနေအလူပေးပုဂ္ဂိုလ်ကပစ္စည်းကုန်သွားတော့ပေါ့အလူခံပုဂ္ဂိုလ်ကဘာရသွားဆိုပစ္စည်းရသွားနော်ဒါအဲပစ္စည်းရသွားတယ်အဲ့ဒါမင်းကုန်တယ်ငါရတယ်ဆိုတော့ဒါတော့အေးယုံကနေဆိုလို့ရှိရင်တော့เนาะအဲ့ဒီလိုပဲတွေးဒါပေမဲ့ဇာတော်ကြီးကဘာကိုကြီးရတာလဲဆိုတော့မင်းကတော့ဒီပစ္စည်းအပေါ်မှာလောဘမတက်ပဲနဲ့မင်းကတော့လောဘကိုပါလဲဆိုတော့တတ်လိုက်တာမင်းအတွက်ကလောဘကုန်သွားတယ်ဒီပစ္စည်းအပေါ်မှာငါမှာတော့ဒီပစ္စည်းရတဲ့အတွက်အဲ့ဒီလောဘကိုပါလဲဆိုတော့เนาะဟာရလိုက်တယ်အဲ့တော့သင်္ကန်းကောင်းကောင်းလှူလိုက်လို့ရှိရင်လေဩသင်္ကန်းလေးကကောင်းတာပေါ့เนาะဟာချာပစ္စည်းလူဝယ်ပစ္စည်းတွေလူလဲအခါကြတော့လဲချာပစ္စည်းတွေဟောကောင်းလိုက်တာဟန်ကြတာပဲဆိုတဲ့အနေနဲ့အဲ့ဒီပစ္စည်းအပေါ်မှာနှစ်သက်သွားတယ်ဗါလဲဆိုတော့လောဘဖြစ်သွားတာပေါ့နော်လားအဲ့ဒါချာသောငွေကြီးတွေဗါတွေလူတယ်ဆိုတဲ့အခါကြလဲလူတဲ့လူကတော့ဒီအပေါ်မှာအဲလောဘကိုဖယ်ပြီးတော့နော်ဒါဒီအပေါ်မှာတက်နှစ်သက်တဲ့စိတ်ကိုဖယ်ပြီးတော့စွန့်လိုက်တယ်အဲဒီဝတ္ထုတွေရပြီဒီငွေတွေရပြီဆိုတဲ့အခါကြတော့ဒီငွေအဲဘာသုံးရမလဲဘာလုပ်ရမလဲဆိုတဲ့သဘောအဲနည်းနည်းဒီဘောမှာနှစ်သက်သွားတဲ့သဘောရောက်ရင်တော့ဘာလဲဆိုတော့လောဘရလိုက်တာပေါ့မင်းကတော့လောဘကုန်သွားတာငါကတော့လောဘရလိုက်တယ်ဆိုတဲ့စာမျိုးเนาะဒီလိုပြောချင်းဖြစ်ပါတယ်မင်းကုန်တယ်ငါရတယ်ပေါ့ဟိုကလောဘကုန်သွားတော့အလောဘတက်ဖြစ်သွားတာပေါ့ဘုန်းကြီးကဒီပစ္စည်းဘောမှာအဲရရှိတဲ့ပစ္စည်းဘောမှာနှစ်သက်တွေ့တာမှဖြစ်ရင်တော့လောဘတယ်ရလိုက်တာပေါ့အဲဒါလေးလေဒီလိုပြောကြတာပေါ့ဗျာအဲ့ဒါအလောဘတက်နဲ့အလောဘတက်လေးနှိုင်းချင်ပြီးတော့နော်ဒါအကြောင်းမလို့အဲ
ဟောရင်းကလည်းပဲတချို့ဘုန်းကြီးတွေကလည်းဟောကြတာပေါ့တတန်တရားလုံးကလောဘတက်ကစွဲညီလာတာလောဘတက်ကတတန်တရားလုံးမှာဘာလဲဆိုတော့เนาะအဲကန့်ဟောရင်းဖြစ်ပြီးတော့စွဲလာဒုတိယကောင်းလာအာလောဘတက်ကယံဖန်ယံခါမဖြစ်တာလောဘတက်ကအမြဲတမ်းစွဲမြဲနေတာအဲကြောင့်မလို့အဲလှူတဲ့တန်းတဲ့ခါလေးပေါ့နော်စွန်ကျဲတဲ့ဘေးကနေကူညီတယ်အဲထောက်ပံ့တယ်ဖြန့်ဝေတယ်ဆိုတဲ့ဥစ္စာလေးတွေကအလောဘတက်ကယံဖန်ယံခါမဖြစ်ခွင့်ရတာဖြစ်တယ်လောဘတက်ကသာအမြဲတမ်းအာကြီးပြီးတော့နော်အရင်ကတ္တဝါရီရဲ့တန်တမာနော်ပြဋ္ဌာန်းနေတာဖြစ်တော့အေးအလောဘတက်လေးယံဖန်ယံခါဖြစ်ပြီးတော့လောဘလေးကိုနည်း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 တတ်နိုင်သွားတယ်ဆိုရင်တော့တဖြည်းဖြည်းတဖြည်းဖြည်းနဲ့နော်အဲအဲလောဘလေးတွေပါသွားပါသွားအောင်ပေါ့နော်အလောဘတက်အဲဟိုတင်ဖြစ်ရတာပေါ့မွေးမြူရတာပေါ့အဲ့တော့တခါလိမ္မာလူတွေကလောဘတက်နဲ့အလောဘတက်ကိုတခါတလေပြောကြတာရှိပါတယ်လောဘမရှိရင်ဘယ်လိုလုပ်ကြီးပွားချမ်းသာပါမလဲလောဘရှိရမယ်နော်တချို့ကလည်း passion နဲ့ဆိုတယ်နော် passion ဆိုတာ desire လာအဲ့ဒီလောဘဒီထဲမှာလည်းပဲ the mind's lack of desire ဆိုတာ for is objects ဆိုတော့အဲ desire လောဘရှိရမယ်လောဘရှိရမယ်လို့ပြောတယ် passion ရှိရမယ်လို့လည်းပြောလောဘရှိတဲ့လောဘဓာတ်နဲ့အလောဘဓာတ်ဆိုတဲ့ဥစ္စာမှာလောဘရှိမှကြီးပွားမှာပေါ့လောဘမရှိပဲကြီးပွားမလဲဆိုပြီးတော့တချို့ကလည်းဒီလိုပြောတာရှိပါအဲဒါဟိုကဘာလဲဆိုတော့ဘုန်းကြီးတို့ကတရားကလောကနဲ့လောကကြီးပွားရေးနဲ့ဆန့်ကျင်နေသလားမြတ်စွာဘုရားတရားကပေါ့နော်အဲဒါလေးကိုနည်းနည်းပါလဲဆိုတော့ဒီတော့လောဘနဲ့လှုပ်လှုပ်ရတာလीလောဘမရှိဘဲနဲ့ဘယ်လိုလုပ်ကြီးပွားချမ်းသာအောင်ကြီးပွားချမ်းသာအောင်လဲလူဘဝမှာလောရမှာပေါ့ဒါကြောင့်မလို့ဘုရားဟောတဲ့အလောဘတက်မွေးမြူနေလို့ရှိရင်ဒီတော့ဘယ်လိုလုပ်ကြီးပွားတော့မှာအလိုမမက်မသူဟွက်မဖက်မညှိတွယ်အဲ့လိုဆိုလို့ရှိရင်ဒီတော့ဘယ်ကြီးပွားတော့မှာလဲဖေရဆိုပြီးတော့เนาะဒီလိုလည်းပဲအဲတချို့ပြောကြတာရှိတာပေါ့ပြောကြတာရှိတော့ဘုန်းကြီးတို့ကအလောဘတက်ဟာပူပြီးတော့ဘာလဲဆိုတော့ကြီးပွားချမ်းသာဖို့အကြောင်းဖြစ်တယ်လို့ဒါမြတ်စွာဘုရားเนาะဘောဂတံပတိယပစ္စယောတိတယ်အလောဘဘောဂတံပတိယပစ္စယောတိဆိုအလောဘတက်ဟာဘောဂတံပတိပြည့်စုံဖို့ပူပြီးတော့အာကြီးသောအကြောင်းဖြစ်တယ်ဘာဖြစ်လို့လဲတော့အလောဘတက်ကသူတစ်ပါးတွေကိုပြီးခြင်းကန်းခြင်းစွန့်ကြဲခြင်းဖြန့်ဝေခြင်းကူညီခြင်းရိုင်းပင်းခြင်းတဲ့စိတ်ဓာတ်လောဘတက်ကကိုယ့်အတွက်ကြီးပဲစုဆောင်းခြင်းတဲ့စိတ်ဓာတ်เนาะကိုယ့်အတွက်ကြီးပဲအဲလူခြင်းနဲ့ပိုင်ဆိုင်ခြင်းတဲ့စိတ်ဓာတ်သူတစ်ပါးကိုပြီးခြင်းကန်းခြင်းလူခြင်းတန်းခြင်းတဲ့လူဟာကိုယ့်ရှိမှပေးနိုင်ပါဗျာကိုယ့်ရှိမှပေးနိုင်ကန်းနိုင်စွန့်ကြဲနိုင်ထောက်ပံ့နိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့အေးကိုရှိအောင်ရင်လောက်ရကိုရှိအောင်ရင်လုပ်ရတယ်ရှိရင်ဘလို့ပေးမယ်ဆိုတဲ့စိတ်နဲ့เนาะအဲ့ဒါလုပ်တယ်အဲ့တော့ပို့ပြီးတော့ပေးနိုင်ကန်းနိုင်စွန့်ကျဲနိုင်နဲ့စွန့်ကျဲခြင်းနဲ့စိတ်ဒီထားလीပို့ပြီးတော့ရှားလीဗျာပို့ပြီးတော့ရှားဖြစ်တယ်ပေါ့ဒါမိစ္ဆာအာဇီဝနဲ့တော့မဟုတ်တမ္မာအာဇီဝနဲ့ပေါ့เนาะအဲ့ဒါလည်းအဲဒါတချို့အလုပ်တွေလုပ်တယ်ဆိုတာလုပ်တွေကြီးကျယ်လုပ်တယ်လုပ်ပြီးတော့ရရှိလာတာတွေဟာအများအတွဲလောကအတွဲအသုံးချတယ်ဆိုတဲ့လူကြီးเนาะအဲ့ဒါရှားကြတာအဲ့အဲ့လိုအများကြီးရှာကြတယ်။နော်အများကြီးရှာကြတဲ့လူတွေရှိတယ်။ဒါထင်ရှားအောင်ပြောရင်တော့လည်းပဲကိုယ်နိုင်ငံမှာလည်းဒီလိုအများကောင်းကျိုးအတွက်ပါလဲဆိုတော့နော်ဒါအဲဒီစီးပွားဥစ္စာတွေမြောင်များစွာရှာပြီးအများကောင်းကျိုးတွေဆောင်ရွက်နေတာတွေလည်းရှိပါတယ်။အဲဒါပိုထင်ရှားတာပြောရင်လည်းကဘာအနေနဲ့ပြောလို့ရှိရင်လည်းပဲကဘာအချမ်းသာဆုံးဆိုတဲ့တတိတွေပေါ့နော်ဒါအဲဒီဂိတ်တို့နော်ဒါဘီလီယံပေါင်း36ဘီလီယံလောက်เนาะအဲကျမ်းမာရေးပညာရေးတွေအတွက်လူတန်းတယ်လောကလူသားတွေအတွက်အသုံးပြုတယ်လူတန်းတယ်နောက်တချို့တထေးကြီးတွေဟာဘာလဲဆိုတော့တိုင်းပြည်အတွက်ကိုတော်တော်ကောင်းကျိုးပြုနိုင်တဲ့เนาะတထေးကြီးတွေရှိတယ်အဲ့ဒါကဘာမှချမ်းသာတဲ့ Warren Buffett ဆိုတော့ဘာလဲဆိုတော့ဒီတထေးကြီးတွေလည်းပဲသူတို့စီကိုအခွန်စည်းကြတာနည်းနေသေးတယ်ဆိုပြီးတော့เนาะဒီလိုကြီးညာသူတို့စီကိုဘာလဲဆိုတော့အခွန်ကြီးကြတာနည်းနေတယ်အခွန်ပေးရတာဟာနိုင်ငံတော်ကိုဘာလို့ရတယ်လဲဆိုတော့เนาะအဲ့ဒါထောက်ပံ့တာနိုင်ငံတော်ထောက်ပံ့ပေးတာเนาะနိုင်ငံတော်
ဒီဗုဒ္ဓကျမ်းစာလို့ပြောလို့ရှိရင်တော့ရာဇပလိခေါ်တာပေါ့ရာဇပလိဆိုတာမင်းကိုပူဇော်တယ်လို့ပြောတာဆိုရရီတိုင်းပြည်အတွက်ပြန်ပြီးတော့နော်ဒါအဲတိုးတက်ရတိုးတက်ကြအောင်ဆောင်ရွက်နိုင်ဖို့အတွက်ဒီအခွန်ဘဏ္ဍာတွေဆိုတာပေးရတာအခွန်မရှောင်တဲ့အပြင်သူတို့ကဘာလဲဆိုတော့သူတို့ဘောအခွန်စည်းကြက်မှုနည်းနေသေးတယ်ဆိုပြီးတော့နော်ဒီလိုတော့ကြီးညာကြတာရှိတယ်ပေါ့အဲ့လိုကြီးတော့ဒီလိုအများအကျိုးတွေကိုဘာလဲဆိုတော့တိုင်းပြည်အကျိုးတွေကိုဆောင်ရွက်ခြင်းကြဲကြဲပြန့်ပြန့်ဆောင်ရွက်ခြင်းဒီအလုပ်တွေအများကြီးလုပ်ရတယ်အများကြီးလုပ်တဲ့အတွက်အများကြီးပူပြီးတော့ကြီးပွားလာတာချမ်းသာလာတာတိုးတက်လာတာနော်ဒီသဘောတရားတွေရှိပါအဲ့ဒါဘာတတ်နဲ့လုပ်လဲဆိုအလောဘတတ်နဲ့လုပ်သူကဘာလဲဆိုတော့ကိုကြီးပဲတိန်ထားနော်ဒါဟိုတိုးဝတ်ထားဖို့မဟုတ်ဘူးနော်ဒါအများကောင်းကျိုးတိုင်းပြည်ကောင်းကျိုးတွေကိုဆောင်ရွက်ခြင်းလို့လုပ်ငန်းတွေပူပြီးတော့တိုးချဲ့တယ်လုပ်ကိုင်းတယ်ဆိုတော့အဲအဲ့ဒီအလောဘတက်ရှိလီပူပြီးတော့ဗာလဲဆိုတော့တိုးတက်နိုင်လီကြီးပွားနိုင်လီဆိုတဲ့ဥစ္စာကိုအဲမြတ်စွာဘုရားကလည်းပဲအလောဘဘောဂတံပတ္တိယပစ္စယောတိတယ်ဥစ္စာစီးပွားပြည့်စုံခြင်းရဲ့အာကြီးသောအကြောင်းတစ်ခုအနေနဲ့ဟောကြားခြင်းဖြစ်ပါတယ်အလောဘတက်နဲ့ရှာရင်ပူရတယ်လို့ပြောခြင်းတယ်နော်ဒါအဲလောဘတက်နဲ့ကတော့ကိုသိဉ္ဉ်ကိုရခြင်းသာရှိတယ်အဲလောကအတွက်ဒီလောက်ကြီးအကျိုးမများဘူးပေါ့နော်အဲ့ဒါလည်းအဲလောဘနဲ့ရှားမယ်လောဘနဲ့ရှားမယ်ဆိုတာကတော့တရားသဘောကိုပို့ပြီးတော့ကြည်ညက်လို့ရှိရင်အလောဘတက်နဲ့ရှားတာကပိုးတော်မှာကြီးပွားတယ်တိုးတက်တယ်မြတ်စွာဘုရားလည်းပဲနော်အလောဘတက်နဲ့ရှားခြင်းကဘောဂတံပတ္တိယပစ္စယောဒီလိုဟောပါတယ်အဲကြောင့်လောဘနဲ့ရှားမယ်ဆိုတာကတော့အဲဘောင်ကျင်းတယ်ပေါ့နော်ဘောင်ကျင်းတယ်လို့ဘုန်းကြီးတို့ကတော့ပြောခြင်းပါတယ်အဲအဲ့ဒါလူဟာကိုတူတယောက်အတွက် personality တော့ပဲစဉ်းစားရတယ်ဆိုတာလောဘတက်ပါအဲလောဘတက်ကြတော့မိမိပအောင်ကျင်တော့ကမိမိလောကအတွက်မိမိနိုင်ငံအတွက်ပေါ့နော်ဒါအဲပူကြီးကျေပြန့်အောင်ဆိုရင်လည်းမိမိလောကကဘာကြီးအတွက်ဆိုတဲ့အနေနဲ့ပူကျေပြန့်တဲ့အဲလောဘတက်ရှိလေးပူပြီးတော့ကြီးပွားချမ်းသာလေးပဲတဲ့နော်ဒါဒါတော့တရားဓမ္မတွေကိုပူပြီးတော့နော်ဒါကြည်ကြည်ညက်ညက်တဲတဲဝင်ဝင်နားလဲသဘောပေါက်လာလို့ရှိရင်တော့လောဘတက်နဲ့ရှာတာနဲ့ဆိုင်အလောဘတက်နဲ့ရှာတာပူပြီးတော့ကြီးပွားနိုင်တယ်တိုးတက်နိုင်တယ်ဆိုတာဟုတ်အဲ့ဒါအဲဒီသဘောတရားကိုတွေ့ရပါလိမ့်မယ်เนาะအဲ့ဒါကဲကောင်းပါပြီဒါကတော့ဘုန်းကြီးတို့ဗာလဲဆိုတော့လူတွေကအပေါ်ယံလေးတစ်ခါတလေကြတော့အဲ့လိုပြောရင်တရားသဘောနက်နက်နဲနဲမသိရင်အဲလောဘနဲ့ရှာမယ်လောဘနဲ့ရှာမယ်ဆိုတာပြောတယ်ပြောတာတွေကနည်းနည်းများပါတယ်နော်ဒါများကြပါတယ်ဗုဒ္ဓဘာသာတရားတော်ဟာလည်းပဲတချို့ကအပေါ်ယံလေးကြည့်ပြီးတော့ဗုဒ္ဓဘာသာတရားတော်ဟာလောကကြီးပွားရေးတိုးတက်ရေးအတွက်နှောက်နှေးစီတက်တဲ့ဘာသာနော်ဒါအဲဒီလိုတောင်ပြောပါတယ်အဲ့ဒါလည်းပဲအဲဘုန်းကြီးတို့ဘယ်လိုပြောမလဲဆိုတော့ဘုရင်ကဣသရေဝန်ကြီးချုပ်နော်ဒါဣသရေဝန်ကြီးချုပ်ကအဲ့လိုဒီကဝန်ကြီးချုပ်ဦးနုကိုအဲ့ဒီသဘောပြောတာဘုရားဘာသာလောကကြီးပွားရေးအတွက်အဆင်မပြေဘူးဆိုပြီးတော့เนาะဟေးဣသရေဝန်ကြီးချုပ်ကအဲ့လိုပြောဘူးလေဗျာဘုရားဘာသာဘာလဲဆိုတော့လောကကြီးပွားရေးတိုးတက်ရေးအတွက်အဆင်မပြေတဲ့ဘာသာဖန်တားဖြစ်တဲ့ဘာသာဆိုတဲ့အနေနဲ့သူကတော့အစိုးမြင်ဝါဒရှိတဲ့ဘာသာလို့တော့သူပြောချင်တယ်ပေါ့ဗျာအဲ့လိုအမှန်တကယ်တော့ဒါဒီဓမ္မသဘောတွေကိုကြာကြာနာနာနက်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 သိရင်တော့အခုလိုလောဘတက်နဲ့ရှာတာ personality လောက်ပဲဆိုင်တယ်အလောဘတက်နဲ့ရှာတာကတော့အများနဲ့ဆိုင်တယ်လောကနဲ့ဆိုင်တယ်ကမ္ဘာနဲ့ဆိုင်ပူကျေပြက်တယ်လို့တော့ဘုန်းကြီးတို့ပြောခြင်းပါတယ်အဲဒါကြောင့်မလို့အဲဒါလောဘမရှိရဘူးလို့ပြောတဲ့ဥစားနဲ့เนาะအလောဘတက်မွေးရမယ်ဆိုတာနဲ့ဟာဘယ်လိုကွာလဲပေါ့เนาะဒါကွာခြားမှုပေါ့အဲဗုဒ္ဓဘာသာတူးတက်မှုနောက်နေစီတဲ့ဘာသာလားဆိုတာပေါ့เนาะဒါကိုအဲသဘောပေါက်နော်ဒါသိမြင်ဖို့လိုအပ်ပါတယ်အဲ့တော့ဘုန်းကြီးတို့ဒီနေ့ဆက်သွားမှာကတော့ဘာလဲဆိုတော့လောဘအုပ်စုနဲ့ဆက်နွယ်တဲ့ဘာလဲဆိုတော့ဒိဋ္ဌိတို့မာနတို့အကြောင်းကိုနည်းနည်းဆက်ပြီးတော့အဲ့ဒီကိုသွားကြမယ်ဗျာနော်ဒါအဲသွားကြမယ်ဆိုတော့ကဲဒီကောင်လေးကိုပြန်ပေးလိုက်ပါတော့မယ်
လောဘဥစ္စုထဲမှာပါတယ်ဘုန်းကြီးတို့ပါလဲဆိုတော့နောက်တစ်ခုအနေနဲ့ကတော့အဲဒိဋ္ဌိစေတသိက်ဖြစ်ပါတယ်အဲ့ဒီဒိဋ္ဌိစေတသိက်ကတော့ဘုန်းကြီးတို့အာဒိဋ္ဌိစေတသိက်ဒိဋ္ဌိစေတသိက်ဒိဋ္ဌိဆိုတော့ဘုန်းကြီးတို့ကအာကုသထဲမှာပါတဲ့အတွက်ဒိဋ္ဌိကိုတော့တာမန်ပြောရင်တော့လေဗုဒ္ဓဘာသာတွေမှာတော့အာဒိဋ္ဌိဒီဟေးလို့ပြောရင်ဒါမကောင်းတာပြောတာပေါ့เนาะဒါပေမဲ့လို့မိစ္ဆာဒိဋ္ဌိလို့ပြောရင်တော့ပုံပြေဆုံးတာပေါ့အဲဒိဋ္ဌိမှာတော့တဏ္မာဒိဋ္ဌိလည်းရှိသေးတဲ့အတွက်ကြောင့်မလို့တဏ္မာဒိဋ္ဌိဆိုရင်တော့ကောင်းတဲ့ဒိဋ္ဌိပေါ့ဒိဋ္ဌိဆိုရင်တော့အမြင်အယူအဆဒါဒီသဘောပဲရသေးတာပေါ့မိစ္ဆာဒိဋ္ဌိဆိုမှမှားသောအမြင်အယူအဆတဏ္မာဒိဋ္ဌိကျတော့ကောင်းသောအမြင်ပါလေအယူအဆဖြစ်တာပေါ့အဲတဏ္မာဒိဋ္ဌိကျတော့ကောင်းတဲ့အမြင်အယူအဆဖြစ်တယ်အဲအဲ့ဒီမှာတော့ဒီမိစ္ဆာဒိဋ္ဌိဟာဒီအကုသိုလ်နဲ့ဆိုင်တဲ့အတွက်သူမိစ္ဆာဒိဋ္ဌိယူရမယ်လို့ဒီနေရာမှာတော့နော်ဒါအဲဒါလေးထည့်ထားပါတယ်ပြီးရမိစ္ဆာဒိဋ္ဌိဆိုဒီမိစ္ဆာဒိဋ္ဌိရဲ့သဘောကတော့မိစ္ဆာဘိနိဝေဒမှားမှားယွင်ယွင်နှလုံးသွင်းဆင်ခြင်တတ်တဲ့သဘောရှိတယ်ဒါသူရဲ့လက္ခဏာမှားမှားယွင်ယွင်နှလုံးသွင်းဆင်ခြင်တတ်တဲ့သဘောရှိတယ်နောက်ပြီးတော့သူရဲ့ကိစ္စဖန်ရှင်အနေနဲ့ပြောလို့ရှိရင်တော့ပရမာသမာယွင်ပြီးတော့ပဲသုံးသက်တယ်သတ္တူရဲ့ဟောရင်ဟာသူရဲ့နှလုံးသွင်းကလည်းမာမာယွင်ရင်နှလုံးသွင်းတတ်တော့သူကလည်းပဲမာယွင်ပြီးတော့ပဲသုံးသက်ဆင်ခြင်လေးရှိတယ်သတ္တူရဲ့ကိစ္စဒံလက်ကဟာအဲ့လိုအမားကိုမာမာယွင်ပဲနှလုံးသွင်းတယ်အမားပဲသုံးသက်တဲ့လူတွေကအဲ့ဒီအမားကိုပဲအမှန်လို့ပါလဲဆိုတော့အများအားဆွေးယူထားတဲ့အယူဆွေးရှိသွားတယ်နော်အမားကိုအမှန်လို့ဆွဲယူသွားတဲ့သဘောရှိတယ်။အဲ့ဒီလိုမိစ္ဆာဒိဋ္ဌိဖြစ်ဖို့အနည်းဆုံးအကြောင်းတရားအနေနဲ့ဗာပြောလဲဆိုရင်တော့တပ္ပုရိတုတပ္ပုရိတဝိမုခတာသူတော်ကောင်းတွေကိုမျက်နှာလွယ်တယ်။နော်သူတော်ကောင်းတွေကိုမျက်နှာလွယ်တယ်သူရုပ်မာတွေစီပဲမျက်နှာလှဲ့တယ်ဆိုတော့အမှန်တရားသူတော်ကောင်းတရားကိုပြောမဲ့လူတွေဆိုသူတို့ကနားမထောင်ကျင်တော့အဲ့ဒီလူတွေနဲ့ရှောင်ဖယ်ရှောင်ဖယ်လုပ်တယ်ပေါ့နော်ဒါအဲ့ဒီလူတွေနဲ့မျက်နှာချင်းမဆိုင်ဘူး။ဟောဆိုဒီမဆိုငါတို့တရားဟောလိမ့်မယ်နော်ဒါအဲငါတို့ဘလို့ပြောလိမ့်မယ်ဆိုတော့အဲ့လိုလူတွေရှောင်နေပေါ့နော်ဒါဟုတ်တယ်ပြတော့အဲရှောင်မှများတော့သူတော်ကောင်းတရားတွေလည်းမကြားတော့ဘူးအဲအမှန်တရားတွေလည်းမကြားတော့သူတို့ကပို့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 ပြီးတော့ပါတယ်ဆိုတော့နော်ဒါအမားဘက်မှာပို့ပြီးတော့သူကအာတန်သွားတာပေါ့အဲ့ဒါကိုပဲပါလဲဆိုတော့မိစ္ဆာဒိဋ္ဌိခေါ်တာပေါ့အဲမှားမှားယွင်ယွင်နှလုံးသွင်းမှားယွင်သုံးသက်တည်မှားယူကိုဆွဲသူတော်လဲအမြဲရှောင်ခြင်းသူတော်ကောင်းတွေကိုရှောင်နေပါအဲသူရဲ့ဟိုတင်ကအဲပါလဲဆိုတော့မိစ္ဆာဘိနိဝေဒမှားမှားယွင်နှလုံးသွင်းတယ်ဆိုတာဒီတဲတော့ပါလဲဆိုတော့နော်ဒါအာ unwise interpretation ဆိုပြီးတော့နော် interpretation of things ဆိုပြီးတော့ဒါအသိဉာဏ်မဲ့စွာပေါ့နော်အသိဉာဏ်မဲ့စွာဒါသူဟာအရာဝတ္ထုတွေကိုအဲ့လိုပဲ interpretation ဆိုတာတော့နော်ဒီမှားတိုင်းပဲသူဘာသာပြန်နေပေါ့နော် interpret အဲအဲ့ဒီလိုပဲနှလုံးသွင်းတယ်မှားယွင်းသုံးသက်ပြီးနော်ဒါသူကတော့ဘာလဲဆိုတော့ free assume ဆိုတာနော်ဒါအဲမှားမှားယွင်းယွင်းပဲသူသုံးသက်တယ်မှားယူဆွဲแค่ wrong the interpretation or belief ได้เป็นอมาซวยอยู่ล่ะตัปปุริตุตัปปุริตวิมุขตาตรก้องนี่อยู่ช่องเลยสรอ unwillingness to see the noble ones อริยะนะอริยะဆိုတော့မြင့်မြတ်တဲ့ပုဂ္ဂိုလ်အဲအဲ့လိုမြင့်မြတ်တဲ့ပုဂ္ဂိုလ်တွေကိုပဲဘာလဲဆိုတော့တွေ့ရဖို့ရသူစန္ဒမရှိဘူး unwillingness ဆိုပြီးတော့နောက်ဒီလိုပြောတယ်အဲအဲ့တော့လောကမှာဒီလိုလူတွေနော်ဟာရှိကြတာပေါ့လောကမှာလူမျိုးမျိုးတွေနော်ဟာရှိကြတဲ့အခါကျတော့တချို့ကလည်းအမှန်တရားရှာဘယ်အမှန်တရားဖြစ်မလဲဆိုတာကိုရှာကြအဲတချို့ကြတော့လည်းသူ့ရဲ့ဘာလဲဆိုတော့ဖြစ်တည်လာခဲ့တဲ့အဲကိုယ့်ရဲ့ဘဝပတ်ဝန်းကျင်ကိုယ့်ရဲ့ဘိုးဘွားဘီဘင်ပေါ့နော်ဒီအစဉ်လာကိုစင်လာကိုပဲလိုက်ပြီးတော့ကိုယ်ဝယ်ယုံကြည်ကြတာများပါတယ်လောကမှာတော့เนาะဒါဒါထားပါတော့ဘုန်းကြီးတို့ကိုယ်တိုင်လည်းပဲဗုဒ္ဓဘာသာတွေကိုယ်တိုင်လည်းပဲ
မိမိတို့ရဲ့ဘိုးဘွားမိဘတွေနတ်ဆရာသမားတွေရဲ့နတ်အစဉ်အဆက်အနေနဲ့ဗုဒ္ဓဘာသာအနေနဲ့ဖြစ်လာပြီးတော့မှသာနတ်တာပို့ပြီးတော့သိခြင်းနားလည်ခြင်းနဲ့အနေနဲ့ဆက်ပြီးလေ့လာတဲ့အတွက်ပို့ပြီးတော့သိလာနားလည်လာကြတာဖြစ်တာပေါ့နာဘိုးဘွားဘီဘီနေရဲ့ရှိရှိမိမိတို့ရဲ့ဘိုးဘွားဘီဘီသူတော်စင်တွေရဲ့ပါလဲဆိုတော့ကျေးဇူးတွေအများကြီးပါတာပေါ့အဲကိုယ့်ရဲ့ပါလဲဆိုတော့ဒီမီယိုဖလာကိုယ်ကိုယ်ယုံကြည်တဲ့အစဉ်အဆက်ကနေဖောက်ထွက်တော့ဖောက်ထွက်နိုင်ခဲ့တယ်မလွယ်ဘူးပေါ့နော်အဲဒါဝင်ဖြစ်တာပေါ့အဲတချို့ဘာသာတွေမှာလည်းပဲတချို့ကိုယ်ကိုယ်ယုံကြည်တဲ့ဘာသာမှာလည်းပဲသူတို့ယုံကြည်ကိုယ်ကိုယ်တဲ့ဘာသာမီယိုဖလာဘာသာကိုပဲဒီလိုပဲကိုယ်ကိုယ်ပြီးတော့အဲ့ဒီအတိုင်းပဲယုံကြည်ပြီးအဲ့လိုပဲနှလုံးသွင်းပြီးအဲ့ဒါပဲဆက်လုပ်ကြတာကြီးများတယ်ပေါ့နော်အဲ့ဒါအဲတချို့ကြတော့လည်းပဲနည်းနည်းပါးပါးလောက်ပါပဲအရေးအတွက်တော်တော်နည်းနည်းကတော့ဘာလဲဆိုတော့အာနည်းနည်းတွေးခေါ်စဉ်းစားဆင်ခြင်နိုင်တယ်ဘာလဲဆိုတော့နော်အသိဉာဏ်နဲ့ငါတို့ကိုယ်ကိုယုံကြည်တဲ့ဥစ္စာကဘယ်လိုလဲအဲတခြားကိုယ်ကိုယုံကြည်ရာဘာသာတွေရောဘယ်လိုတော့ဆိုနော်ဒီလိုလေ့လာတာဒါတော့တော်တော်ရှားတယ်ကနော်တော်တော်ရှားပါအဲ့တော့အဲ့လိုနည်းနည်းပါးပါးတော့တချို့ဖောက်ထွက်တာရှိတယ်နော်ဖောက်ထွက်ပြီးတော့စဉ်းစားဆင်ခြင်ကြည့်တာတွေရှိပါတယ်အဲတချို့မိဘဘိုးဘွားတွေလက်ထက်ကကိုယ်ွယ်လာတဲ့ဘာသာဖြစ်ပေမဲ့လို့မိမိတို့ထိုက်တဲ့နဲ့ဟိုတွေးခေါ်ဆင်ခြင်တတ်တဲ့အသိဉာဏ်ပညာဓာတ်ခံပြီးပြည့်စုံလာတဲ့အခါကျတော့ငါတို့ကိုယ်ွယ်ယုံကြည်နေတဲ့ဘာသာကြီးကဘလို့ဟာလဲနောက်စသည်ဖြင့်ဒီလိုဟိုဆင်ခြင်စဉ်းစားရတဲ့ပေါ့နော်ဒီလိုပုံကိုယ်လေးလည်းရှိပါအဲ့လိုစဉ်းကျင်စဉ်းစားတဲ့အခါမှာအဲမှန်ကန်တဲ့ဘာသာကတော့ဘယ်ဘာသာတော့ပို့ပြီးတော့တဘာဝကြတဲ့ဘာသာဘယ်ဘာသာဆိုတာเนาะအဲ့လိုနေဒီဘာသာပြောင်းကြတာတွေရှိပါเนาะဘာသာပြောင်းကြတာရှိပါပြောင်းတာမှလည်းပဲဟိုအခုလိုမိစ္ဆာဒိဋ္ဌိတမ္မာဒိဋ္ဌိပေါ့ဗျာမှန်ကန်တဲ့အယူဝါဒရှိတယ်လို့မိစ္ဆာဒိဋ္ဌိမှားယွင်းတဲ့အယူဝါဒရှိတာအဲ့မှလည်းပုံကိုယ်ကအမျိုးမျိုးရှိတာပေါ့တချို့ကတော့မမှန်ကန်တဲ့အယူဆနေမှန်ကန်တဲ့အယူဆကိုရောက်လာလည်းရှိတယ်။အဲတချို့ကလည်းမှန်ကန်တဲ့အယူဆနေမှားယွင်းတဲ့အယူဆဘက်ကိုပြောင်းသွားတာတွေလည်းရှိတယ်။နောက်ပုံကမျိုးမျိုးရှိတာပေါ့။အဲမှားယွင်းတဲ့အယူဆနေမှန်ကန်တဲ့အယူဘက်ရောက်လာတဲ့ဆိုရင်တော့ဒါတော်တော်ကောင်းတဲ့ပြောင်းလဲခြင်းပေါ့။မှန်ကန်တဲ့အယူဝါဒမှရှိရတဲ့မှားယွင်းတဲ့အယူဝါဒကိုကြိုက်သွားပြီးအဲ့လိုပြောင်းတာလည်းပဲရှိတာပဲ။နောက်ပုံကတွေမျိုးမျိုးရှိကြတာပေါ့။အဲ့လိုမျိုးမျိုးရှိကြတဲ့အခါကျတော့ဘုန်းကြီးတို့အဲမြတ်စွာဘုရားလက်ထက်ကလည်းမြတ်စွာဘုရားလက်ထက်ကတော့မြတ်စွာဘုရားမပွင့်ပေါ်ခင်ကတော့ဘာသာမျိုးမျိုးအဲဒီအခြားသောအယူဆမျိုးမျိုးတွေကိုးကွယ်နေကြတာတွေနတ်တာအရင်တည်းကရှိကြတာပေါ့အဲ့လိုရှိပြီးတဲ့အခါကျတော့မှဘုရားပွင့်လာတော့မှဘုရားဟောတဲ့တရားတော်တွေနားတယ်နောက်ပြီးတော့ဒီမြတ်စွာဘုရားရှင်ရဲ့တပည့်သားတွေမြတ်စွာဘုရားအဲတမ္မာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်တွေလို့ခေါ်တာပေါ့။ဘုရားလက်ထက်ကတော့ဗုဒ္ဓဘာသာတို့သာဘာဘာသာတို့တော့မခေါ်သေးဘူးပေါ့။မြတ်စွာဘုရားရဲ့တပည့်သားတွေကိုတော့တမ္မာဒိဋ္ဌိအယူရှိကြတဲ့ပုဂ္ဂိုလ်များလို့ခေါ်တာပေါ့နော်။အဲလိုခေါ်တဲ့အတွက်ကြောင့်မလို့ဒီတမ္မာဒိဋ္ဌိအယူမှန်ဘက်ကိုရောက်ရင်ဒါဗုဒ္ဓရဲ့တရားတော်အတိုင်းလိုက်နာတာပေါ့နော်။လိုက်နာရပြီးတော့ဟောတယ်ဖြစ်တာပေါ့။တခြားဒိဋ္ဌိမျိုးမျိုးကိုးကွယ်တဲ့အယူဆတွေလည်းရှိတာပေါ့နော်မှားယွင်းတာတွေကိုတော့မှားယွင်းတယ်လို့မြတ်စွာဘုရားဟောမှန်ကန်ရင်တော့လည်းမှန်ကန်တယ်လို့ဟောတာပေါ့နော်အဲမြတ်စွာဘုရားကတော့ဟိုငါဘာသာကလွယ်လွယ်ကျန်တာမမှန်ဘူးလို့တော့ဒီလိုဟောတာတော့မရှိပါဘူးတဲ့မြတ်စွာဘုရားကရှိဗြဟ္မဏတွေရဲ့ကျင့်ထုံလမ်းစဉ်တွေကောင်းတာတွေမြတ်စွာဘုရားယူတယ်ဗျနောက်ဒီမြတ်စွာဘုရားယူတယ်ရှိဗြဟ္မဏတွေကျင့်တဲ့ဒီဗာလဲဆိုတော့အဗျမစရိယအကျင့်တွေပေါ့နော်အဲဒါတော့ကောင်းတဲ့เนาะအကျင့်ကောင်းနေရှိပါအဲ့ဒါတွေကိုဗြမဏတွေရဲ့အဲကောင်းမွန်တဲ့အကျင့်တွေကိုမြတ်စွာဘုရားဆက်လက်ပြီးတော့အသုံးပြုတာရှိတယ်ပေါ့เนาะဆက်လက်ပြီးတော့အသုံးပြုတာရှိတယ်ဆိုဟိုတန်ဃာတော်တွေဆုံးခံတဲ့ကိစ္စဆိုရင်ဒီမြတ်စွာဘုရားမပေါ်ခင်တည်းကမပွင့်ပေါ်ခင်တည်းကဒီဗြမဏတွေရဲ့အကျင့်ထုံးမှရှိတာအဲဗြမဏတွေဟာဘာလဲဆိုတော့အဗျမစရိယသိက္ခာပုဂ္ဂိုလ်နှစ်ပေါင်း48နှစ်လောက်ကျင့်ရတယ်နှစ်ပေါင်းတော့ဒါအဲ့လိုကျင့်ပြီးတဲ့အဲ့လိုဘာလဲဆိုတော့အမစရိယသိက္ခာကိုမကျိုးမပြအောင်ကျင့်တာတွေပေါ့အဲ့အဲ့လိုကျင့်တဲ့အတွက်လည်းပဲဒါမြင့်မြတ်တယ်ပေါ့နော်မြင့်မြတ်တယ်ပေါ့အဲ့လိုမြင့်မြတ်တဲ့အတွက်ကြောင့်မလို့လူတွေကလည်းပဲဒ
ဒီလိုကျင့်တဲ့မြင့်မြတ်တဲ့အကျင့်တွေကိုကျင့်တဲ့ဗြဟ္မဏတွေကိုလှူဖို့တန်းဖို့အိမ်ဘဝတွေမှာလှူဝယ်တန်းဖို့တွေသူတို့ကပြင်ထားကြတယ်အဲ့ဒီဗြဟ္မဏအကျင့်ကျင့်တဲ့လူတွေကလည်းအဲ့ဒီအိမ်ဒီမှာဆုံးခံတယ်လို့ပေါ့နော်အဲ့ဒါကြွပြီးတော့ဆုံးခံကြအဲ့ဒီဗြဟ္မဏတွေရဲ့ရှေးထုံးအဲ့ဒီဆုံးခံတဲ့အဲ့ဒီအကျင့်တွေဒါမြတ်စွာဘုရားဒီကောင်းမွန်တဲ့အကျင့်တွေဖြစ်လို့ဆက်လက်ပြီးသေဆောင်တာပဲဗျာသေဆောင်ပြီးတော့တန်ဃာတော်တွေဆွမ်းခံကြွရတယ်ဆိုတာလည်းပဲเนาะအဲ့ဒီလိုသူတို့ကဒီမြင့်မြတ်တဲ့အကျင့်ကိုကျင့်ကြလို့ဗြဟ္မဏအကျင့်ဆိုတဲ့အဗျမစရိယသေခါဘုရားတခြားတွေရောပေါ့ဒီအသားတွေမစားတဲ့အကျင့်တွေပေါ့เนาะအသားတွေကိုမစားတဲ့အကျင့်အဲ့ဒီအထူးသဖြင့်ပါလဲဆိုတော့ဒီလိုနွားတွေမြင်းတွေစသည်ပေါ့เนาะအဲ့လိုဟာတွေတက်ဖြတ်ပြီးတော့စားကြတဲ့အကျင့်မျိုးတွေရှိတော့အဲ့ဒါတွေကိုတပြတ်ချင်းလည်းမပြူစီရအောင်စားတော့ချင်းလည်းပါလည်းမပြူစီရအောင်ဆိုတဲ့အနေနဲ့အဲ့လိုကြင့်ကြံတဲ့ဗြဟ္မဏတွေအဲ့ဒီကောင်းတဲ့ဥစ္စာတွေကိုမြတ်စွာဘုရားဒီပါလဲဆိုတော့ကောင်းတဲ့အတိုင်းဟောတာနော်ကောင်းတဲ့အတိုင်းဟောပါမကောင်းတာတွေကြတော့လည်းမကောင်းတဲ့မိစ္ဆာဒိဋ္ဌိ62မျိုးဆိုမြတ်စွာဘုရားနော်ဒါသုတ်တန်ဒေသနာမှာနော်ထည့်ပြီးတော့ဟောတာပဲအဲ့တော့အကောင်းဆုံးမြတ်စွာဘုရားကတော့ခွဲပြားနော်ခွဲပြားတဲ့အခါကျတော့မြတ်စွာဘုရားရဲ့တပည့်သားတွေဖြစ်လာကြတာဒီပေါ်တော့ပြစ်လာကြတဲ့အခါကျတော့အဲတမ္မာဒိဋ္ဌိအယူရှိသောပုဂ္ဂိုလ်များလို့ခေါ်တာပေါ့နော်လူပုဂ္ဂိုလ်လေအဲ့ဒီတမ္မာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်ဒီအမိပြုပြီးတော့အဲ့ဒီပုဂ္ဂိုလ်တွေကနေတဆင်နောက်ထပ်ဒီမိစ္ဆာအယူဘက်ကနေပြီးတော့တမ္မာဒိဋ္ဌိအယူဆဘက်ကိုပြောင်းလာတာဒီဒါဘုရားလက်ထက်မှာတော့အထင်ရှားများစွာရှိတာပေါ့အဲဝိတကအမျိုးသမီးဆိုလဲသူ့ရဲ့မျိုးသားဟာအခြားဒိဋ္ဌိတွေကိုကိုးကွယ်တာပထမပါအဲဒီဝိတခာနဲ့အကြောင်းပါပြီးတဲ့အခါကျတော့မှအတိုက်ခံတော်တော်လေးကိုလှုပ်ပြီးတော့မှနော်နာအဲဒီမြတ်စွာဘုရားနဲ့တန်ဃာတော်ကြီးဟောတဲ့တရားတွေကိုနော်နာသူတို့တီးခွင်ရနာခွင်ရကြားခွင်ရတဲ့အခါကျတော့မှဗုဒ္ဓဘာသာဖြစ်လာကြတာပေါ့အဲသူတို့ကလည်းပဲအတိုင်းဝိုင်းလွန်ကြီးတဲ့ဝိတခာရဲ့ရောက်ခမဘက်တီပေါ့နော်အတိုင်းဝိုင်းလွန်ကြီးတဲ့ဥစ္စာတွေအကုန်လုံးပါလဲဆိုတော့ဒီတမ္မာဒိဋ္ဌိအယူဘက်ကိုပြောင်းလာကြเนาะအဲထို့အတူပဲအဲနာရဝိန္ဒရိယသမီးတွေဆိုလည်းပဲเนาะသူတို့ဟာသူတို့ရတဲ့အမျိုးသားတွေကခုနပြောသလိုပဲအဲဖျားမပွင့်သေးခင်ကသူတို့ကအခြားယူဝါဒတွေရှိတာဆိုတော့အဲဒီဒိဋ္ဌိအယူဆတွေပဲသူတို့လည်းကိုးကွယ်နေကြတာအဲဒီနာရဝိန္ဒရိယသမီးနဲ့အကြောင်းပါပြီးတော့မှသူတို့ရဲ့အတိုင်းဝိုင်းကလည်းတတိမျိုးရိုးတွေဆိုတော့သူတို့လည်းအတိုင်းဝိုင်းကြီးကြီးတာပေါ့အဲ့ဒီကနေမှဒီနာသိသတိရဲ့သမီးအကြောင်းပြုပြီးဒီမှန်ကန်တဲ့အယူဆအတွေးခေါ်တွေနော်အဲ့ဒါတီးခွင်ရနာခွင်ရကြားခွင်ရပြီးတော့ဒီဘက်မှာပါလဲဆိုတော့နော်အဲ့ဒါတမ္မာဒိဋ္ဌိအယူဘက်ကိုရောက်လာကြတယ်နော်ဒီလိုရှိအေးအဲ့ဒီဥစ္စာကဒီတမ္မာဒိဋ္ဌိယူရှိတဲ့ပုဂ္ဂိုလ်အမိပြုရင်တော့တမ္မာဒိဋ္ဌိဘက်ကိုရောက်လာတာပေါ့အဲ့လိုပုံကိုယ်ကြီးအမိမပြုရရင်တော့ဒီသူတော်တရားတွေလည်းမကြဘူးသူတော်လည်းအမျက်ရှောင်ခြင်းဒီအဲ့ဒီပုံကိုယ်ကြီးတွေ့ရင်ငါတို့တရားဟောမှာငါတို့ဆွဲဆောင်မှာငါတို့ဘာလို့မှဆိုပြီးတော့နော်ဒါရှောင်တဲ့လူတွေအနေနဲ့ကတော့ရှောင်တယ်လို့ဘာလဲဆိုတော့အဲမိစ္ဆာဒိဋ္ဌိအယူကတော့ပြောင်းနိုင်မှာမဟုတ်ပူပြီးတော့ပဲဆွဲမြဲသွားမှာရှိတာပေါ့နော်အေးဒါကြောင့်မလို့ဒီမိစ္ဆာဒိဋ္ဌိတမ္မာဒိဋ္ဌိဆိုတာမှာအဲတမ္မာဒိဋ္ဌိပဲရောက်လို့ကတော့တော်တော်လေးဖောက်ထွက်နိုင်ပါတော့မလွယ်လာဘူးမိယုဖလာကိုယ်ဝေယုံကြည်လာတဲ့ဘာသာကိုအဲဘာလဲဆိုတော့အဲဟိုဝရင်ဖြစ်ပြီးတော့ပေါ့နော်မျက်ကွယ်ပြုပြီးတော့ကိုယ့်ကိုမှန်ကန်တဲ့ဘာသာအယူအဆကိုသွားမယ်ဆိုတဲ့လူကတော့တော်တော်လေးကိုရှားပါတော့တော်တော်လေးရှားမရှိဘူးတော့မဟုတ်ရှိကြပါတယ်နော်မြန်မာပြည်မှာလည်းရှိကြပါတယ်အဲဒီလိုမိဘဘိုးဘွားလက်ထက်ကပါလဲဆိုတော့အခြားပါတာကိုယ်ဝယ်တယ်ဆိုမယ်လို့မိမိထိုက်တဲ့အသိဉာဏ်ပညာအတွေးခေါ်ရှိလာတဲ့အခါမှာစဉ်ဉင်စဉ်းစားကြည့်တော့အေးငါတို့မိဘဘိုးဘွားတွေကိုယ်ဝယ်လို့ဆိုရမဟုတ်ဘဲကိုအဲဘယ်ပါသားမှအမှန်ဆိုတာတွေနော်တချို့လဲဒီလိုပြောင်းလာတဲ့လူတွေရှိပါတယ်အဲပြောင်းလာတဲ့လူတွေရှိတဲ့အခါကျတော့အဲပြောင်းပြီးတဲ့အခါမှာတို့ကတို့ရဲ့မိဘဘိုးဘွားတွေပြန်ပြီးတော့အဖေတို့အမေတို့အဖိုးအဖွားတွေကိုယ်ဝယ်တဲ့ဘာသာဟာမဟုတ်ဘူးနော်ဒါအေဒီယာမှာအမှန်နော်ဒါအဲဘယ်ဘာသာမှာအမှန်ဖြစ်တယ်ဆိုပြီးတော့ဒီလိုပြန်ပြီးတော့
အဲ့လိုပြောနိုင်တဲ့ဟိုတင်းနေတောင်ရှိတယ်မိဘဘဝတွေကိုတော့ပြန်ပြီးတော့အဲ့လိုပြောတဲ့အခါမှာတချို့မိဘဘဝတွေကတော့ဘာလဲဆိုတော့အေးအေးငါတို့လက်သိတာပဲမှန်ကန်တယ်ဆိုတာတော့သို့တော်လည်းငါတို့ကတော့ဒီရွယ်ကြမှာပြောင်းဖို့မကောင်းတော့ဘူးဆိုပြီးတော့တော့တချို့ကလည်းပဲအဲ့လိုပေါ့အခြေအနေရနေရတဲ့လူတွေလည်းတော့ဒီလိုရှိတယ်ပေါ့နော်အဲ့တော့ဘာသာတရားကိုကိုယ်မှုနဲ့ပတ်သက်လို့ဘုန်းကြီးတို့ဘာလဲဆိုတော့ဒီသမာဓိဋ္ဌိဘာလဲဆိုတော့မိစ္ဆာဒိဋ္ဌိပေါ့နော်ဟာနည်းနည်းလေးတော့စဉ်းစားရင်ကိုပဲဘုန်းကြီးတို့ဘာလဲဆိုတော့ဒါလောကမှာသဘာဝကြသောဘာသာသဘာဝမကြသောဘာသာဆိုတာလေနော်ဟာထင်ထင်ရှားရှားတွေ့ရမှာဖြစ်ပါတယ်ထင်ထင်ရှားရှားတွေ့ရမှာဖြစ်ပါတယ်ဆိုတဲ့အခါကျတော့အေးဘယ်ဘာသာဟာသဘာဝကြတယ်ဘယ်ဘာသာသဘာဝမကြဘူးဆိုတာကြီးဟာအဲဘုန်းကြီးတို့ဒါကတော့လည်းဘာလဲဆိုတော့ဒီခိတ္တဒီအာဂါတသိပ္ပံပညာမှာနော်ဟာဒီတွေးရှိချက်ဒီနော်ဒီသိပ္ပံပညာအထူးသဖြင့်အာဂါတသိပ္ပံပညာရဲ့အဲတွေးရှိချက်ဒီမှာဆိုလို့ရှိရင်နော်ဒါရီယာဟိုဖော်ပြလာတဲ့ဥစ္စာကြီးကြည်တော်အဖြစ်လည်းပဲဘေဘာသာရီယာမှန်ကန်တဲ့ဘေဘာသာရီယာနော်ဟာအဲဖန်တီးထားတဲ့ဘာသာရီနော်ဟာဆိုတဲ့ဥစ္စာနော်ဟာပူပြီးတော့ပေါ်လွင်လာပါတယ်သိပ္ပံပညာတိုးတက်တဲ့အရာဘာလဲဘာလဲဆိုတော့ကိုယ့်ကိုယုံကြည်ရဘာသာတရားတွေရဲ့သဘာဝကြမှုမကြမှုတွေလည်းပဲပူပြီးတော့ထင်ရှားလာနော်ထင်ရှားလာတဲ့ဥစ္စာဒါဘုန်းကြီးတို့ဟိုယခင်ကသိပ္ပံပညာရှင်ရဲ့နာမည်ကြီးတဲ့အိုင်းစတိုင်တို့ကလည်းပဲဒီသူတို့တွေးရှိတဲ့သိပ္ပံပညာကိုအခြေခံပြီးတော့ဘာသာတရားတွေပေါ်သူတို့သုံးသပ်တဲ့ခါမှာတကဘာလုံးနဲ့သက်ဆိုင်တဲ့တဘာဝကြတဲ့ဘာသာကတော့ဗုဒ္ဓဘာသာပဲဟိဟိုနော်တဲ့အိုင်စတိုင်ပြောရတဲ့စကားလည်းရှိတယ်ပဲနော်အိုင်စတိုင်ပြောရတဲ့စကားလည်းဘုံညို့ဒါရှိပါတယ်အဲနောက်တစ်ခုကလည်းဘာလဲဆိုတော့ဒါသူပြောတာတော့စัจ java လာတစ်ခုလုံးနဲ့ဆိုင်တဲ့ဘာသာလို့နော်ဒီအိုင်စတိုင်ကပြောတာအဲပြောပါဆိုရင်တော့ဗုဒ္ဓဘာသာပဲပြောရမှာပဲလို့ဆိုတော့ဒီလိုပြောတာဒါပြီးခဲ့တဲ့နှစ်ကမှဘာလဲဆိုတော့ကွယ်လွန်သွားတဲ့ဒါအင်္ဂလန်ကပါလဲဆိုတော့နော်ဒါအာဂါသသိပ္ပံပညာရှင်ပေါ့သူကတော့စတီဗင်ဟော့ကင်းဆိုပြီးတော့နော်ဒါပဲဖြစ်တယ်အဲသူကလည်းပဲပါလဲဆိုတော့ဒီအချိန်ကြောင်းနေလဲသူကရေးတယ်ဗျအချိန်ဤတမိုင်းချင်းကျုပ်ဆိုပြီးတော့နော်အချိန်နေနဲ့ပတ်သက်လို့လည်းရေးအဲ့ဒီမှာသူကပါလဲဆိုတော့ဒီစัจ java လာရဲ့ဖြစ်တည်မှုဒီအနန္တစัจ java လာတွေရှိမှုဒါတွေသူကဖော်ပြအနန္တစကြာဝဠာကြီးရှိမှုဆိုတဲ့ဥစ္စာကိုเนาะဒီခေါ်ပြတဲ့အခါကျတော့မြတ်စွာဘုရားကစကြာဝဠာအနန္တကဘာအနန္တဆိုတာဘုရားကဟောထားပြီးသားပဲဗုဒ္ဓဘာသာတွေဆိုရင်တော့ဒါဒါရီကအဲအနန္တစကြာဝဠာအနန္တတ္တဝါတို့ဆိုเนาะဆရာတော်ကြီးဒီမြစ်တာပို့တာအနန္တစကြာဝဠာအနန္တတ္တဝါတို့ဘီယံခသိင်ကင်းခြင်းကြပါစေဆိုတာဒါဆရာတော်ကြီးတွေရဲ့မြစ်တာပို့မှလည်းဒါရှိတော့ဒါဘုရားဟောတိုင်းပို့တာအခုမှသိပ္ပံပညာရှင်တွေကဟေးဒီစัจ java လာတယ်မဟုတ်အနန္တစัจ java လာရှိတယ်ဟေးဆိုပြီးတော့เนาะဟာဒါသူတို့ဖော်ပြကြတယ်ပေါ့ဒါဘုရားဟောပြီးသားပါပဲအဲအဲ့တော့နောက်တစ်ခုကလည်းပါလဲဆိုတော့စัจ java လာကြီးရဲ့ဖြစ်တည်မှုကြီးဒါသူတို့နီးသူတို့ဟာနဲ့သူတို့ကဖော်ပြတာပေါ့เนาะဟာဒါ Big Bang Theory တို့ဘာလို့ဆိုလဲပဲဒါဒီကဘာကြီးပျက်စီးသွားတာကြီးပေါ့เนาะပြန်ပြီးဖြစ်လာတာဒီဒီဥစ္စာတွေကိုဘာလဲဆိုတော့မြတ်စွာဘုရားကလည်းပဲကဘာပြက်ပုံนี่ကဘာဖြစ်ဒီပုံนี่ဒါထောတာအခုသိပ္ပံအာဂါသသိပ္ပံပညာရှင်တွေကလည်းပဲကဘာကြီးဘလို့ပြန်ပြီးဖြစ်လာတယ်ပြန်ပြီးတော့ဘလို့เนาะဒါပြက်တယ်ဆိုတာတွေသူတို့လည်းဖော်ပြတာဆိုတော့ခဲ့ကဘာကြီးရဲ့ဖြစ်ဒီမှုပျက်စီးမှုဆိုတာတွေကသူ့အကြောင်းတရားနဲ့သူဖြစ်လာပြီးသူ့အကြောင်းတရားနဲ့သူပြန်ပြီးပျက်စီးသွားကြတယ်ဆိုတဲ့ဥစ္စာတွေဒါသူ့တဘာဝသူရှိနေတယ်ဆိုတာတွေဟာဒါအထင်ရှားဖြစ်လာတဲ့အခါကျတော့ကဘာကြီးကိုဖန်ဆင်းတယ်ဆိုတော့ဘုရားဘယ်မှာရှိတော့နော်ဒါအဲတက်ရှိတွေကိုလည်းဘုရားဖန်ဆင်းတာတမဲတွေကိုလည်းဘုရားဖန်ဆင်းတာဘယ်မှာတော့ဖန်ဆင်းရှင်ရှိသေးလားမရှိတော့ဘူးဗျာနော်ဒါဒါအာဂါသသိပ္ပံပညာတိုးတက်မှုအလျောက်ဒါတွေပေါ်လွင်လာတာပေါ့ဒီလိုပါလဲဆိုတော့ဒီလိုပေါ်ပေါ်လွင်လွင်ထင်ထင်ရှားရှားကြီးသိမြင်နိုင်ပါရက်ကဲနဲ့လေလူတွေကအစွဲကကွနာမှားယူကိုစွဲဆိုတာနော်မာယူကိုစွဲထားတဲ့အခါကျတော့ဘလို့ပဲပြောပြောဖျားဖန်ဆင်းတာပဲလုပ်နေကြတာပဲဗျာเนาะအဲ့ဒါဖြစ်တော့အဲ့တော့
ဘုန်းကြီးတို့ကိုယ့်ရဲ့ဘာသာကိုကိုယ်ကိုယ်ယုံကြည်နေတဲ့ဘာသာနော်အဲ့ဒါဘောပေါ့အခြားဘာသာတွေရောဘာပဲဖြစ်ဖြစ်ဟိုဆန်းစစ်ကြည့်ရမယ်ပေါ့ဗျာနော်ဆန်းစစ်ကြည့်ရမယ်နော်အဲ့ဒါတဘာဝကြတယ်မကြဘူးပေါ့နော်အဲ့ဒါအဲဟိုအဲ့လိုဆန်းစစ်ကြည့်နိုင်လို့ရှိရင်တော့မှန်ကန်တဲ့တမ္မာဒိဋ္ဌိဖြစ်လာနိုင်တာပေါ့နော်ဖြစ်ဖြစ်လာနိုင်တာပေါ့အဲ့လိုမဆန်းစစ်ကြည့်ဘူးမြို့ပလာရငါတို့ကိုယ်ွယ်တာတော့ဒါကိုယ်ွယ်တာပဲဒါယုံကြည်တာပဲဆိုဒီလိုပဲယုံကြည်ရင်တော့အမှားယုံကြည်နေတာပေါ့အမှားယုံကြည်နေတဲ့အတွက်ဘာလဲဆိုတော့အဲတချို့ကလည်းပဲဘာလဲဆိုတော့ဒီလိုဟိုတချို့လည်းပဲသမာဓိဋ္ဌိကနေမှမိစ္ဆာဒိဋ္ဌိရောက်သွားတာလေဆိုလက်ရှိတယ်ပေါ့နော်အထောင်ဖြစ်တော့တချို့ကဘာလဲဆိုတော့ဟိုပြောပါတော့ဗျာဒါကလည်းပဲဘုန်းကြီးကဘာလဲဆိုတော့ဟိုနည်းနည်းစာနာလေအောင်လို့နော်ဒါပြောရခြင်းဖြစ်ပါတယ်။အဲတချို့ကလည်းဗာလဲဆိုတော့ဒီလိုပြောကြတယ်လည်းရှိတယ်။ဗုဒ္ဓဘာသာဖျားကတဲ့အာမကူရဘူးတဲ့။တော့ဒီလိုပြောတယ်ဗျာ။အဲတခြားဖျားတွေကအာကူရတယ်။ဟောဒီလိုပြောတာလည်းရှိတယ်။ပဏိသမောင်ဘယ်လိုကြောက်လို့ဗုဒ္ဓဘာသာဖျားဘာလို့အာမကူရလို့ဆိုတော့ဗုဒ္ဓဘာသာဖျားကတဲ့ကိုဖြစ်ကိုခံဆိုတော့ဘာမှအာမကူရဘူးလေတဲ့ဟိုတင်းဖြစ်တာ။နောက်ကိုဖြစ်ကိုခံပဲဆိုတော့အဲကိုအာကုသို့လို့ကိုအာကုသို့ခံမှာဟောကိုကုသို့လို့ကုသို့စမ်းမှာဒါကိုအတ္တကြီးအတ္တနောတာထောပေါ့ဗျာ။နောက်ကိုကိုကိုသာအာကုရာအနေနဲ့အဲကောင်းတာလို့ကောင်းတာဖြစ်မကောင်းတာလို့မကောင်းတာဖြစ်ဆိုတဲ့သဘောကအခြားဘုရားကြီးကြတော့အပြစ်တွေကိုသူတို့ဟာရှော်ပြီးတယ်အပြစ်တွေကိုဝင်ပြီးတော့ခံပြီးတယ်ဆိုတော့တခြားဘုရားကြီးဟာအာကုရတယ်တဲ့ဆိုပြီးတော့နော်ဒီလိုတော့ဒီလိုပြောတာလည်းရှိတယ်။မြတ်စွာဘုရားကတော့ကိုယ့်ကိုယ်ကိုယ်သာအာကိုရမှာလीတဲ့ဘယ်သူမှအာမကိုရအောင်။နော်အဲ့ဒါအဲဒါကြောင့်မလို့ဟိုမြတ်စွာဘုရားကလူတိုင်းလူတိုင်းကဘာလဲဆိုတော့အဲကိုယ့်ရဲ့နော်အဲ့ဒါကိုယ့်ရဲ့ဘာလဲဆိုတော့ဟိုအတိတ်ကအတိတ်ရဲ့ဘာလဲဆိုတော့ကိုယ်ကသာသမီရဲ့အနာဂတ်ရဲ့မိပါကိုယ့်ဘဝလူတိုင်းလူတိုင်းကကိုယ့်ဘဝရဲ့ဘာလဲဆိုတော့အတိတ်ရဲ့သာသမီဖြစ်ခဲ့တယ်ကိုအဲ့ဒါအတိတ်ကတော့ကိုပြန်လို့လို့မရတော့ကိုအတိတ်ရဲ့သာသမီပစ္စုပ္ပန်အနာဂတ်ရဲ့ဘာလဲဆိုတော့မိဘအနာဂတ်ရဲ့မိဘကိုဘဝရဲ့မိဘဆိုတာဘယ်လိုလဲဆိုကိုပဲကိုဘဝကိုကိုဘယ်လိုထိန်းကျောင်းသွားမလဲပြည့်ပြင်းသွားမလဲဘယ်လိုပြန်ပြီးတော့အကောင်းဘက်ကိုရောက်တဲ့ရောက်အောင်ဘယ်လိုဦးဆောင်သွားမလဲနော်အဲ့ဒါအဲဘယ်လိုပြီးတော့ဘယ်လို control နော်ဒါလုတ်သွားမယ်ဆိုတဲ့ဥစ္စာကကိုကြိုက်တယ်လို့လုပ်လို့ရတယ်လေကိုဘွားအကောင်းဘက်ကိုကိုပြောင်းပြီးတော့အကောင်းနေလုတ်ချင်လဲရတယ်မကောင်းနေလုတ်ချင်လဲရတယ်အဲမိဘဖြစ်တယ်ဆိုတာကမိဘရဲ့ဆုံးမတင်မှုအားကောင်းရင်ပြုစုဆောက်ရှောက်မှုအားကောင်းရင်အားကောင်းတယ်လို့ပါလဲဆိုတော့အကောင်းပဲရမှာအဲကိုကမိဘပဲကိုရဲ့အနာကကိုကမိဘတစ်ဖွဲ့ပဲဆိုတဲ့အခါကျတော့အဲလိုအကောင်းဘက်တွေကိုကိုကရောက်အောင်ပြင်ပြရတဲ့နော်ဒါအဲတောင်းကိုမှပဲရှိတယ်ဒါမကောင်းပဲရောက်ခွာလဲကို့မှာပဲကို့ရဲ့ဟိုတင်းပဲလုဆောင်မှုပဲပေါ့အေးဒါကြောင့်မလို့မြတ်စွာဘုရားကတော့ကို့ကိုကောင်းအောင်တော့ကိုပဲထိမ့်သိမ့်ရမှာကိုပဲလောက်ရလိမ့်မယ်ဆိုတာကိုเนาะဒါလမ်းညွှန်တာပဲနောက်မြတ်စွာဘုရားကလည်းပဲငါလမ်းလျှောက်ပေးတဲ့ဘုရားမဟုတ်ငါလမ်းညွှန်ပေးတဲ့ဆရာเนาะလမ်းညွှန်ပေးတဲ့ဆရာပဲဒီဘာသာတရားကိုကိုယ်ွယ်တယ်ဆိုတဲ့နေရာမှာလည်းပဲဘာသာတရားရဲ့လမ်းညွှန်မှုအတိုင်းလိုက်နာကြင့်ကြံကြိုးပို့အားထုတ်ပြီးတော့မိမိတို့အကျိုးတရားတွေကိုရစီရမှာเนาะရယူရမှာဖြစ်ပါတယ်ဘယ်ဖရာကမှလမ်းလျှောက်ပေးတဲ့ဖရာမရှိပါဘူးလေလမ်းညွှန်ပေးတဲ့ဖရာအဲဒါမဲ့ဝန်ခံပေးတယ်အပြစ်တွေကိုလျှော်ပေးတယ်ဆိုတာကတော့ဘယ်သူမှမလုပ်နိုင်ပါဘူးကြားတယ်เนาะလုပ်နိုင်တယ်လို့ပြောလည်းပဲယုံစရာမရှိပါဘူးကြားတယ်เนาะအဲ့တော့ဆရာဆိုတဲ့နေရာမှာဆရာအနေနဲ့သာဘာသာတရားလမ်းညွှန်သူတွေကိုလည်းကိုးကွယ်ယုံကြည်တာဆရာဆိုတာသင်ကြားပေးရုံလမ်းညွှန်ပေးရုံပဲရတယ်ပေါ့အဲဆရာကျောင်းသားကိုငါစာဝင်ဖြည့်ပြီးမှกว่าဆိုပြီးတော့ဆရာကြီးဟာစာမျိုးဝက်ခန်းထဲမှာဝင်ပြီးတော့ဖြည့်ပေးတဲ့ဆရာရဲ့လို့ပါလေမရှိပါဘူးကြာเนาะအဲ့ဒါမရှိပါဘူးကြာအဲငါတို့သင်ကြားလိုက်တဲ့အတိုင်းငါတို့လမ်းညွှန်လိုက်တဲ့အတိုင်းလေ့ကျင့်တယ်เนาะအဲ့ဒါလိုက်နာတယ်ကြက်မှတ်တယ်အဲဒီလိုပါလဲဆိုတော့ပုံကိုယ်ဒီကတော့စာမေးပွဲမှာအလွယ်တကူဖြေသွားနိုင်တာပေါ့နော်အေးအေးငါဝင်ဖြေပြီးမှကွာဆိုပြီးတော့ဆရာကဝင်ထိုင်ပြီးတော့အဲတပည့်အတွက်ဖြေပြီးလိုက်ဖို့မရပါဘူးလောကသဘောဝအနေနဲ့လေနော်ဒ
ဓမ္မတဘာဝလည်းထုတ်တူပါပဲအဲ့တော့အဲဘုရားဘာသာဖျားအာမကူဝဘူးလို့ပြောတဲ့လူတွေပေါ့နော်အဲအဲကျောင်းသားစာဖြည်တာနဲ့ဆိုရင်တော့လေနော်ဒီလိုပဲပြောရမလို့ဖြစ်နေတာပေါ့အဲ့ဒါဟာမဏိမိစ္ဆာဒိဋ္ဌိကဒီဒိဋ္ဌိကအရင်အရေးကြီးတာပေါ့နော်အရင်ကြီးကြီးတယ်ဆိုတာလည်းပဲဘုန်းကြီးတို့မဂ္ဂင်၈ပါးမှလည်းပဲမြတ်စွာဘုရားဒါနိဗ္ဗာန်ရောက်ကြောင်းကြင်ကြံမဲ့မဂ္ဂင်၈ပါးကြင်လန်းစင်တရားမှလည်းတမ္မာဒိဋ္ဌိရှိတော့ပေါ့တမ္မာဒိဋ္ဌိဆိုတဲ့အမြင်ယူဆမှန်ကန်မှအတွေးအခေါ်အကြံစီတွေလည်းမှန်ကန်မှဖြစ်တယ်နော်အတွေးအခေါ်အကြံစီတွေမှန်ကန်မှအပြောလည်းမှန်မဲ့အလုပ်လည်းမှန်မဲ့အသက်မွေးမှုလည်းမှန်မဲ့နော်ဒါအဲသမာဓိလေးတွေမှန်သွားမယ်တတိလေးလည်းမှန်သွားမယ်စသဖြင့်အဲ့ဒီလိုအကုန်လုံးလမ်းကြောင်းတဲ့သွားမှာအကြောင်းမလို့ဒီတမာဒိဋ္ဌိကဘာခေါ်လဲဆိုတော့မိယထာရဲ့ခေါင်းတွဲကြီးနဲ့နိုင်တာပေါ့မိယထာခေါင်းတွဲကြီးကလမ်းဖြောက်လမ်းမှန်သွားနေတယ်ဆိုရင်နောက်တွဲတွေကလည်းအကုန်လုံးဖြောက်ပြီးတော့ပါသွားတာမိယထာခေါင်းတွဲကြီးလမ်းချော်သွားပြီဆိုလို့ရှိရင်တော့အကုန်လုံးကျန်တဲ့အတွဲတွေလည်းတိတ်မောက်ကုန်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီသမာဒိဋ္ဌိအရေးကြီးတာပေါ့နော်။သမာဒိဋ္ဌိဆန့်ကျင်မှာမိစ္ဆာဒိဋ္ဌိကလမ်းမအနေနဲ့เนาะမြတ်စွာဘုရားညွန်ပြတာပေါ့။အေးဒါကြောင့်မလို့ဒီမိစ္ဆာဒိဋ္ဌိဟာဒီအမေအပြစ်ကြီးတဲ့နေရာမှာလဲသူကအလွန်အမတန်အပြစ်ကြီးဆုံးလို့ဒီလိုပြောတာပေါ့။ဘာလဲဆိုတော့အမေတတ်တယ်အဖေတတ်တယ်ယဟန္တာတတ်တယ်တန်ဃာသင်းခွဲရဲဆိုတဲ့ဗတိနေရပြဇာဏန္တရိယကံကြီးเนาะဒီမှာအဲ့ဒီတဲမှာလည်းပဲမိစ္ဆာဒိဋ္ဌိဆိုတဲ့ဘာလဲဆိုတော့ဒီကံကခုနအမေဖီတတ်တဲ့ကံကြီးကကဘာပြည့်ရင်လွတ်ခွင့်ရသေးတယ်เนาะကဘာပြည့်ရင်လွတ်ခွင့်ရသေးတယ်ငရေကြလို့ငရေကြမယ်လို့ကဘာပြည့်ရင်လွတ်ခွင့်ရတယ်ဒီမိစ္ဆာဒိဋ္ဌိနဲ့ငရေကြတဲ့ပုဂ္ဂိုလ်ကျတော့ကဘာပြည့်လည်းမလွတ်ဘူးလေဗျာအချမ်းမပြတ်သောကဘာကငရဲမှာသွားခံရတယ်ဆိုပြီးတော့ဒါဒိဋ္ဌိအောင်ဟောပါအဲတော့မိစ္ဆာဒိဋ္ဌိရဲ့အပြစ်ကနာတော်တော်ကြီးပါနာတော်တော်ကြီးတဲ့အတွက်ကြောင့်မလို့ဒီမိစ္ဆာဒိဋ္ဌိအယူအဆတွေဟာအဲကိုယ်ွယ်ယုံကြည်မှုမှားရင်တဏ္ဍာလုံးမောက်တယ်လို့ခေါင်းဆိုနော်ဒါပြောကြတာပေါ့ကုံရှုံးရင်တစ်ခေါက်ဆိုတဲ့နောက်တစ်ခေါက်ပြန်ပြီးနော်ရှာတယ်လင်းကုံရှုံးရင်တော့ဒါအိမ်အောင်ပြကြတာပေါ့လင်းကုံရှုံးရင်တော့တသက်လုံးမောက်တယ်တဘောကဒါသွားပြီးစိတ်ဆင်းရဲရပြီပေါ့နော်ဒါအိမ်အောင်ပြမှားပါအိမ်အောင်မှုဖြေရတယ်ဆိုကိုယ်ကိုယ်ယုံကြည်မှုမှိုင်းတော့တသံတရားလုံးမောက်ရောဆိုတော့နော်ဒါပြောတာပေါ့အရင်အရေးကြီးတယ်ပါလဲဆိုတော့နော်ဒါတရားတမျိုးဖြစ်ပါအဲဒါကြောင့်မလို့ဒီမိစ္ဆာဒိဋ္ဌိအကြောင်းပြောလို့ရှိရင်လည်းဘုန်းကြီးတို့ပါလဲဆိုတော့နော်တော်တော်လေးကိုအဲကြည်ကြည်ပြန့်ပြန့်နော်ဒါအဲပြောရမှာဖြစ်ပါတယ်အများကြီးပြောသို့တော်လည်းပဲဒီဝိရမာနေနဲ့ပေါ့နော်ဒါဒီနေရာမှာတော့အဲဒီလောက်လေးပြောလိုက်တာတော့တော်တော်များလာပါပြီဘုန်းကြီးပြောလိုက်တာเนาะအဲတော့မိစ္ဆာဒိဋ္ဌိဟာသူ့ရဲ့လက္ခဏာပါလဲဆိုတော့မာယွင်းစွာเนาะမာမာယွင်းယွင်းနှလုံးသွင်းနေရှိတယ်ဒါလက္ခဏာပေါ့သူ့ရဲ့ function နေနဲ့ပြောလို့ရှိရင်တော့မာယွင်းပြီးတော့ပဲသုံးတတ်တယ်အဲ့ဒီအယူကိုပါလဲဆိုတော့စွဲထားတယ်ဆိုဘလောက်မားတယ်ပြောပြောတော့မရဘူးကိုအမားစွဲထားတဲ့ဥစ္စာတော့မဖြောက်ဘူးသတ်ထားလိမ့်မယ်အဲအဲ့ဒီသူ့ရဲ့ပါလဲဆိုတော့ဘာလို့မိစ္ဆာဒိဋ္ဌိဖြစ်ဖို့အနည်းဆုံးအကြောင်းတရားတော့ပါလဲဆိုတော့သူတော်ကောင်းညီကိုအမြဲတမ်းပါလဲဆိုတော့ရှောင်ကျင်တယ်အဲသူများတွေပါလဲဆိုတော့အဲငါတရားလာဟောလိမ့်မယ်ငါဆွဲဆောင်လိမ့်မယ်ငါဘာလို့လိမ့်မယ်ဆိုပြီးတော့ဟာအဲသူတော်ကောင်းညီကိုအမြဲပါလဲဆိုတော့ရှောင်ကျင်တယ်ရှောင်ကျင်ခြင်းဟာတော့သူရဲ့ပါလဲဆိုတော့မိစ္ဆာဒိဋ္ဌိဖြစ်ဖို့အမိဆုံးတော့အကြောင်းတရားဖြစ်ပါအဲအဲ့တော့ဘုန်းကြီးတို့ဒီလောက်ပဲနည်းနည်းသိထားပြီဆိုလို့ရှိရင်တော့เนาะမိစ္ဆာဒိဋ္ဌိနဲ့ပတ်သက်လို့အဲချက်ချင်းပြီးတော့လည်းပဲစဉ်းစားကြည့်ကြပါဗျာเนาะစဉ်းစားကြည့်ပြကြပါဆိုတာကဒီဥစ္စာအရင်ရေးကြည့်ပါเนาะဒါဘာသာတရားကိုယ်ကွယ်မှုမာရောအငါတို့ဗုဒ္ဓဘာသာပဲငါတို့ကတော့အမှန်တရားအနေနဲ့ပဲအဲအမှန်တရားဘာသာကိုယ်ကွယ်ထားကြတယ်ဆိုပြီးတော့လည်းပဲအဲ့လိုလေးလဲကျင့်တတ်ပြီးတော့ဘယ်လိုလဲမနေနဲ့ပေါ့နော်ဒါဘာလဲဆိုတော့ကျန်တဲ့ဘာသာတွေနဲ့ဘယ်လိုထူးခြားသလဲနားလားအဲဘုရားဘာသာဟာအဲဘယ်လိုထူးခြားတယ်ဆိုတဲ့ကိုယ့်ရဲ့ဘာလဲဆိုတော့အမှန်ကန်ချက်ကိုလည်းပို့ပြီးတော့ဘာလဲဆိုတော့အဲဘယ်လိုသဘာဝကြတယ်ဘယ်လိုမှန်ကန်တယ်ဆိုတာလည်းပဲလေးလေးနက်နက်နားလားဆက်လက်ပြီးစဉ်းစားပြီးတော့နားလားပို့ပြီးယုံကြည်ချက်ခိုင်မာဖို့အားကောင်းဖို့နားလားဒီအပ်ပါအဲဒါကြောင့်မလို့မ
ိစ္ဆာဒိဋ္ဌိနဲ့ပတ်သက်လို့မောင်မြတ်စွာဘုရားရှင်ကတော့အာဒါတော်ကိုဗာလဲဆိုတော့အကြီးဆုံးသောအပြည့်အနေနဲ့တဏ္ဍာရလုံးမှောက်မဲ့ကိစ္စတဏ္ဍာရလုံးဒုက္ခရောက်မဲ့ကိစ္စအနေနဲ့နော်ဒါတော့တတိပေးပြီးတော့နော်ဒါဟောကြားတော်မူခြင်းဖြစ်ပါတယ်အဲ့တော့ဒိဋ္ဌိနဲ့ပတ်သက်လို့တော့နော်ခွန်ကြီးတို့အဲသူလမ်းမရောက်သူနဲ့လည်းနိုင်ပါတယ်ဥပမာအနေနဲ့ကဗာလဲဆိုတော့လမ်းမသူရောက်သူလမ်းမနေတယ်ဆိုတော့သွားလေသွားလေသူကပို့ပြီးတော့ဗာလဲအဲအမားတွေကိုတိုးဝင်တိုးဝင်ရင်းနဲ့အမားတွေကနေပြီးဘလို့မှမထွက်နိုင်အဲလမ်းမရောက်သွားတဲ့လူကလည်းပဲအဲလမ်းမအတိုင်းပဲဆက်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 သွားနေရင်တော့သူပို့ပြီးတော့ဒုက္ခရောက်ဖို့သာပဲရှိတာပေါ့နော်ဒုက္ခရောက်ဖို့သာပဲရှိတာပေါ့အဲသူရဲ့လူကျင်တဲ့ပန်းတိုင်းလည်းသူဘလို့မှနော်ဟာသူခီးပန်းတိုင်းသူရောက်နိုင်မှာမဟုတ်တော့ပါဘူးအဲအဲ့ဒါကြောင့်မလို့ဒီမိစ္ဆာတိတိဆိုတဲ့တရားတမျိုးနော်ချေချေပြန့်ပြန့်အဲမိမိတို့ဗာလဲဆိုတော့နော်ဒါစဉ်းစားရှင်းရင်ပြီးတော့ကိုဗုဒ္ဓဘာသာတရားဟဲ့မှန်ကန်မှုကဘလို့လဲဆိုတာလည်းပဲနော်ဟုတ်ပြီးတော့လေးနဲ့ထားပြီးတော့အဲစဉ်းစားဆင်ခြင်လို့ရပါတယ်။အဲနောက်တစ်ခုကတော့ဘုန်းကြီးတို့ပါလဲဆိုတော့လောဘဥစ္စာတွေကမာနဆိုတာလေနော်အဲမာနနဲ့ပတ်သက်တာလေးနည်းနည်းပြောကြည့်အောင်ပေါ့နော်အဲမာနနဲ့ပတ်သက်တာလေးနည်းနည်းကြည့်ကြမယ်ဆိုလို့ရှိရင်အဲစာကရိုက်တာတွေကဖွင့်နေရလဲလွဲနေအဲလို့လွဲနေလဲမသိဘူးအဲဒါကြောင့်မလို့စာကျဲထွက်ကုန်တယ်ကျဲထွက်ကုန်တယ်သို့သော်လည်းဖတ်လို့တော့ရအောင်ပဲအဲဘုန်းကြီးကလည်းဟိုရင်းဖြစ်တာကစမ်းပြီးတော့ရိုက်ရိုက်တာဖြစ်နေတာနော်အဲ့ဒါစမ်းပြီးရိုက်ပြီးတော့အဲ့ဒါအဲကဲသင်ရတယ်လို့ဖြစ်နေတာအဲအဲ့တော့ခုနေရမှမှန်တော့အဲ့လိုကွဲသွားကဲဒါမဲ့လည်းဖြည့်ပြီးတော့ဖတ်ကြတာပေါ့ဖြည့်ပြီးတော့ဖတ်ကြတာပေါ့အဲ့မှာဘာလဲဆိုတော့ဒီတခါတော့မာနသွားမယ်နော်ဘာလဲမာနသွားမယ်အာမာနသွားမယ်ဆိုတော့အော်ကိုသိနိုင်ဟိုရေနည်းနည်းကဲဘုန်းကြီးနဲ့ပြောရဆိုဟိုရင်ဖြစ်အောင်မေးတာဖြေတာလေးလုပ်အောင်ဗျာတယောက်တော့ခေါ်ပြပါဦးတင်ပါဗျာမမဆွေများခင်ဗျာမမဆွေများခင်ဗျာဆရာတော်ဖျားအာတရားတော်အနေနဲ့အမေးဖြေလေးမိမန်လျှောက်ထားအာဆွေးနွေးနိုင်ရန်အတွက်မမဆွေများတွေကတူကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာမမဆွေများဒီမှာတရားတော်အနေနဲ့တူပြုလုပ်ပေးပါရန်မေတ္တာရပ်ခံပါတယ်ခင်ဗျာဟုတ်ကဲ့ဆရာမတော်နေနေမှာခင်ဗျာဆရာမတော်အားမိတ်ဆက်လျှောက်ထားပြီးအဲဆရာတော်နဲ့အမေဖြေကဏ္ဍအားစတင်ပြီးနိုင်ပါတယ်ခင်ဗျာဆရာတော်တပည့်တော်ဒေါနေနေပါပါရှင်ဖေဟုတ်ပြီဒေါနေနေမှာဟုတ်ပြီဗျာခုနကတော့ဘုန်းကြီးကမိစ္ဆာဒိဋ္ဌိလေးပြောတော့မိစ္ဆာဒိဋ္ဌိကလက္ခဏာလေးကဘာကိုပြောပါလဲဗျာရတော့မြန်မာပါလေမြန်မာမြန်မာကြီးလားဟုတ်ပြီဟုတ်ပြီဟုတ်ပြီရပါပြီရှင်ဗျာ။ဟုတ်ပြီဟုတ်ပြီ။မိစ္ဆာဒိဋ္ဌိရဲ့လက္ခဏာလေးပြောပါဦးဗျာ။မမာလေးမိစ္ဆာဘိတိဝေတာ။ဟုတ်တယ်ဟုတ်တယ်။မိစ္ဆာဘိတိဝေတာ။အမာမာအင်းနဲ့နှလုံးသွင်းခြင်း။ဟုတ်တယ်။အမာမာယွင်းရာမာတာ။ဟုတ်ပြီ။ပရာမာတာမာယေတုတ္တတမာယေစတုတ္တမာယေစာတုတ္တချင်းဟာဒါတကူကဘာလဲဆိုတာဒန်လက်ကဟာလို့ခေါ်ပါတယ်ဒန်လက်ကဟာဒန်လက်ကဟာမာယူဆိုလို့ဆွဲအမားတော့ယူကိုဆွဲဆွဲခြင်းမာယူဆွဲထားတာပဲအဲ့ဒါကိုနော်အမားယူဟုတ်တယ်ဟုတ်ကတပုရိတဝိမုခတောတပုရိတဝိမုခတောဝိမုခတာသူတော်လည်းအမြဲရှောင်ခြင်းပြီသူတော်ကောင်းတွေကိုရှောင်ခြင်းတာပေါ့သူတော်ကောင်းတွေကိုဗာလဲအမြဲရှောင်အမဘုန်းကြီးကပါဠိလေးပြောရင်တော့ပါဠိလေးကဗာလဲဆိုတော့မိစ္ဆာဘိနိဝေတာမိစ္ဆာဆိုတာဗာလဲအမှား
अभिनिवेदा जुरा स्वयं ठारा न स्वयं ठारा बा परामादा गारो अम्मा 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 उद्दम द डाबा डनले गहा जुरा डनला जो म्येम्यां जो गहा युरारा न म्येम्यां जो अम्मा उ युरारे तबुरी दागरो दुरोगाओ मा विमुखा डागा मुखा जुरा का म्येन्ना ब्योरे ब्या मुखा जुरा बाले म्येन्ना ना रा म्येन्ना बो मुखा म्येन्ना फेस पे วีเลียเปล่าไล่တော့เปียงเมียนผิดตัวတော့บ่เมญนาเด็ดๆไม่ใช่อยู่เมญนาเนี่ยบาเลยสรอกหล่วยท่าတော့บ่เนาะอะวีมุขเนาะเมญนาหล่วยท่าเด้เมญนาติชาท่าเด้สรวีมุขเนาะเอ้ออะนี่วีเลียเปียงเมียนผิดเอาหล่วยดาเอ้ออะกะไม่สาเดฐิเยลักษณะนี่บ่เปียเนาะไม่สาเดฐิเยลักษณะนี่ไม่สาเดฐิเราอภิจีเลยสรอก ตันเตยาลงบาลีทุกข์ยอมแม้กิสานะครับโกยกุณะပြောတာဘာလဲကုံရှုံးရင်ဘာလဲကုံရှုံးလင်းရင်ဘာလဲတခေါက်ကုံရှုံးလင်းရင်ဘာလဲတခေါက်ကုံရှုံးရင်နဲ့ဘာတယ်လဲဘဝဘဝလုံးမှာတဘဝတဘဝဆိုတဲ့လုံးလင်းကုံရှုံးရင်တသက်လုံးမှောက် ကိုယ်ွယ်ယုံကြည်မှုမှရင်တတန်တရားလုံးမှောက်ပါလေကိုယ်ွယ်ယုံကြည်မှုမှရင်တတန်တရားလုံးမှောက်တယ်လို့ပြောတယ်နော်တတန်တရားလုံးမှာလဲမှောက်အဲဟုတ်ပါပြီဗျာဟုတ်ပါပြီဗျာအဲ့ဒါနော်ပြန်ပြီးတော့ပြောရင်တော့အဲ့ဒါကုံရှုံးရင်တစ်ခေါက်သို့တော့ကုံကူးတန်းတာပေါ့ဗျာကုံနော်အဲကုံရှုံးတဲ့ခါလဲရှိတယ်မြတ်တဲ့ခါလဲရှိတာပေါ့ ဒီတစ်ခေါက်ရှုံးသွားရင်တော့ဘာကြောင့်ရှုံးလဲဘာကြောင့်နော်အဲ့ဒါနိနာသွားရဲဘာတွေညာရဲဆိုတော့သင်္ကန်းစာတွေရသွားတာနောက်တစ်ခေါက်တော့မရှုံးတော့ဘူးနော်ဒီလိုပေါ်ရင်အဲ့ဒါအိမ်အောင်ယူတာမှရင်တော့လေလင်းကုံရှုံးရင်တသက်လုံးမောက်ကိုယ်ွယ်ယုံကြည်မှုမှရင်တော့တသန်တရားလုံးမောက်တဲ့နော်အဲ့ဒါဒါမိစ္ဆာဒိဋ္ဌိပြောတာပေါ့နော်အဲ့ဒါအရေးကြီးတယ်ပေါ့အရေးကြီးတယ်ဒါပေမဲ့လေလူတွေက ဘလောက်လေးလေးနက်နက်စဉ်းစားကြသလဲဆိုတာသိတော့မစဉ်းစားကြဘူးဗျာနော်အဲ့ဒါသိတော့မစဉ်းစားကြဘူးအဲ့တော်တော်စဉ်းစားသင့်တဲ့ကိစ္စပေါ့နော်စဉ်းစားသင့်တဲ့ကိစ္စပဲဒါပေမဲ့ပေါ့ပေါ့ပဲဗျာတချို့ကြတော့လဲဟိုလောကပညာကြီးတော့တချို့တက်ကြတယ်လေလောကပညာကြီးတော့တက်ကြတယ်တက်ကြပြီမဲ့လို့ကိုယ်ွယ်ယုံကြည်မှုမှာဘာလဲဆိုအလေးနဲ့သိမရှိကြဘူးနော်အလေးနဲ့မရှိကြဘူးတချို့ကြတော့လဲဘာလဲဆိုတ
ေးကိုဘာလဲဆိုတော့လောကအနေနဲ့တော့တကယ်ဂျင်တလမင်လို့တကယ်လူကြီးလူကောင်းလို့ပြောလို့ရတဲ့ပုံကိုယ်တွေပဲဒါပေမဲ့သူတို့ပြောလိုက်တဲ့စကားတခါတလေကြနားကြားတာပေါ့နော်ဘုန်းကြီးတို့ဒါဟိုကိုယ့်ရဲ့ဓမ္မအမြင်နဲ့ပြောတာပါအဲဘာလဲဆိုတော့ဘာသာအလုံးကောင်းပါလေဆိုပြီးတော့ပြောတာလေကြားဘူးလားကြားဘူးပါတယ်ဗျာဘာသာအလုံးကတော့အကောင်းကြီးပါပဲတဲ့ဒီလိုပြောတယ်မဟုတ်လားအဲ့လိုပြောတဲ့လူတွေတော်တော်များများကြားဘူးလားကြားဘူးပါတယ်ရှင်ဗျာဘာသာအလုံးကောင်းပါတယ်တဲ့သူတို့ကတချို့အဲ့လိုရောချတဲ့လူတွေမရှိဘူးလားရှိပါတယ်ရှင်ဗျာအဲ့လိုရောချတာအမှန်တော့ဘာလဲဆိုတော့မိမိတို့ရဲ့ဘာလဲဆိုတော့ဒီသမ္မာဒိဋ္ဌိမိစ္ဆာဒိဋ္ဌိအပေါ်မှာဘလောက်သုံးသက်စင်ခြင်းသိမြင်ထားသလဲမသိမြင်ထားသလဲဆိုတာအဲ့ဒါပေါ်လွင်တာပေါ့ဗျာเนาะပေါ်လွင်တာပေါ့ဘာသာအလုံးကောင်းပါတယ်ဆိုတော့တချို့ကတတ်တယ်ဖြတ်တယ်ဟိုရင်းနေပေါ့เนาะတတ္တဝါတွေကိုတတ်ဖြတ်ပြီးမှရစ်ပူဇော်သလိုပူဇော်ပြီးတော့မှကုသိုလ်ရတယ်လို့ယူဆတဲ့ဘာသာတွေကကောင်းပါမလားမကောင်းပါဘူးရှင်ဗျာမကောင်းတာကိုမကောင်းလို့မြင်ရတယ်ကောင်းတာကိုကောင်းတယ်လို့မြင်မှအမှန်မြင်တယ်ပြောတာပေါ့နော်အဲ့ဒါမကောင်းတဲ့ဥစ္စာကြီးကိုကောင်းပါတယ်ဗျာလို့သွားပြီးမြင်နေရင်လည်းပဲဒါတမ္မာဒိဋ္ဌိမဟုတ်တော့ဘူးဗျာနော်တမ္မာဒိဋ္ဌိမဟုတ်တော့ဘူးဘယ်လိုပြောမလဲပေါ့နော်ဒီဥစ္စာလည်းအဲ့ဒါတချို့ကလည်းပဲဘာရမဟုတ်ဘူးပေါ့ဗျာအလုံးကောင်းပါသည်ဆိုတဲ့ဥစ္စာကြီးနဲ့ပဲဒီလိုပဲဝါတတလုံနေကြတာပေါ့နော်အဲ့ဒါကိုယ်ကိုယ်ယုံကြည်မှုမှာတော့ဝါတတလုပ်လို့မရဘူးဗျ။ဘယ်နဲ့တော့။နော်ကိုယ်ကိုယ်ယုံကြည်မှုမှာ
မသွားရင်ဘာလဲဆိုတော့မသွားတယ်လို့တတန်တရားလုံးမှောက်သွားလိမ့်မလိဝါတာတာသွားလို့လို့မရဘူးဝါတာတာလို့လို့မရဘူးပြက်ပြက်သားသားလုံးမရမယ်ပြက်ပြက်သားသားဆိုတာကိုယ့်ရဲ့ခံယူချက်နဲ့ကိုယ့်ရဲ့ယုံကြည်ချက်နဲ့ကိုယ်ဆောင်ရွက်ရမှာကိုပြောတာပေါ့နော်သူများတွေကဘာဘာအဲလို့အပြစ်ပြောတာရေမဟုတ်ဘူးလေနော်ဒါအပြစ်ပြောတာရေမဟုတ်ဘူးပေါ့အဲကိုယ့်ကိုယ်တိုင်မှာတော့ကိုယ့်အံကိုပြက်သားတဲ့အဲယုံကြည်ချက်နော်ဒါအဲဒီလိုရှိရမယ်လေနော်ဟုတ်တယ်အာဒါရီအလုံးကောင်းပါလေဗျာသူကြီးတော့ဒီလိုပြောလို့တော့ဒါအတ္တိတော့မဖြစ်ဘူးဗျာနော်ဒါဟုတ်တယ်ပြည်ကဲကောင်းပါပြီဒီဥစ္စာပြောရင်အရန်ကျေပြတ်ပါလေဗျာအဲ့တော့ဘုန်းကြီးတို့ရှေ့မရောက်ပါဆိုတာနဲ့နောက်တစ်ခုသွားကြအောင်မာနအဲမြတ်စွာဘုရားတော့မာနနော်မာနရဲ့ဟိုတင်းကိုလည်းပဲဒါလေးတွေခွဲခြမ်းစိတ်ဖြာပြပါတယ်မာနဆိုတာဩနတိဆိုတာအဲသူကရာရစ်ထဲမှာမလေးရရှိရမှာဘလို့ကြောင့်ကျဲထွက်ပြီးတော့မကအပြင်ထွက်လာလည်းမသိဘူးအဲ့ဒါဘုန်းကြီးကအမှန်လေးကိုဖတ်ပြမယ်မြင့်မောက်ထောင်လွှားဗာလဲမြင့်မောက်ထောင်လွှားမာနရဲ့လက္ခဏာကမြင့်မောက်ထောင်လွှားခြင်းဗာလဲသဘောလက္ခဏာရှိတယ်တံပက္ခာဟာဆိုတဲ့တံပက္ခာဆိုတာကမြောက်တညာအမေကိုကိုကိုမြောက်နော်ဒါကိုကုံကိုဖို့ကိုကုံကိုမြောက်ဆိုတော့ဘာလဲဆိုတော့အတုကန္တနာဆိုကိုကိုကိုမြောက်တယ်ဗျနော်ဒါပရဝံပနဗျသူတပောက်ကြကဲ့ရဲ့တယ်ဗျလေနော်ဒီလိုဝင်ဖြစ်တော့မာနရှိတဲ့လူကပဲကိုကိုကိုဘာလဲမြောက်တယ်နော်ကိုကိုကိုမြောက်တယ်အဲ့ဒါဒီရလူမမြောက်လဲကိုကိုကိုမြောက်တာပဲနော်ဒါမာနသမားတော့နောက်တစ်ခါပါလဲဆိုတော့ဥပမာလေးအနေနဲ့ပြောတာထက်ဖြားဒဂွန်သွင်းဒဂွန်တို့အလံတို့ဆိုတာဟိုးထိတ်ဖြားမှာပါလဲဆိုတော့အဲတင်ထားရတာဗောဒဂွန်ဆိုလဲပဲနော်ဒါအဲအလံလဲပဲဟိုးထိတ်ဖြားမှာတင်ထားတော့အဲထက်ဖြားဒဂွန်သွင်းဒဂွန်နော်ဒါဦးဇင်းတို့ပါလဲဆိုတော့အဲမာနသမားပြောလို့ရှိရင်လည်းပဲအဆောက်အဦတစ်ခုရဲ့ဟိုးမှန်ကင်းဆိုတာရှိတယ်မှန်ကင်းဆိုတဲ့ဥစ္စာကဘာလဲဆိုတော့ဘုံဆောင်ရဲ့အထိတ်ဆုံးကနော်ဒါအရင်လေးလှုပ်ထားတဲ့အချွန်လေးကမှန်ကင်းခေါ်တာပေါ့နော်ဟမ်အဲ့ဒါအဲထိတ်ဆုံးမှာကိုကိုကိုနော်ထိတ်ဆုံးတင်ထားတာပေါ့မှန်ကင်းထက်ဖြားဒကွန်တွင်နော်ဒကွန်အလံကဲ့သို့နော်သူကအဲ့ဒါလှုပ်လှုပ်ရှားရှားနဲ့ပေါ့ဗျာအဲ့ဒီအဲထိတ်တက်နေတာပေါ့လောဘပဋ္ဌာနောဆိုတာလောဘကြောင့်ရင်ဖြစ်တတ်ခြင်းမန္တင်းမြဲမြဲပင်လောဘကြောင့်ရင်ဖြစ်တတ်ခြင်းမန္တင်းမြဲမြဲပင်ဆိုတာလောဘကြောင့်မာနဖြစ်တာတဲ့လောဘကြောင့်ရင်ပဲတဲ့နော်မာနဆိုတာလေဦးဇင်းတို့ဗာလဲဆိုတော့ထားပါတော့ဥစ္စာမှန်ရှိတယ်ဥစ္စာရှိတော့ဥစ္စာ၌တမနစ်တတ်တဲ့လောဘကြောင့်ပဲဥစ္စာမှန်ဆိုတာလည်းဖြစ်လာတယ်ဗျနော်ဗာလဲဥစ္စာမှန်ဖြစ်လာတယ်အဲတချို့ပါလဲဆိုတော့ပညာဒီတက်ပြီးတော့အစင်ချင်နေတဲ့လူကြတော့လေအဲ့ပညာနဲ့ပတ်သက်ပြီးမှန်ဖြစ်တယ်ဗျနော်မှန်ဖြစ်တယ်ပညာမှန်ပေါ့နော်ဟာငါပညာတက်တယ်သူများပညာမရှိဘူးဆိုတဲ့ဥစ္စာမျိုးတွေအဲနာလပိန်တုံးနေဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့မှန်ပေါ့နော်ဒီအဲဘာမှပညာမရှိတဲ့လူတွေစသည်ဖြင့်ဒီလိုမြင်သွားတတ်တာလည်းရှိတယ်ဒါမှန်ရဲ့သဘောပေါ့အဲပညာမှန်ဥစ္စာမှန်ယာဓုမှန်နော်ဗါလဲယာဓုမှန်ကလည်းရှိသေးတယ်ပေါ့ကိုကယာဓုရှိတဲ့လူဆိုအောက်ကဝန်တန်းတွေပါတယ်ဆိုလို့ရှိရင်ကျိန်းလိုက်မောင်းလိုက်ပြောလိုက်ဆိုလိုက်နော်ဒါအမျိုးမျိုးဗါလဲဆိုတော့အာနာပါဝါပြကြတာတွေရှိတာပေါ့အဲ့ဒါတွေလည်းပဲဗါလဲဆိုတော့ယာဓုမှန်ခေါ်တာပေါ့နော်ဗါလဲယာဓုမှန်ခေါ်တာပေါ့တချို့ကြတော့လည်းအမျိုးမှန်ဆိုတာဗါဆိုတော့ငါတို့မျိုးရိုးကဆွေကြီးမျိုးကြီးပေါ့အတိုင်းဝိုင်းကြီးတဲ့ဆွေမျိုးဘယ်လိုကနေစဉ်သက်လာတာဘယ်လိုမျိုးကလာတာဆိုတော့အိန္ဒိယတို့ဘာတို့မှာတော့အဲ့ဒီအမျိုးဇက်တွေရဲ့ဗာလဲဆိုတော့နော်အဲ့ဒါအဲဟိုတင်းပေါ့မန်းနေအဲအဲ့ဒီရဲ့ဩမျိုးဇက်တွေခွဲခြားတဲ့ဥစ္စာတွေနော်တော်တော်ကြီးကျယ်တဲ့အနေအထားဖြစ်ပါတယ်နော်အဲ့ဒါဇက်နေဇက်မြင့်ဆိုပြီးတော့နော်အဲ့လိုခွဲပြီးတော့ဆက်ဆံကြတာတွေအဲတချို့ဇာမင်းတွေကဇာနှိတ်တွေဆိုနှိတ်ဆက်တယ်ပြောခြင်းသလိုပြောတယ်နော်ဒါတချို့ဆိုခါတယ်ဇာမင်းတွေကဝိုင်းပြီးတော့ခါတယ်ရိုက်နှက်တက်ဖြတ်တာမျိုးတွေတောင်ရှိတယ်ဆိုတော့အဲတော်တော်လေးအဲ့ဒီမှန်ကလည်းကြောက်စရာကောင်းနော်ဒါအမျိုးမှန်ပေါ့နော်အဲအမျိုးမှန်
ဇာတိမန်နေလဲရှိတာပေါ့เนาะအဲအဲဒီချိုးလဲကိုကလူနိုင်တန်းနိုင်နေဆိုမလူနိုင်မတန်းနိုင်တဲ့လူပေါ်မှာမာမာနတွေเนาะဒီလူတွေလဲရှိတာပေါ့เนาะအဲအဲ့ဒါတော့မာနသဘောကတော့မြင့်မောက်ထောင်လွှာเนาะထောင်လွှာတက်တဲ့သဘောမြင့်မောက်เนาะအဲ့ဒါအဲမြင့်လာမောက်လာတဲ့သဘောเนาะဒီလူမာနရဲ့သဘောလက္ခဏာမြောက်တညာဆိုတော့ကိုကိုကိုတော့မြောက်တယ်ငါတို့ကငါတို့အမျိုးကဘယ်လိုနော်အဲ့ဒါအဲငါတို့ဇက်ကဘယ်လိုနဲ့နော်ဒီလူဟာတွေလည်းပဲပါလဲဆိုတော့နော်ကိုကိုမြောက်တာပေါ့အလန္တဂုံကဲ့သို့ဆိုပြီးတော့ဒီကဝရင်ပြောတယ်အလန္တဂုံကဲ့သို့ပါလဲဆိုတော့အမြင့်မှာတလွားလွားနဲ့လုံနေခြင်းဒါအကျိုးတရားအနေနဲ့ဒီနေရာမှာနော်ပေါ့ဗျာလောဘအကြောင်းရင်းလောဘပရဋ္ဌာန်တော့လောဘကြောင်ရင်ဖြစ်တဲ့ခြင်းမန္တိမြဲမြဲပင်ဆိုတော့အဲ့ဒီယာဓုအာနာပါဝါဆိုတဲ့မန္တိအမျိုးမန္တိအပုံညမန်ပုံညမန်လည်းပြောလို့ရတာပေါ့နော်အဲနောက်ပြီးတော့ခုနပညာမန်ဥစ္စာမန္တိရှိတာပေါ့မန္တိကတော့အများကြီးပဲအဲနောက်တခါတေယမန်တို့အရိဒမန်တို့နော်အဲ့ဟီနမန်တို့အဲဟီနမန်အတေရမန်ဆိုတာကတော့ခုနကကိုကပါလဲဆိုတော့ဥစ္စာစည်းဝါးပညာအမျိုးပါလဲကိုကတာလွန်တဲ့အတွက်ကြောင့်မလို့အဲ့ဒီတာလွန်တဲ့အပေါ်မှာမှီပြီးတော့ပါလဲဆိုတော့မန်ဖြစ်တာဒါတေရမန်လို့ခေါ်တယ်ပေါ့နော်အဲ့လို့ဆိုရင်ကိုကဥစ္စာရာဟုအမျိုးဇက်ဒီမြင့်မှမန်ရှိတာဆိုတော့မဟုတ်ဘူးညာဒန်းတူရေတူမှာလဲပဲမန်ကရှိတယ်သရီတမန်လို့ခေါ်တာပေါ့သရီတမန်ဆိုတာဒန်းတူမှာလဲပဲသူနဲ့ကိုနဲ့ဘာထူးလို့လဲသူဘာကယူဆိုင်မှာတော့သူကဘာလဲအဲငါနဲ့ဘာထူးလို့လဲဆိုတဲ့အနေနော်ဒီလိုနှိုင်းရှင်ပြီးတော့လေအဲဒီဥစ္စာလဲမန်ရှိတာပဲဗျာအချင်းချင်းလည်းပဲဒန်းတူကြီးတူချင်းချင်းမှာလည်းပဲမန်ရှိတယ်နော်အကူကဘာလဲဆိုတော့အစအစရနေပါတဲ့အတွက်ကြောင့်မလို့မန်မရှိဘူးလို့တော့မတင်တဲ့နေပါတဲ့လူကလည်းနေပါသလိုသူ့မှာလည်းမန်ရှိတယ်အော်မယ်ကိုကဆင်းရဲတော့ဆင်းရဲတာပဲဆင်းရဲပြီမဲ့သူကမာနတော့မစင်းရဲပါဘူးဟိဆိုတဲ့လူတွေလည်းရှိသေးတယ်နော်အဲပစ္စည်းဥစ္စာသာစင်းရဲတာငါတို့ကမာနတော့မစင်းရဲဘူးဟိဆိုကြင်ညာတဲ့လူတွေရှိတယ်လေအဲဒါကိုလိုမကိုစားတာလေဘသူကလာကျွေးနေတာမှလို့အဲဒါကိုလိုမကိုစားတာဘသူကယူဆမှလဲဆိုတဲ့အနေမျိုးဒါဒါ तू ကစားစားရနေကြပြီမဲ့လို့လည်းမမရှိဘူးလို့သွားပြီးတော့မထင်လိုက်နဲ့မာမာဒီမာနလည်းဘာလဲဆိုတော့ဦးဇင်းတို့ကိလေသာတွေပယ်တဲ့နေရာမှာဆိုလဲ तू ကအရဟတမဏမပဲနိုင်တာဗျာနော်ပါလေအရဟတမဆိုတဲ့နောက်ဆုံးမဏမပဲနိုင်တာဗျာသူရဲ့အစွမ်းတတိကမသေးဘူးနော်တော့ဘာလဲဆိုတော့အဲသူကလည်းပဲကြီးကျယ်တဲ့တရားပဲဗျာအဲဟုတ်ပြီဗျာတဲ့ပြန်ပြီးတော့အဲပြောကြရအောင်ဗျာတဲ့မာနရဲ့လက္ခဏာကဘာတဲ့လဲဟိမြင့်မောက်ထောင်လွားဗာလဲမြင့်မောက်ထောင်လွားခြင်းဆိုတာအုံနဲ့ပါဠိလိုတော့ဩနတိလို့ပြောရတယ်ပေါ့နော်ဒါပါလဲတော့ညာပါဠိလိုတော့ဩနတိပေါ့ဩနအာသူရဲ့ function ကတော့မြောက်တညာမအပြင်ထွက်နေလို့မြောက်တညာဆိုတော့ကိုပါလဲမြောက်တယ်တမာနသမားအဲ့လိုရှိတယ်ဒါကြတော့ကိုကုံကိုပေါ်ပြီးတော့တော့ကိုမြင့်နေပြီးတော့ဒီလိုလုံနေတာရေဒါမာနနာအဲမာနရဲ့ကိစ္စကေတုကမြတာကေတုဆိုတာအလန္တကွန်ပြောတာပါထက်ဖြားတကွန်တွင်ထက်ဖြားတကွန်တွင်ဆိုတော့တကွန်လန်ခဲ့သူပါလဲဆိုတော့တလွဲ့လွင့်တလူလူနဲ့မာနာလုတ်လူတယ်ဟုတ်လားမှန်ကင်းတယ်လည်းနိုင်ပါတယ်မှန်ကင်းဆိုတာကတော့ခုနလိုဘုံဘိတ်မှနာရာဘုံ9ဆင့်တို့ဘာတို့နတ်စသည်ဖြင့်ဘုံ3ဆင့်တို့ဘာစသည်ဖြင့်ဒီလိုဘုံဆောင်နေမှာဆိုလို့ရှိရင်ဟိုးအထိတ်ဆုံးကပါလဲဆိုတော့အဲ့ဒီအချွန်လေးကမှန်ကင်းပဲနမန်ကင်းလို့ခေါ်တာပေါ့မန်ကင်းကဲ့သို့ပါလဲဆိုတော့ထက်ပြားမှာတဝင့်ဝင့်နဲ့အဲ့လိုနေတယ်အော်လောဘကြောင့်မာနဖြစ်တာတဲ့ပါလဲလောဘကြောင့်ပါလဲမာနဖြစ်တာတဲ့အေးငါတို့ဒီလိုဥစ္စာပစ္စည်းချမ်းသာဒီဥစ္စာပစ္စည်းချမ်းသာတယ်အဲပစ္စည်းဥစ္စာပေါ်မှာအာညိကတွေ့တာပြီးတော့မှနော်ဒါဒီမန်ဖြစ်တာပေါ့ဒါကြောင့်မလို့လောဘအကြောင်းရင်းပဲမာနရဲ့အကြောင်းရင်းကလောဘပဲအဲ့တော့ဘာလဲဆိုတော့ဒီမာနကိုအောက်မှာဘာလဲဆိုတော့မာနကိုကတော့သူ့လက္ခဏာလေးတွေပြီးရလဲရေးထားတယ်
မာနာပါလဲဆိုတော့ hotness ဆိုပြီးတော့နှိုက်ရည်မြင့်မောက်ထောင်သွားဆဲလေ exaggeration ဆိုပြီးတော့เนาะအဲ့ဒါဟောနေဖြစ်တော့ကိုကိုကိုပါလဲဆိုတော့ဗာမြောက်တယ်ဗောဗျာကိုကိုကိုမြောက်တယ်ထက်ဖြားတကွန်ဆိုရင် as a vainglories vainglory ဆိုပြီးတော့เนาะအဲ့ဒါတကွန်အလံကဲ့သို့ပါလဲဆိုတော့အထက်မှာနတ်ထောင်လွားပါလဲဆိုတော့ထောင်လွားတယ်ဗောအဲလောဘကတော့အကြောင်းရင်းပဲ the greed dissociated from view ဆိုပြီးတော့เนาะဟာအဲလောဘလောဘလောဘအကြောင်းရင်းအဲသူ့ကိုနှိုင်းတာလေးအောက်ဆုံးမှာကောင်းတယ်ဗျာပါလဲဆိုတော့ it should be regarded as madness madness ရယူမိုက်ခြင်း regarded as မှတ်ယူတာ it should be regarded as madness မာနာဘာနဲ့တူလဲလို့ဥပမာပြလို့ရှိရင်အယူနဲ့တူတယ်မာနာဘာနဲ့တူလဲအယူနဲ့တူတယ်အယူတွေကဘာလဲဆိုတော့ဒီမဲ့မြင့်မောက်တယ်ထောင်လွားတယ်မြောက်တယ်ဆိုတော့အဲမာနာရှိတဲ့လူဟာမိမိရဲ့ဘာလဲဆိုတော့အောက်ကိုသိမကြည့်တော့မာနာဘယ်ပဲကြည့်တာများလဲဆိုအပေါ်ကိုကြည့်တာများတယ်သမာနာကဘာလဲအလန္တကွန်ဆိုတော့လည်းအပေါ်မှာထောင်လွားတယ်။နော်ဒါလူရီယာမာနရှိလာပြီဆိုလို့ရှိရင်လည်းပဲအောက်ကိုအသိမကြည့်တော့ဘူးလို့ဆိုတာပေါ့။နော်အောက်မကြည့်ဘူးအထက်ကိုပိုကြည့်များတယ်။အထက်ကိုကြည့်တော့မျက်နာကမော့နေတယ်ပေါ့။အထက်ကိုကြည့်တော့မျက်နာကမော့နေတယ်။မော့နေတဲ့အတွက်ကြောင့်မလို့မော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 ့နဲ့လမ်းသွားတဲ့လူဟာအောက်မြေပြင်မှာဂျက်ရှိတာလည်းမသိဘူး၊ဂမူရှိတာလည်းမသိဘူးဆိုတဲ့အခါကျတော့သူကပါလဲဆိုတော့အကုန်လုံးခလုတ်တိုက်ကုန်တာခလုတ်တိုက်ကုန်တဲ့အခါကျတော့အဲ့မှာလဲခြင်းလဲလဲမယ်ပေါ့နော်မဟုတ်ရဲ့လဲခြင်းလဲလဲမယ်ရိုင်းခြင်းလဲရိုင်းမယ်ကိုယ်ကအဖြစ်မယ်ဆိုတဲ့အခါကျတော့ဘေးရလူတွေကဝိုင်းကြီးကြတယ်ဝိုင်းကြီးကြတဲ့အခါကျတော့အဲ့ဒါသူ့ရဲ့အခြေအနေကဘာနဲ့တူလဲဆိုတော့အယူနဲ့တူနားတာပါလဲဆိုတော့မာနရှိတဲ့လူကအောက်ကိုသိမကြည့်တော့အဲ့ဒါမိမိရဲ့ဟိုတုန်းကနေကြခဲ့တဲ့အဖြစ်မျိုးတွေလည်းမကြည့်တော့ဘူးယာဓုရှိသွားတဲ့လူဆိုတာလည်းပဲကိုရာဓုငယ်တုန်းကဘလို့နေရတယ်ဟုတ်လားနော်အဲဘလို့ဟိုရင်းဖြစ်တယ်ဆိုတဲ့အနေနဲ့ဩငါရာဓုငယ်တုန်းကငါရာဓုကြီးတဲ့လူတွေကငါ့ကိုမန်နေငါ့ကိုဘာလဲဆိုတော့ခက်ကြမ်းကြမ်းပြောတယ်ဆိုငါမခံကျင်ဘူးအေးငါရာဓုကြီးလာတဲ့အခါမှာငါလူငါအောက်ကလူတွေကိုငါအဲ့လိုမပြောဘူးအဲတိမ်တိမ်ဝွင့်မွေပြောမယ်ကောင်းကောင်းမွန်မွန်ဆက်ဆံမယ်လေးလေးစားစားဆက်ဆံမယ်ပြောဆိုမယ်ဒီလိုမရှိတော့ဘူးဗျာငါတို့တုန်းကလည်းဘလို့ဆက်ဆံခံထားရတယ်ငါတို့တုန်းကလည်းဘလို့နှိပ်ကိုခံရတယ်ငါတို့ပြည်ပြည်တုန်းကအထုထုံးခံခဲ့ရတယ်အခုတခါတူဖြစ်ပြီးငါတို့ပြန်ပြီးထုထောင်းမယ်ဆိုတဲ့လူကများတယ်ဗျာနော်ဒါအောက်ကိုပြန်ပြီးတော့အလေးတစားနဲ့ပြန်ပြီးအဲကြည့်တဲ့လူကနေတယ်ဗျာနော်ဒါအဲ့ဒါဘာသဘောလဲဟိမာနသဘောပဲနော်မာနသဘောပဲຢາရူးရှိသွားတယ်ဥစ္စာရှိသွားတယ်ဆိုရင်ဘဝမေ့သွားတယ်လူတွေတချို့နော်ဒါအဲ့ဒါမျိုးကဘာသဘောလဲဆိုတော့မာနသဘောပဲဥစ္စာမရှိတော့ကအခြေအနေရာထူးမရှိတော့ကအခြေအနေနေကြခဲ့တော့ကအခြေအနေပညာအဲသိမရှိတော့ကအခြေအနေဆိုတော့အောက်ခြေကိုပြန်မမြင်တော့ဘူးအောက်ခြေကိုပြန်မကြည့်တော့ဘူးဘယ်ဟိုဘက်ကြည့်များလဲဆိုတော့နော်ဒါအဲမြင့်တဲ့စီပဲအကြည့်များသွားတယ်ကိုယ့်ရဲ့အခြေအနေကမြင့်လာပြီဆိုမြင့်တာပဲသူကကြည့်တော့တယ်မှတ်တော့တယ်ပေါ့နော်နေကြခဲ့တော့အဖြစ်ဒီမကြည့်တော့တဲ့အတွက်ကြောင့်မလို့မာနတွေပူဖြစ်တယ်အဲ့ဒါကြောင့်မလို့သူ့ကိုမာနရှိတဲ့လူကမော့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 နဲ့ပဲနေတယ်အောက်ကိုပါလဲဆိုတော့မကြည့်တော့ဘူးနော်ဒါအဲကိုရာထူးငယ်တော့အခြေအနေမျိုးပါလဲဆိုတော့မကြည့်တော့ဥစ္စာပါလဲဆိုတော့သိမရှိခဲ့တဲ့အခြေအနေသိမကြည့်တော့ဘူးနေအနေမကြည့်တော့ဘူးအောက်ကိုမကြည့်တော့ဘူးအဲမကြည့်တော့တဲ့အတွက်အပေါ်အကြည့်များတဲ့အတွက်အောက်ခြေမှာလမ်းသွားတဲ့အခါခြိုက်ရှိမှလည်းမသိတော့ဂမူရှိမှလည်းမသိတော့မသိတော့ခလုတ်တိုက်ပြီးတော့ခြိုက်ထဲကျပြီးတော့နော်ဒါဟိုရင်ဖြစ်တော့အဲလဲမယ်ကိုယ်ကအဖြစ်မယ်ဆိုတော့ဘေးလူကြီးကဝိုင်းကြီးစရာဖြစ်အဲ့လိုဝိုင်းကြီးစရာဖြစ်တော့ဘာနဲ့တူလဲဆိုအယူနဲ့တူတဲ့လူပြောတာပေါ့နော်ဒါအဲ့ဒါမာနရှိတဲ့လူတွေကိုအဲ့လိုကြည့်ရလို့ရှိရင်လည်းဘေးကလူတွေကတော့မြင်တယ်ဗျဘေးကလူတွေကမြင်တယ်ဩတော်တော်မာနကြီးသွားတော်တော်မာနကြီးသွားပြီဆိုတော့သူကအောက်ကိုသိမကြည့်တော့ဘူးမမြင်တော့ဘူးအဲ့ဒါဒီကလူတွေကတော့ရည်စရာဖြစ်နေတာပေါ့နော်ရည်စရာဖြစ်နေတာပေါ့အဲအဲ့ဒါပဲအဲ့ဒါကိုပဲဦးဇင်းတို့ကလည်းဆိုတော့ဒါမာနရှိတဲ့လူကိုတော့အယူနဲ့တူတယ်လို့ပါလဲဆိုတော့နော်ဥပမာပေးရတာ
it should be regarded as a madness. Nara. You might get it, not a madness. Yare, diare, elibura, a mana, not a mana, mara, kunalu. Hinama, hinama, valezura, kua neja melu. One amish illumin, hinama, nyana malesira. The Rida Mansura, the Rida Zura, Tanduji Jimala Manajire, Tunagonea Badulule, Sinduwe, Bagusa Male, Nabalu, Nasa Dipshe, Dandu Male, Dandu Mansida. Tia Mansura, go at Yazarekale, go a mean Arakamale, mean a man, Tia Mansuri, Jodamada, Ara Manishire, Agunalu. Same man who see the Abovia, same man who not Binyama, Uzama, Muyuma, Dara Zadima, Arabo, Dari Leve, Mu, Miai, Shibadi, Nama, Manaria Leve, JBMI, Ero, Manana Badalu, Lepunu Balesuro, Nora, the lovely Diaresurushi, Masuva, Nora. Name out on Lajan the Voice, Kogu, Miao Dead Balesuro, Kisara Dashi, the Gon. The Kono Mangine Kedu Balesuro, Mima, the win winner Balesuro, she did at the board of our Nara, Tao Julian in a beautiful, not a Julian. Ramanginsura, whom when I say she takes on Mama, Manginsura Tarabo, Radua, Tapia de Gundinsura, eh, the Gum Mangine Dutro. Loga the gale, she double, loga the gale, balazro. Mangin the lid, tin the lid, no. Maybe a zigging of mangin, oh, takes oma. The way went the lune, not that takes oma, do she need a ball. The changer le balazro. Sauria, swimmy, the biazia, the sude, not the bonnet. The changer le tin she yawdoa. Mangin the lid, ballet, tin the lid. Dajamulu Manariu Lonjo Matajabu, not Manariu, Tingling Busu del Sale, Yasafia, not out the DB Hojarin, not Mana, Agudu, the Adakuja, eh? Mangin the lead, tender lead, then go Mindo, Mimindo, not Aleve, Oa, Leb Yong, not too greedy. Dejari, she is Sudo Sao, Dadoari, not at the Rita Mibu, not at the Rita Sinjin Buyadu. Tingo Mindo, Mimindo. Mangin the lead, tinder lead, Nara. Owasura, Kausyang, Pian the Luz, Kausyanga Gabalazo. Nay, nay, like me, like Nebale, Piana, Bonora. He line here the Bawa level, nay, like me, like not delusive Cajero. Bawaya the Yoguro, not Isa. Poor Julian in Nebo, Mangin the lead, tinder lead. Tingo Mindo, Mimindo. Modern Kamaro, Tingo Jibo, my media bow with a media valet, or Tingo Tepale, meanwhile. We are the Javian, a meddy chow Javian, a Tingo Gia valet, the car mean Javian, or not a mirror. Tingo Mindo, valet, mean Mindo, so that not a quiet lay beyond the sea of South Poviara. Kausang may be on the loop, not a ye liney loop, or not a wow, nine kind jada sea. Kekamaya Manaya the Boa Balesuro Mien Mout Tong Lodge in the Volacana Side Go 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 Balesuro Miao Dead at the Voice Nara at the Yamlo Go Gong Go for Maduro Suyo A Manasa Agudu Dia Maduro Go Gong Go for Dadawa Yan Suara Mangana Gong with Dizzy Genev Sagado Yosaro Or any nebonora, go to Kuni Neda. Mangan busy in Lubiora, not Yolu Yare, Lumens of Yaro. Dodo Durogon Yaro Balesuro. He gong porello. Go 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 gong porello. Dawe Balesuro. Abisada Lunere Luger, gong of home. Araga. Miao Danyaga do ya gisa, Tabia de Gundensura, Tema, Miema Balesuro, Nilure Balesuro, Nana, the Boshida of Manda the Ma. Eloba got Jonian Sura, not the Laube, Matabarabia, not a Manae, Limbo, Lakana, Gisa,
တတရဲ့ပြစုပ္ပတ္တရဲ့နော်ပဋ္ဌာန်းရဲ့ပေါ့အဲနောက်တစ်ခုလေးနည်းနည်းသွားပါအောင်လို့ပြောဆိုရင်တော့နောက်ထာဝရဖြစ်တော့အဲဒေါသနဲ့အဒေါသလေးကိုနည်းနည်းလေးသူနဲ့လဲအကောင်းနဲ့အဆိုးနဲ့တွဲပြတယ်ဒေါသကတော့အကုသို့အဒေါသကြတော့မေတ္တာလို့လည်းခေါ်တယ်တောပနစေတသိက်လည်းခေါ်တယ်အဒေါသတက်ပေါ့နော်မေတ္တာတက်အဲဒေါသကတော့ဘုန်းကြီးတို့ဘာလဲဆိုတော့သူကတော့ထင်ရှားပါတယ်နော်အရန်ကြီးတော့ရှင်းပြစရာတော့မလိုပါဘူးဒေါသကတော့စန္ဒိတ်ကကြံတန်းခြင်းလက္ခဏာရှိတယ်ဒေါသဖြစ်လာတော့ရှင်တော့စိတ်လဲကြံလူလဲကြံလာတာပါပဲနော်လူလဲကြံတာစကားသံနေလဲကြံလာတာပါပဲအတန်နေလဲမာလာတာပါပဲနော်ဟုတ်လားကြံတန်းတဲ့လက္ခဏာကတော့ပေါ်လာဒေါသဖြစ်ပြီဆိုမျက်နှာကလည်းပဲဗာလဲဆိုတော့နည်းနည်းခက်ထန်သွားတာပေါ့နော်နည်းနည်းခက်ထန်သွားအဲ့ဒါတခါကျတော့လူတွေလည်းဗာလဲဆိုတော့သတိထားကြပါကိုယ်မကျင်တတ်တဲ့အကြည့်နဲ့ကြည့်တယ်ဆိုတဖက်လူကလည်းသိတာအဲ့ဒါအော်မေဘယ်သူကဒီတော့မျက်နှာတိမျက်နှာထားနဲ့ကြည့်တာဗျာနော်မျက်နှာတိမျက်နှာထားနဲ့ကြည့်တယ်ဆိုတာခက်ထန်ထန်လေးကြည့်လိုက်တဲ့သဘောပေါ့ဗာတက်ပါလဲဆိုဒေါသတက်ပါနော်ဗာလဲဒေါသတက်ပါအမျက်နှာတိမျက်နှာထားနဲ့ကြည့်တယ်ဆိုတော့ဒီလိုပြောအဲအဲ့ဒါကဒါကျန်းနှန်းလာတဲ့သဘောပါပဲရုပ်လဲကျန်းတယ်စိတ်လဲကျန်းလာစိတ်ကျန်းလို့အတန်တရားလဲဗာလဲဆိုတော့ကျန်းကျန်းနှန်းနှန်းနေထွက်လာအဲဒါကြောင့်မလို့ဗာလဲဆိုတော့ဒေါသဖြစ်ပြီဆိုရင်အတန်လဲကြံနှုတ်လဲအတန်လဲကြံရုပ်လဲကြံပေါ့စိတ်လဲကြံလာတဲ့အတွက်ကြောင့်မလို့စကားအကောင်းထွက်လာစရာမရှိဘူးအကောင်းထွက်လာစရာမရှိဘူးနာပြောပွဲထွက်လာစရာမရှိဘူးငါဒါတိမ်တိမ်မွေ့မွေ့ထွက်လာစရာအကြောင်းမရှိဘူးဒါကြောင့်မလို့ရှေးစရာတော်ကြီးတွေကလည်းဘာလဲပြောလို့ဆိုစိတ်ဆိုးတုံးစကားမပြောနဲ့တဲ့စိတ်ဆိုးတုံးစကားမပြောနဲ့တဲ့စိတ်ဆိုးတဲ့ဆိုတဲ့ဒေါသပေါ့စိတ်ဆိုးနေတုံးပြောလိုက်တဲ့စကားကအကောင်းထွက်လာမလားအဆိုးထွက်လာမလားစဉ်းစားကြည့်ပေါ့နော်ဟာအကောင်းထွက်လာစရာသိမရှိဘူးနော်စိတ်ဆိုးတော့မှာစိတ်ဆိုးတော့မှာငြိမ်ငြိမ်လေးနေရတယ်ကိုစိတ်ဆိုးနေပြီဆိုလဲငြိမ်ငြိမ်လေးနေသူများစိတ်ဆိုးနေပြီဆိုရင်လဲငြိမ်ငြိမ်လေးနေရတယ်အဲ့လိုမနေလို့ရှိရင်ဘာဖြစ်လဲဆိုတော့စိတ်ဆိုးတော့ပြောလိုက်တဲ့စကားအတန်လဲမာမယ်နော်ဒါကြမ်းလဲကြမ်းတတ်နေဆိုတဲ့အခါကျတော့တစ်ဖက်လူကလည်းပဲဘလို့မှနားခံတာမှမဟုတ်ဘူးကြိုက်မှလည်းမဟုတ်တဲ့ခါကျတော့တစ်ဖက်လူကလည်းမကြိုက်တော့မကြိုက်တယ်လို့ပြန်ပြောပြန်ပြောတဲ့အခါမှာကိုဒေါသရှင်ရလည်းပုံမြင့်သွားပြန်ပုံမြင့်သွားတဲ့ခါကျတော့ပုံမြင့်တဲ့အတန်နဲ့ပုံမြင့်တဲ့ကြံတန်မှုနဲ့ပုံမြင့်တဲ့ခက်ထန်မှုနဲ့ဘာလဲဆိုတော့ပြန်တုတ်ပြန်အဟိုကလည်းပဲကိုယ့်ရဲ့ဘာလဲဆိုတော့ဟိုကြံနှန်းနဲ့တုတ်ပြန်မှုတွေကြောင့်ဟိုဘက်ကလည်းတခါကြံကြံတန်းတန်းပြန်ပြီးတုတ်ပြန်ပြန်တော့ဒီကလည်းသူ့ထက်ပိုခဲ့တဲ့အဲတခါတော့ဒီဒီဂရီညင့်တင်လိုက်ပြီးတော့တခါနော်အရာအတန်ရောဟန်ရောနော်အမျိုးမျိုးညင့်တင်ပြီးတော့တခါပြောလိုက်ပြန်တဲ့ခါကျတော့ပူ၍ကျန်းနှန်းကျန်းနှန်းသွားပြီးတော့နောက်ဆုံးပောက်ကွဲပြီးတော့စကားနဲ့တည်းမဟုတ်တော့ဘဲနဲ့ကာယကံနေပါပါကုန်တော့တာပေါ့နော်ဒါပကာယံနေပါပါကုန်ဒါကြောင့်မလို့စိတ်ဆိုးတုံးစကားမပြောနဲ့ရှင်းစရာလိုကြီးတယ်လို့မိတ်စိတ်ဆိုးတုံးစကားမပြောခြင်းဟာမိမိကိုယ်ကိုလည်းစောက်ရှောက်ရရောက်တယ်သူတစ်ပါးကိုလည်းစောက်ရှောက်ရရောက်တယ်ဟုတ်တယ်နော်မိမိကိုယ်ကိုလည်းစောက်ရှောက်ရရောက်တယ်သူတစ်ပါးတွေကိုလည်းဗာလဲစောက်ရှောက်ရရောက်တယ်ဘလို့စောက်ရှောက်တော့ခုနပြောသလိုဗာလဲဆိုတော့ကိုယ်စိတ်ဆိုးတော့မှစကားပြောပဲငြိမ်ငြိမ်လေးနေလိုက်တော့သူ့ဘက်ကလည်းထပ်ပြီးစိတ်ဆိုးစရာမရှိဘူးနော်အဲလိုမှမဟုတ်ဘူးကိုကသွားပြောလိုက်တော့ဟိုဘက်ကလည်းကိုပြောတဲ့ဥစ္စာမခံနိုင်တော့မခံနိုင်တယ်လို့ပြန်ပြောကိုယ်လည်းသူ့တဲ့ထပ်မြင့်ပြီးတော့ခုနဒေါသဒီဂရီကိုပုံမြင့်ပြီးတော့ကပြောအဲဒီလိုပြောရင်ပြောရင်သူ့ဘက်ကလည်းမြင့်ကိုယ့်ဘက်ကလည်းမြင့်ရင်းနဲ့အပြောတင်မဟုတ်တော့ဘဲနဲ့ပါလဲဆိုတော့ဝစီကံနေဟုတ်ပဲနဲ့ကာယကံဒီပါပါလာတော့နှစ်ဦးလုံးအကျိုးရောက်တာပဲဟုတ်တယ်နော်ဟာကာယကံဒီပါလာပြီဆိုရင်အဲဒီအချိန်မှာတော့ဘာမှမမြင်တော့ဒေါသောအဋ္ဌာနဇာနာတိသောသောသောသာဒီအထံအကျိုးစီးပွားကိုနဇာနာတိမသိဆိုဖြစ်ခြင်းအဖြစ်အဲ့ဒီအချိန်မှာတော့ဗာလဲဆိုတော့เนาะဒေါသလျောက်အဲရိုက်ပြကြနှက်ပြကြထိုးပြကြတာဆိုတဲ့ဥစ္စာမျိုးနောက်ဒီလိုရှိတာအဲ့ဒါတချို့အဲเนาะအဲ့ဒါစာဆောင်နေတဲ့ Facebook တွေတွေလင်မယားချင်းရန်ဖြစ်ရမှနာရာဓာတ်ထူးမှုဖြစ်ပွားလင်းသေးဆုံးသို့မဟုတ်မရသေးဆုံးဆိုเนาะအဲ့ဒါဒီ
ခဏခဏဖတ်ရတယ်လေเนาะအဲ့ဒါဘာလဲဆိုဒေါသအလျောက်ပါလေဖြစ်သွားတာပေါ့เนาะဒေါသအလျောက်ဖြစ်သွားတာပေါ့ဒါကြောင့်မလို့စိတ်ဆိုးတုံးစကားမပြောအောင်အဲဒါလေးတခုတတိတိုင်းကိုဘာပဲဖြစ်ဖြစ်ပေါ့เนาะဇနီးခင်ပွန်းနေဟောသူစိတ်ဆိုးနေတယ်ဆိုကိုငြိမ်ငြိမ်လေးနေကိုစိတ်ဆိုးနေရင်လည်းကိုကငြိမ်ငြိမ်လေးနေတော့စကားမပြောမိစေနဲ့သူစိတ်ဆိုးနေရင်လည်းကိုငြိမ်ငြိမ်လေးနေစကားမပြောမိစေနဲ့အဲ့ဒါနှစ်ဦးလုံးရဲ့အကျိုးစောက်ရှောက်ရရောက်တယ်တဲ့နှစ်ဦးလုံးရဲ့အကျိုးဘာလဲစောက်ရှောက်ရရောက်တယ်ဒါကျန်းနန်းတာဟုတ်ရအဲ့ဒါနဲ့ပတ်သက်လို့ဘုန်းကြီးလည်းဘာလဲဆိုတော့ဒီဒေါသနဲ့ပတ်သက်လို့ဝိသုဒ္ဓိမြတ်မှာလည်းချင်းချင်းပြည့်မြတ်လာပါအဲ့ဒါဘုန်းကြီးရဲ့ဆရာပါပဲဆရာဘုန်းကြီးတစ်ပါးအဲသူကပြောပြဘူးတယ်သူ့ကိုယ်တွေ့လေးပြောပြတာဒေါသတယုတ်နတ်တာဟိုရင်းပေါ့ပြီးခံတတ်တဲ့သဘာဝလေးတွေပေါ့နော်ဒီဥစ္စာလေးတွေဆရာတော်ကြီးကဘာမိတ်လဲဆိုတော့ဆရာတော်ကြီးကငငယ်ကသူကဘာလဲဆိုတော့သူ့အဖေနဲ့အမေကမကြာခဏယံဖြစ်တယ်နော်မကြာခဏယံဖြစ်တယ်အဖေနဲ့အမေက15နှစ်လောက်ကွာအဖေက15နှစ်လောက်ကြီးအမေက15နှစ်လောက်ငယ်အဲ့တော့အမေကတအားခါတဲ့နိုင်တာပဲတဲ့အမေကနိုင်တော့အမေကတခါတဲ့စကားတခုခုဖြစ်လို့ရှိရင်အမေကတခါတဲ့ဇယ်ဆက်တယ်လို့ပြောမီတော်တောက်တီးပြီးတော့ကလည်းဇယ်ဆက်တယ်လို့ပြောနေတော့တာပဲ။အဲအဖေနဲ့အမေတို့ပြည့်။အဲ့ဒါနဲ့သူကလည်းပဲနည်းနည်းလေးတီးတတ်တဲ့အရွယ်ရောက်လာတော့တီးတတ်တဲ့အရွယ်ရောက်လာတဲ့အခါကျတော့အမေနဲ့အဖေကခဏခဏယံဖြစ်တယ်။ဖြစ်ရင်လည်းပဲအမေအားကြီးပဲအခါတဲ့အဲပွားစီပွားစီနဲ့တခါတဲ့မရမနာတခါတဲ့မီတော်တောက်တီးပြီးတော့ပြောတယ်။အဲ့အဖေကဘာမှအသိမပြောချာ။အဲ့လိုမပြောချာတဲ့အခါကျတော့အဲ့ဒီအခြေအနေကိုသူကအမြဲတမ်းတွေ့နေတော့ဘာဖြစ်လဲဆိုတော့တစ်ချိန်ကြတော့သူကအဖေဘက်ကသူကမခံနိုင်အမေကဒီလောက်တခါတည်းပြစ်တော့နဲ့မြည်တွန်တောက်တီးနေတာဟောအဖေလို့တဲ့သူကဘာမှမပြောတော့အဖေဘက်ကသူကမခံနိုင်ဖြစ်တော့သူ့အဖေကသူကသွားပြောတယ်အဖေသွားပြီးတော့ရိုက်ပလိုက်စမှာဟောအမေဟုတ်ပြတော့အဲ့ဒါဝင်ပြီးတော့အဖေနဲ့အမေအဲ့လိုကြီးတော့အမေကအမြဲတမ်းအဲ့လိုကြီးအဲသူကကြီးပဲပြစ်တော့ကြီးပြောတာဆိုတဲ့အခါကျတော့သူကအဖေဘက်ကမခံနိုင်တော့အဖေသွားရိုက်ပလိုက်စမ်းပါလား။ तू ပြောဘူးတယ်ဗျာ။အဲ့ဒါ။အဲဘုန်းကြီးရဲ့ဆရာတော်တပါး။အဲ့လိုပြောတဲ့အခါကျတော့ तू ဖေက तू ဘာပြန်ပြောလဲဆိုတော့ तू ဖေပြန်ပြောတဲ့စကားလေးကဒါမှတ်သားစရာကောင်းပါ။ဒါဓမ္မသဘောနဲ့ရှင်းပြီးတော့တော့ तू ကပြောတာ။မင်းကလည်းကွာတဲ့။ဘာမှမပြောတာတော့မှဒီလောက်မင်းဟိုရင်ဖြစ်နေတဲ့ဥစ္စာကို။ကွာမင်းရိုက်လိုက်လို့ကတော့ကွာတဲ့မင်းဘာညာနဲ့ဆိုပြီးတော့တော့အဲ့ဒါဘာမှမပြောမလုပ်ဘဲနဲ့တော့မှဒီလောက်ဆိုးနေတဲ့ဥစ္စာမင်းသွားပြီးတော့မြန်ပြောလိုက်ရိုက်လိုက်လို့ရှိရင်မင်းဘယ်နဲ့လုပ်ပါမလဲကွာဆို။ तू အဲ့လိုပြန်ပြောတယ်အဲ့ဒီကကြီး။ तू ဖေရ။ဩပြန်ပြောတဲ့ခါကျတော့ဒါဟုတ်တယ်စိတ်ဆိုးတုံးစကားမပြောနဲ့။စိတ်ဆိုးတုံးစကားမပြောဘဲနေခြင်းဟာမိမိအကျိုးရောအဲစိတ်ဆိုးသူရဲ့အကျိုးရောစောက်ရှောက်ရရောက်တယ်တဲ့။နော်အဲ့ဒါ။အဲအဲ့ဒါလေးဟာဒါမှတ်သားစရာကောင်းပါဘူး။ဘုန်းကြီးလို့လည်းပါလဲဆိုတော့ဆရာတော်ကြီးပြောတဲ့အခါကျတော့အေးဒါလေးဟုတ်တာပဲ။အေးစာထဲမှာလေးဒါလေးထည့်ပြောကကောင်းမဆိုပြီးတော့နော်အဲ့ဒါဘုန်းကြီးကတော့မှတ်တာပြောလဲပြောဖြစ်ပါလေ။အဲအဲ့ဒါဘာမှမပြောဘာမှမလုပ်တာတော့မှဒီလောက်ပူညံပူညံနဲ့နော်အဲ့ဒါပြစ်တော့နဲ့ဒီလောက်ဆူညံနေတာသွားမြန်ပြန်ပြောမိလိုက်လို့ပြန်တခုလုတ်လိုက်လို့ဟိုကလည်းပဲဘာလဲဆိုတော့သူရဲ့ဒေါသအရှင်ကတက်နေတာဆိုတော့တက်နေတယ်လို့ဘာလဲဆိုတော့တုတ်ပြန်လိုက်မှာဆိုတော့အဲ့ဒီမှာရင်ကိုကလည်းမခံနိုင်ဘူးဆိုလို့ရှိရင်ပြန်ပြီးတော့ဝဇီကံနေရောကာယကံနေရောတုတ်ပြန်ကြမှာဆိုတော့ခုနအကျိုးမဲ့ကြီးအများကြီးဖြစ်သွားနိုင်တာပေါ့နော်အဲ့တော့စိတ်ဆိုးတုံးစကားမပြောခြင်းဟာနှစ်ဦးလုံးရဲ့အကျိုးစောက်ရှောက်ရရောက်တယ်ဆိုတာနော်ဒီဥစ္စာလေးကအမှတ်သားစရာကောင်းပါလားနော်အဲ့ဒေါသရဲ့လက္ခဏာကတော့ဗာလေးကြံတန်းခြင်းလက္ခဏာပဲစန္ဒိတ်ကအဲ့နောက်တစ်ခါသူ့ရဲ့ function ကတော့ဗာလေးဆိုနေတယဒါဟာရှုမြိုက်ရှုမြိုက်တယ်လို့နော်ဘုန်းကြီးတို့ဒါရိုက်ထားတာပါစာအဲ့လိုပွဲထုတ်နေတရဒါရှုမြိုက်ခြင်းပါလေအဲသူရဲ့ကိစ္စရတပေါ့နော်ဖန်ရှင်ပဲဖြစ်စည်းလိုက်သူရဲ့အကျိုးတရားတော့ဖြစ်စည်းတာပဲနော်အဲသူရဲ့အကျိုးတရားတော့ဖြစ်စည်းတာပဲကိုလည်းဖြစ်စည်းတယ်သူတစ်ပါးကိုလည်းပါလဲဆိုတော့ဖြစ်စည်းဖြစ်စည်းလိုက်ခြင်းကတော့အကျိုးတရားနေနာရာပါစီချူရင်ပါစီချူရင်ဆိုနှိတ်ကုတ်နှိတ်ကုတ်ပလိုက်တယ်ဖြစ်စည်းပလိုက်တယ်ဆိုတော့ပါစီချူရင်လို့ခေါ်ဖြစ်စည်းလိုက်
အဲခုနလိုပဲဇန်နဲ့ဇန်နဲ့ပြင်နာရာဒေါသဖြစ်တဲ့ပုဂ္ဂိုလ်ကိုလည်းရှုမြိုက်သလိုဇန်နဲ့ပုဂ္ဂိုလ်တွေလည်းပဲခါလဲရှုမြိုက်ပူလောင်စီတာပေါ့နော်ပူလောင်စီတာပေါ့ဒါကိုပဲပါလဲဆိုတော့ဒီမဲ့ to spread or to burn that လောင်မြိုက်စီတယ်ဟုတ်တယ်ဒီအိမ်မှာအဖေကဒေါသဖြစ်နေပြီဆိုရင်တိမ်လုံးပူလောင်အမေကဒေါသဖြစ်နေပြီဆိုလို့ရှိရင်လည်းအဲဇန်နဲ့လူတွေကိုလည်းအပူမီးကကူးသွားသူဒေါသဖြစ်နေတော့သူ့မှာအပူမီးရသူ့မှာရှိနေပြီအဲ့ဒီမီးရဘုရုကူးလဲဆိုတော့ကြံတဲ့လူတွေကိုလည်းကူးတာနော်ဒါကြအဲအဲ့ဒီလိုပါလဲဆိုတော့ရှုမြိုက်ခြင်းလက္ခဏာရှိရှုမြိုက်ခြင်းကိစ္စရတ္တာလေအဲ့လိုရှိဖြည့်စည်းပလိုက်တော့တာပဲတဲ့ဟုတ်ပြီခုနလိုပါလဲဆိုတော့အော်မဲသူကပြစ်တော့ပြစ်တော့လုံနေဆိုကိုကလည်းတစ်ခါထက်ပြီးတော့မာယီကြိုးရီပြောလိုက်မယ်ဆိုရင်ကိုကပြစ်တော့ပြစ်တော့သမားလည်းပဲပါလဲဆိုတော့ပို့ပြီးတော့ကဲလာတယ်ပေါ့နော်အဲကိုကလည်းကဲလာမလားဆိုပြီးတော့မခံမရနိုင်ဖြစ်တဲ့အခါကျတော့ပို့ပြီးတော့ဒေါသမြင့်တက်လာတယ်မြင့်တက်လာတဲ့အခါကျတော့နှုတ်နဲ့တည်းမပြီးတော့လက်ပါပါလာတယ်ဆိုရင်တော့အဲ့ဒါဖြည့်စည်းခြင်းခံပထမတော့စိတ်ထဲမှာဖြည့်စည်းတာပေါ့နောက်တော့ရုပ်ပါဖြည့်စည်းတာအဲ့ဒါရုပ်ကာယကိုလည်းပဲပါလဲဆိုတော့နော်အဲရိုက်မယ်ပုတ်မယ်အဲထိုးမယ်ခုတ်မယ်ဆိုတဲ့ဥစ္စာတွေကလည်းဗာလဲဆိုတော့နော်အဲ့ဒါအဲဖြစ်စည်းတဲ့သဘောတရားတွေဇူတရားတွေဖြစ်လာတာပဲအဲသူရဲ့နိစ္စဆုံးကြောင့်တရားတော့အာဃာတဝတ္ထုပေါ့နော်ဥစဉ်တို့ဗရင်မှာလည်းပြောခဲ့ပါသေးတယ်စိတ်ပိုင်းလုံးကလည်းပြောခဲ့တော့အာဃာတဝတ္ထုဆိုတာပြန်ညှူထားတာမကြိုက်အာဃာတမကြိုက်အာဃာတဆိုတာမိမိနဲ့ပတ်သက်လို့သုံးမျိုးမိမိအကျိုးကိုဒီလူကအရင်တော့ဖြစ်စည်းဘူးတယ်အခုလဲဖြစ်စည်းစေ၊နောင်လဲဖြစ်စည်းလက်တန်ဆိုအဲ့ဒီပုဂ္ဂိုလ်တော့ဒါအာဃာတထားတာပေါ့။နောက်မိမိချင်းခင်နှစ်သက်အတူကိုလည်းပဲသူကပါလဲဆိုတော့အဲဝရင်ဖြစ်တယ်ပေါ့။မိမိချင်းခင်သူရဲ့အကျိုးမဲ့ကိုလည်းအရင်တုန်းကလည်းလှုပ်တယ်၊အခုလည်းလှုပ်တယ်၊နောင်လည်းလှုပ်အောင်မဆိုရင်လည်းအဲ့ဒါလည်းအဲအာဃာတထားတာပေါ့နော်ဒီလူကို။နောက်မိမိရန်သူရဲ့အကျိုးစီးပွားတွေကိုသွားလှုပ်နေတယ်ဆိုရင်လည်းမိမိရန်သူရဲ့မိတ်ဆွေရလဲမိမိရန်သူဖြစ်တာပေါ့နော်အဲဒါကြောင့်မလို့အာဃာတဝတ္ထုအနေနဲ့၉ပါးရှိပါတယ်ဗျာဟုတ်မိမိနဲ့ဆက်လို့အတိတ်တုန်းကလည်းငါမကောင်းကျိုးတွေလုပ်ဖူးတယ်အခုလဲလှုပ်စင်တော့လဲလှုပ်လက်တကံ၃ပါးနဲ့မြောက်တာပေါ့နော်အဲမိမိချစ်ခင်သူနဲ့ပတ်သက်လို့လည်းပဲ၃မျိုးမြောက်တာပေါ့အဲကိုမိတ်ဆွေရဲ့ရန်သူဆိုလဲကိုရန်သူပဲနော်ကိုယံသူရဲ့မိတ်ဆွေဆိုရင်လည်းကိုယံသူပဲအဲအဲ့ဒီသဘောအရာကတော့ဘာလဲဆိုတော့အာဃာတဝတ္ထုကြီးပေါ့နော်ဒါဘာလဲဒေါသရဲ့အနည်းဆက်ဆုံးတော့ဘာလဲဆိုတော့အကြောင်းတရားကြီးပေါ့နော်ဟာအဲ့လိုအာဃာတအညူတရားရှိတဲ့အပေါ်မှာတော့အဲ့လိုပုံကိုယ်ရဲ့အကျိုးစီးပွားတော့ဘလို့မှမဆောင်ရွက်ခြင်းဘူးပေါ့နော်မဆောင်ရွက်ခြင်းတယ်ဆိုတော့အဲအဲ့ဒါကတော့ဒေါသရဲ့သဘောပေါ့ဒေါသရဲ့ဥပမာအနေနဲ့ကတော့ဒေါသကိုမွေဟောက်နဲ့နှိုင်းတယ်ဒေါသမွေဟောက်စိတ်ပြင်းတော့အကြောက်နဲ့ဆိုတာလွန်ဆိုပြီးတော့နော်တပ်ပုံတပ်ပေါက်မှာတော့ရှိပါဒေါသကိုမွေဟောက်နဲ့နှိုင်းတယ်ချက်ချင်းချက်ပုံတက်လိုက်နိုင်တဲ့သဘောအဲဒေါသကိုတော့မွေဟောက်နဲ့နှိုင်းတယ်အဲအဲ့ဒါကဘာလဲဆိုတော့ဒေါသကျန်တဲ့ခြင်းလက္ခဏာစန္ဒိတ်ကဆိုနော်စန္ဒိတ်ကလို့ခေါ်ပါတယ်စန္ဒိတ်ကကျန်တဲ့ခြင်းလက္ခဏာနေတ္တယတံရှုမြတ်ဒါရှုမြိုက်သူရှုမြိုက်ခြင်းကိစ္စလားဒုဒနာဆိုဖြစ်စည်းလိုက်ခြင်းပစ္စုပ္ပတ္ထအာဃာတဝတ္ထုဖြစ်စည်းလိုက်ခြင်းမကြိုက်အာဃာတဆိုအာဃာတအညှိုးထားတယ်ဆိုတာမကြိုက်လို့ပေါ့နော်အဲ့ဒါမကြိုက်တဲ့အတွက်အာဃာတအညှိုးထားတာအဲဟုတ်ပြီအဖုန်ကြီးကတစ်ခေါက်ဆိုပြပါမယ်ဒေါသရဲ့လက္ခဏာကစန္ဒိတ်ကဉာဏ်ဉျင်းလက္ခဏာနေတ္တယတာရှုမြိုက်ခြင်းကိစ္စရတ္တဒုဒနာဖြစ်စည်းလိုက်ခြင်းအကျိုးတရားပစ္စုပ္ပထံအာဃာတဝတ္ထုအဲ့ဒါเนาะအာဃာတမကြိုက်အာဃာတဆိုတော့ဘာလဲဆိုတော့အာဃာတဝတ္ထု၉ပါးပဋ္ဌာန်ဘာလဲအနည်းဆက်ဆုံးသောအကြောင်းတရားအာဃာတဝတ္ထု၉ပါးဘုန်းကြီးတို့စိတ်ပိုင်းမှာလည်းပြောခဲ့တော့အာဃာတဝတ္ထု၉ပါးကအနိစ္စဆုံးသောဗာလဲပဋ္ဌာန်ပဋ္ဌာန်အကြောင်းတရားနော်ပဋ္ဌာန်အကြောင်းတရား
ကဲဒေါသရဲ့ကဲလက္ခဏာ၄စလုံးကလေးစူးကြည့်စမ်းပါအောင်ဗျာတဲ့စန္ဒိကစန္ဒိကစန္ဒန်ကျေနေတယဒါဟရှုံးမြိုက်ရှုံးမြိုက်ခြင်းဒုက္ခနာလေးထည့်ဆိုမယ်စန္ဒန်ချင်းစန္ဒန်ချင်းလက္ခဏာလို့ဒီလေးထည့်ဆိုလက္ခဏာစန္ဒိကစန္ဒန်ချင်းလက္ခဏာနေတယဒါဟရှုံးမြိုက်တတ်ခြင်းသဘောဒုတနာကိစ္စရတ္တကိစ္စရတ္တဒုတိယကကိစ္စရတ္တနော်ကိစ္စနေတယထာဟရှုံးမြိုက်ခြင်းကိစ္စကိစ္စရတ္တနေတယထာဟရှုံးမြိုက်ခြင်းကိစ္စရတ္တဒုတိယဖြည့်စီလိုက်ဖြည့်စီလို့ခြင်းသဘောဖြည့်စီလိုက်ခြင်းဖြည့်စည်းလိုက်ခြင်းအကျိုးတရားပြစ်စုပဋ္ဌာန်လို့အဲ့လိုလေးနည်းနည်းပြည့်စုံအောင်ပြောစမ်းပါဘာလဲဆိုတော့ပြစ်စုပဋ္ဌာန်ပဋ္ဌာန်လေးတွေလည်းပဲခွဲခြားသိပါအောင်လို့ဒုတနာဖြည့်စည်းလိုက်ခြင်းပြစ်စုပဋ္ဌာန်အကျိုးတရားပြစ်စုပဋ္ဌာန်ဒုတရားအာဃာရပဋ္ဌာန်အကျိုးတရားပြစ်စုပဋ္ဌာန်ဒုတရားဒုတနာဖြည့်စည်းလိုက်ခြင်းဖြည့်စည်းလို့ခြင်းပြစ်စုပဋ္ဌာန်အကျိုးတရားပါရှင်မယအာဃာရဝိအာဃာရဝိထုမကြိုက်အောင်မကြိုက်အာဃာတအဲ့ဒါမကြိုက်မနစ်သက်တာပေါ့လေအာဃာတဝုထုဆိုအာဃာတဝုထုအဲဘာလဲအနည်းဆုံးသောဗဒ္ဒထံဗဒ္ဒထံအနည်းဆုံးသောအကြောင်းတရားဗဒ္ဒထံအာဃာတဝုထုဆိုရင်ရပြီအာဃာတဝုထုကဘာလဲဆိုတော့အနည်းဆုံးသောဗဒ္ဒထံအကြောင်းတရားပေါ့နော်ပြန်ပြောမယ်ဘုန်းကြီးပြောတာလေးတစ်ခေါက်နားထောင်ပြီးတော့စုံအောင်လေးပြောတာပေါ့နော်ဒါဒေါသကစန္ဒိကဉာဏ်ဉျင်းလက္ခဏာနေတယဒါဟရှုမြိုက်ခြင်းကိစ္စရတ္တဒုဒနာဖြည့်စည်းလိုက်ခြင်းအကျိုးတရားပြစုပဋ္ဌာန်အာဃာတဝုထုနီးဆုံးသောအကြောင်းတရားဗရတ်ထံအဲ့လိုလေးဒီစလုံးလေးတွေလည်းစုံသွားအောင်စုံမယ်ဗျာဟုတ်ပြီဒေါသကဘာလဲစန္ဒိကဉာဏ်ဉျင်းလက္ခဏာတိုင်းတိုင်းချင်းလက္ခဏာနေဟုတ်ပြီနေတယဒါဟာနေတယဒါဟာရှုမြိုက်ခြင်းကိစ္စရတ္တကိစ္စရတ္တဒုတနာဖြစ်စည်းလိုက်ခြင်းဒုတိယပြစ္ဆုတံပြစ္ဆုတံအာဃာရဝိထုအာဃာရဝိထုအနည်းဆုံးသောအကြောင်းတရားဗရတ်ထံအာဃာရဝိထုအနည်းဆုံးတရားပဋ္ဌာန်းကြိုက်အာဃာတရားတောင်းဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါဟောပြီပြန်ဆိုအောင်ပြဒေါသရဲ့လက္ခဏာဘာတဲ့လဲသန္တိသန္တိတိကဇန္တန်ဇန္တန်ချင်းလက္ခဏာသန္တိကသန္တိကဇန္တန်ချင်းလက္ခဏာနေတယတဟာရရှုံးမြိုက်ခြင်းကိစ္စဒုတနာဖြည့်စည်လိုက်ခြင်းပြဗရတပစ္စုပ္ပတအာဃာတမကြိုက်သဘောတရားအနည်းဆုံးသောအကြောင်းတရားဗဒ္ဒထံအာဃာတဝုဒ္ဓကပါလေအနည်းဆုံးသောအကြောင်းတရားဗဒ္ဒထံအကြောင်းတရားဗဒ္ဒထံစန္ဒိကဉာဏ်ဉျင်းလက္ခဏာနေတယဒါဟရှုမြတ်အဲ့ဒါဟုတ်တယ်ရှုမြတ်ခြင်းကိစ္စကိစ္စရတ္တကိစ္စရတ္တဒုတနာဖြစ်စည်းခြင်းဖြစ်စည်းလိုက်ခြင်းအကျိုးတရားပြစ်စုပဋ္ဌာန်ဒုတနာကဖြစ်စည်းလိုက်ပြစ်စုအကျိုးအာဃာတဝုထုအနည်းဆုံးသောအကြောင်းတရားဗဒ္ဒထံအနည်းဆုံးသောအကြောင်းတရားဗဒ္ဒထံအာဘုန်းကြီးပြောတာလေးပြန်နှထောင်ဒေါသကစန္ဒိကဉာဏ်ဉျင်းလက္ခဏာနေတယဒါဟရှုမြိုက်ခြင်းကိစ္စရတ္တဒုတနာဖြစ်စည်းလိုက်ခြင်းအကျိုးတရားပြစုပဋ္ဌံအာဃာတဝုထုအနည်းဆုံးသောအကြောင်းတရားဗဒ္ဒထံလို့နော်အဲ့စလုံးလေးတွေစုံသွားအောင်ဆိုရမယ်ပြန်ဆိုမယ်
အစတလုံးလေးတော့ပြောလိုက်ရအောင်အာဂါဒပရိလာဝိနယဝိနယနာ
အာဂါဒဆိုတဲ့ယံညိုးယံစာပရိလာဟာဒီပူလောင်စရာတွေကိုဝိနယနာငြိမ့်အေးစီတယ်ဆိုတော့ယံတွေကိုနှင်ပြစ်လိုက်တယ်ငြိမ့်ပြစ်လိုက်တယ်လို့ခေါ်တာအာဂါဒပရိလာဟာဝိနယနာတဲ့ယံနှင်ပြစ်ခြင်းဆိုတာဘုန်းကြီးကမြမလိုလေးတွေဒီလိုလင်္ကာလေးတွေလိုက်မှတ်ထားလို့ရှိရင်လည်းအဲဆောင်ဝဲကအလိုလိုဖြူရမှာနောက်ပါလဲဆိုတော့အဲဒါအာဂါဒပရိလာဟာဝိနယနာရယံပေါင်းတွေကိုနှင်ပြစ်တယ်ခြေပြစ်တယ်တောမဘာဝအေးချမ်းသာရှင်လနဲ့တွင်ကြည်လင်လာပြီအဲ့ဒါမေတ္တာတူနဲ့တူအာရောဒဆိုတဲ့မေတ္တာတက်ရှိလာပြီဆိုရင်တော့တူလည်းအေးချမ်းကိုလည်းအေးချမ်းပေါ့နော်အဲ့ဒါအေးချမ်းရခြင်းကြည်ရှင်ရခြင်းကြည်လင်ရခြင်းအကျူတရားတွေရတာပေါ့ယောနိသောမနာတိကာရပရထနာယောနိသော wise attention ဆိုတာကနော်အဲ့ဒါပညာရှိစွာနဲ့အာယုံစိုက်တဲ့စဉ်းစားတယ်တချို့ကိစ္စတွေကတခါလေးကြဗျုံငနဲ့ဆိုဝုံငနဲ့ဗျုံငနဲ့ဒေါသဖြစ်သွားတယ်ဒါပေမဲ့တေချာပြန်စဉ်းစားကြည့်တော့ဒီဥစ္စာအဲ့လိုဒေါသဖြစ်เสียမဟုတ်ဘူးပြန်စဉ်းစားရင်เนาะအဲ့ဒီလိုအခြေအနေမျိုးကိုပါလဲဆိုတော့အာဒေါသအာဒေါသမကြမ်းတမ်းခြင်းလက္ခဏာရှိအဆန်အာဒေါသကပါလဲအဆန်ဒိတ်ကမကြမ်းတမ်းခြင်းလက္ခဏာရှိပါသည်အာဂါဒပရိလာဟဝိနယနာတဲ့ယံပေါင်းကိုဘာလဲဆိုတော့နှင်ပြစ်နော်လားနှင်ပြစ်ခြင်းကိစ္စရတ္တာတောမဘာဝတဲ့အေချမ်းသာရှင်လက်နဲ့တွင်ကြည်လင်အကြည်လင်ခြင်းဟာတော့ဘာလဲဆိုတော့အကျိုးတရားပစ္စုပ္ပတ္ထပစ္စုပစ္စုပ္ပတ္ထပစ္စုပ္ပတ္ထအကျိုးတရားပစ္စုပ္ပတ္ထပစ္စုလို့သာမဆိုပါဘူးပစ္စုပ္ပတ္ထံဟုတ်တယ်နော်အဲဘယ်လိုဆိုမလဲပစ္စုပ္ပတ္ထံပစ္စုပ္ပတ္ထံလို့ဘာမသာသာမဆိုနော်နော်ပစ္စုပဲတခြားဝင်အဲပစ္စုပ္ပတ္ထံအဲယောနိသောမနာတိကာရကအနည်းဆုံးသောကြောင့်တရားပဋ္ဌံဟုတ်လားအဲအနည်းဘာလဲဆိုယောနိသောမနာတိကာရကအနည်းဆုံးသောအကြောင်းတရားဘာလဲပဋ္ဌံဟုတ်ပြီအဲ့ဒါဘုန်းကြီးတစ်ခေါက်ဆိုပြမယ်ဒေါသသည်အဆန်ဒိတ်ကမကြမ်းတမ်းခြင်းလက္ခဏာအာဂါဒပရိလာဟဝိနယနာနရယံနေပြစ်ချင်းယံနေပြစ်ချင်းကိစ္စရတ္တာနရကနံပါတ်3နရဘာလဲ3ကအေးချမ်းသာရှင်လက်နဲ့တွင်ကြည်လင်ခြင်းဟာအကျိုးတရားပစ္စုပ္ပတ္ထံဘာလဲအကျိုးတရားပစ္စုပ္ပတ္ထံယောနိသောမနာတိကာရကအနည်းဆုံးသောအကြောင်းတရားပဋ္ဌံအနည်းဆုံးသောအကြောင်းတရားဘာလဲပဋ္ဌံကဲအာပြန်ဆိုကြည့်ပါဦးအာဒေါသဘာလဲအာဒေါသရဲ့လက္ခဏာဘာလဲအသနိကမကြမ်းတမ်းသောလက္ခဏာရှိတယ်အာစန္ဒိကလို့ဆိုပါတယ်စန္ဒိကအာစန္ဒိကအာစန္ဒိကအာစန္ဒိကမကြမ်းတမ်းနူးညံ့သောလက္ခဏာရှိအာစန္ဒိကလို့ဖတ်မှာဒိကအာစန္ဒိကလို့ဖတ်အာစန္ဒိကအာစန္ဒိကဟုတ်ပါပြီဆက်စုပါခင်ဗျာအာသန္ဒိကအကျန်တန်ခြင်းလက္ခဏာလက္ခဏာရှိခြင်းအာသရမကျန်တန်ခြင်းပြန်မကျန်တစ်ခုလေးပဲဆိုပါအစလေးပဲမကျန်တန်ခြင်းလက္ခဏာလက္ခဏာမကျန်တန်ခြင်းလက္ခဏာအာဂါရပရိဋ္ဌဟအာဂါရပရိပရိဋ္ဌဟပရိလာဟဝိနယနာအာဂါရပရိလဟပရိလဟပရိလဟလဟပရိလဟအာဂါရပရိလဟဝိနယဟဝိနယနအာဂါရပရိလဟဝိနယနဟုတ်ပြီအာဂါရပရိလဟဝိနယနယနေ့ယနေ့ပြည့်ချေတတ်တဲ့ကိစ္စရတ္တယံကိုနှင်ထုတ်တာယံနှင်ပြစ်ချင်းယံနှင်ပြစ်ချင်းယံနှင်ထုတ်လိုက်တာပေါ့ပြစ်ချင်း
ရန်နေဖြစ်ခြင်းကိစ္စရတာဟုတ်တယ်တုံမပါလားတုံမပါလားတုံမပါဝါအတူတရားပြစုပ္ပတံအေဂျန့်ချင်းအေဂျန့်တီအေဂျန့်တီလည်းနဲ့အကျိုးတရားပြစုပ္ပတံယောနိတော်မနတိကာရပြစုပ္ပတံပြစုပ္ပတံ ပစ္စုပ္ပတံပစ္စုပ္ပတံဟုတ်တယ်ဟုတ်တယ်ဟုတ်တယ်တောမဘာဝအေဂျန့်ကြည်လင်တဲ့အကျိုးတရားပစ္စုပ္ပတံဟုတ်တယ်ယောနိတော်မနတိကာရအနိဆုံးတရားပဒတ်ချံနိဆုံးသောအကြောင်းတရားပဒတ်ချံ ရောနိတော်မနာတိကာရအနိဆုံးကြောင့်တရားပဒတ်ချံအနိဆုံးသောအကြောင်းတရားအနိဆုံးသောအကြောင်းတရားပဒတ်ချံဟုတ်ပြီအဲအဲ့ဒါလေးတွေကတော့ခွဲခြားစိတ်ဖြာနိုင်တယ်လို့ခွဲခြားပြီးတော့အခုလိုလေးတွေလေ့လာရတာပေါ့ဗျာနားထောင်ရအောင်အဲဒေါသရဲ့သဘောပေါ့နော်အဲဒေါသရဲ့ဘာလဲဆိုတော့စန့်ကျင်ဘက်ပါပဲလက်ကော့ ပရိလာဝိနည်းနာရံပေါင်းကိုနှင်ပလိုက်တယ်ခြေပလိုက်တယ်ဖြတ်ပလိုက်တယ်ဆိုတော့ to remove annoyance to remove people နောက်တစ်ခါတုံမဘာဝ agent agreeableness agreeableness အကုန်လုံးလိုက်ရလဲရောရောလေးရှိတာ agreeableness နော်လိုက်လဲရောရောရှိမိတ်ဆွေကောင်းဆိုရင်လိုက်လဲရောရောလေးရှိတာပေါ့အာရောသာတကယ်မိတ်ဆွေကောင်း ယောနိတော်မနာတိကာရကြတော့ wise attention ဆိုတော့နောက်သူကအာယောနိတော်မနာတိကာရကြတော့ unwise attention လို့ခေါ်တာပေါ့နော်ဒါလေးတွေကခဏခဏပါတော့မှတ်ထားမယ်ယောနိတော်မနာတိကာရဆိုရင် wise attention အာယောနိတော်မနာတိကာရဆိုရင် unwise attention လို့ခေါ်တာနော်ကဲကောင်းပြီဗျာအဲ့တော့ဘုန်းကြီးတို့ဒေါသနော်ဒါဒေါသအဒေါသပေါ့နော်ဒါအရင်ဘက်ကလောဘအလောဘdeity mana အခုတခါဒေါသအဒေါသပေါ့နော်နှိုင်းရှင်ချက်လေးတွေဒါလေးတွေကတော့လူတွေဟာဟိုစာအလိုသာမပြောတတ်တာပါကိုဘွားမှာတော့တွေ့နေကြုံနေခံစားနေရတာတွေကမြောက်များစွာလက်တွေ့ဘွားမှာနော်ဒီဥစ္စာတွေအဖြစ်နေကြတာဆိုတော့ဒါတလောက်မခက်ပါဘူးအဒေါသမေတ္တာဒေါသကတော့နော်ဒါအဖြာပါရဖြစ်စည်းတတ်တဲ့တရားပေါ့အဒေါသကတော့ မဖြစ်စည်းတတ်တဲ့တရားပေါ့နော်ဒီလိုစားအဲဒါကြောင့်မလို့ဟိုဒေါသအကုသို့အဒေါသကတော့တောပနာဆိုတဲ့ကုသို့ပေါ့နော်ဒီလိုပြောရပါတယ်အဲတော့ဟိုရင်ဖြစ်တော့ကိုယ်နည်းနည်းမိကုန်မေးတာလေးတွေလည်းအချိန်ပေးခြင်းနဲ့တွေ့ကဲစာတင်တာတော့ဒီမှာပဲရက်လိုက်ပါမယ်ဗျာအဲတော့မိကုန်လေးတွေမိကုန်ဆက်ပြီးတော့ကိုယ်သိနိုင်အောင်ဆောင်ရွက်ပါလိမ့်ဗျာတဲ့ ဓမ္မပြဟုတ်ပြီဓမ္မမိတ်ဆွေများခင်ဗျာအခုအမေးဖြစ်ကဏ္ဍရောက်ရှိလာပြီဖြစ်တဲ့အတွက်ကြောင့်မလို့ဓမ္မမိတ်ဆွေများတွေကတရားဓမ္မများနဲ့ပတ်သက်လို့မိမျက်လျှောက်ထားလို့ဆရာတော်ဖရာအားမိမျက်လျှောက်ထားလို့ဒီများပေါ့မိမျက်လျှောက်ထားနိုင်ကြပါပြီခင်ဗျာဆရာတော်ဖရာ screen share ကိုဖြုတ်လိုက်ပါတော့ခင်ဗျာဟုတ်ပြီရရပါပြီခင်ဗျာ ธรรมะเมษิเมียครับเนี่ยธรรมะเมษิเมียเมพิกันนาด้วยเพิกขออัปปาเลยครับเนี่ยธรรมะเมษิเมียมิมิโรเนี่ยไมโครโฟนเปิ้นပြီးတော့လဲတိုင်းရိုက်မိတ်ဆက်လျှောက်ထားမိ мян လို့ရပါတယ်เนาะဒီတော့ဟုတ်ကဲ့ဆရာမဒေါက်ခင်မိုးမြင့်စွေဆရာတော်ဖရာအားမိတ်ဆက်လျှောက်ထားမိ мян ပြီးပါခင်ဗျာ ဖုံဖုံဖျားဥတ္တမရဖျားဒီကြားလာပြီချက်ဖုံဖုံဖျားကြားပါတယ်ကြားပါတယ်ဖုံဖုံဖျားပါတယ်ဒါပြီးတော့ခင်မုံမြင့်စွေပါဖျားဟုတ်တော့မရှင်းတာလေးရှိတယ်ပြင်လောက်ပါဖျားဖုံဖုံ
Kama se nga se li ba ma ti dwe nai no se ne so ngan thong nan ta ta se ko phong phong tabi ro ma khwe cha ta lo ba phya. Ho bi byan yo ba o. Phong kama se nga se li ba ma ti dwe nai do se ne so ngan thong nan ta ta se twe ko tabi ro ma khwe cha ta lo ba phya phong phong. Ma shin lo ba phya. Oh, ma khwe cha ta bu. Ho de ma a hi se the ma bo li. နောက်တစ်ခုကဘုံဘုရားထိတွေ့နိုင်တော့စိတ်နဲ့စုံစမ်းထောင်လန်းတတ်တော့စိတ်တို့အမီးတာပါဗျာထိတွေ့နိုင်တော့စိတ်ဘုရားစုံစမ်းထောင်လန်းတာဒီသွားပြီမလားညမပါဗျာဟောနောက်တစ်ခုမသိသေးဘူးလားမပေါ်သေးဘူးလားနောက်တစ်ခုဘုံဘုရားမပေါ်သေးဘူးဗျာ အဲ့ဒီမှာကြည်လေအဲ့ဒီမှာအဲ့ဒီစိတ်နာမှာအဲ့ဒီပတ်ဝန်းကျင်မှာကြည်လိုက်ရင်တွေ့တာပေါ့ဟုတ်မဟုတ်ကျမဖျားစကုဝိညာဉ်စိတ်ဆိုတာဘာစိတ်လို့စကုဝိညာဉ်စိတ်ဆိုတာသူ့ဘေးမှာဘာရေးထားလဲမြင်သိစိတ်လို့မရေးဘူးလားရေးထားပါတယ်ဖုန်းဖုန်းသောတာကြတော့ဘာလဲစက်ဖက်သမ္မာစက်ပြောသမ္မာသောတာကြတော့ဘာဖြစ်တော့စကုဝိညာဉ်စိတ်သောတာဝိညာဉ်စိတ်ဖုန်းဖုန်းကာနာဝိညာဉ်စ
ကျမပြန်မြင့်သိစိတ်ပါဗျာသောတာဝိညာဉ်ကြတော့ဘယ်လိုပြန်တော့ဇာတိစိတ်ပါဗျာသဗျောသဗျောအဲ့တော့နောက်ဆက်ပြောသနာဝိညာဉ်စိတ်ကြနန္တိစိတ်ပါဗျာသဗျောသေဝဝိညာဉ်စိတ်ကြတော့ဇာတာယံသတိစိတ်ပါဗျာသဗျော ကာယဝိညာဉ်စိတ်ကြတော့ဟုတ်ပါဗျာဖြစ်သိစိတ်ပါအမမမထီတယ်လို့မပေါ ਊ လားပါပါတယ်ခင်ဗျာအဲပိုင်းအဲ့ဒါပါတာဖြီလီတင်ပါဗျာတင်ပါဗျာပေါ်သွားပြီလားသဘောပေါက်ပါပေါ်ပြီလားသဘောပေါက်ပါခင်ဗျာအဲဟုတ်ပြီအဲ့လိုလိုက်ရှာအဲဟုတ်ပြီအဲ့လိုလိုက်ရှာပေါ့ဗျာတော့လိုက်ရှာလိုက်ရှာ ကောင်းပြီကောင်းပြီကောင်းပြီနော်အဲဟုတ်ပါပြီဗျာဟုတ်ပြီအဲ့လိုလိုက်ရှာမယ်ဟုတ်ပြီကောင်းပါပြီကျေးမပါဗျာဦးတင်ပါတယ်ခင်ဗျာဟုတ်ပါပြီကောင်းပါပြီဟုတ်ပြီကျေးဇူးတင်ပါတယ်နောက်တစ်ဆရာမဒေါ်ချောကြီးအောင်ဆရာတော်ဖျားအာမိတ်ဆက်ရှောက်ထားမေးမြန်းနိုင်ပါတယ်ခင်ဗျာဆရာတကယ်တော့ဒေါ်ချောကြီးအောင်ပါဖျားဟုတ်ပြီဟုတ်တကယ်တော့ အာလိုပါနဲ့တည်ကျင်တာလေးနည်းနည်းမေးကျင်လိုပါဗျာ။ဟုတ်မေးပါဗျာမေးပါဗျာ။အော်တကယ်တော့လို့လေဟိုဥပုံနေ့မတိုင်ခင်အဖိတ်နေ့ရယ်ဆိုလို့ရှိရင်ဆရာလေးတွေကအများကြီးပဲကြွပါတယ်ဗျာ။အဲ့တော့အဲ့လိုကြွတဲ့ခါကျတော့ရှင်တကယ်တော့တို့ကဟိုအပေါ်မှာဟိုအထက်မြင့်မှနေတဲ့ခါကျတော့ဘယ်လိုကျိုးလေးနဲ့ဟိုအလှူငွေလေးတွေချပေးပါတယ်ဗျာ။ဟုတ်တယ်။အဲ့တော့ အမြဲချရတဲ့ခါကျတော့ဆရာလေးတွေအမြဲတမ်းခေါင်းလုံးအမြဲဆွဲပါတယ်ခင်ဗျာ။ဟုတ်။အဲ့တော့ဟုတ်။ဒါပေမဲ့ခေါင်းလေးကြရင်တကယ်ကအလုပ်မအားတဲ့ခါကျတော့အဲ့ဒီခေါင်းလုံးတန်တွေကိုကြားနေပြီမဲ့တခါလေးကြရင်ဆက်မလုပ်ရတဲ့အခါမှာတကယ်တော့လို့မှအဖြစ်ဖြစ်ပါသလားခင်ဗျာ။အော်အဲ့ဒါကတော့အပြည့်ရလို့တော့ပြောလို့တော့မရဘူးပေါ့နော်။ဒါပေမဲ့တော့ဆက်ပြောလိုက်ခြင်းဟာတော့ โอ้อยู่ดีแต่ตบยอดเลยเปียตะเกษกุตุยาเนาะมาแล้วตะเกษกุตุยาราบ่เออเนาะอะไรเข้ามาเปียโหทีนี้တော့กระโดดซ้อมมาเปียบ่ฮล่ะเนาะเอสติภิญดิเข้ามาเปียเอดิหลูပြောอ่ะอศีมีกระโดดซ้อมมาหลูပြောอ่ะล่ะสิเดสิတော့บุญนี้တို့สาเปมาบ่เนาะเอตัตติยะตังกายรณาโหอุส่องเก ဥဆောင်ပြီးတင်တဲ့အရှင်မောဂလိဗုဒ္ဓဒိဋ္ဌမထေရဆိုတာရှိတယ်လေအရှင်မောဂလိဗုဒ္ဓဒိဋ္ဌမထေရက
ဗုဒ္ဓဘာသာမဟုတ်ဘူးဗျသူမိဘတွေကလေသူမိဘတွေကပုံနာတွေဗေဒင်းဗေဒင်းတက်ကြွတဲ့ပုံနာတွေပညာရှိတွေပေါ့အဲ့ဒါသူ့ကိုသာသနာပေါင်ရောက်အောင်အဲ့ဒီဟိုသူ့အိမ်မှာဆွန့်ခံကြွားဗုဒ္ဓဘာသာမဟုတ်တော့သူတို့ကဆုံးမလောင်ကြဆုံးမလောင်တဲ့အခါကျတော့မလောင်လည်းပဲအဲ့ဒီဟိုမထေရကြွနေရတယ်ဘာဆိုဒီသူ့ရဲ့ရှင်မာမောဂလိဗုဒ္ဓတိတ်တလီသာသနာပေါင်ရောက်လာအောင်ဆိုပြီးသူကနော်အဲဟိုဆောင်ရွက်ရမှာဆိုတော့သူကအမြဲတမ်းဆုံးခံကြွဒါပေမဲ့တရက်မှမလောင်တရက်မှလည်းမလောင်တရက်မှလည်းဘာမှထွက်မပြောဘူးဖက်လည်းဘာမှမပြောအဲ့ဒါအဲ့ဒီယဟန်တော့ပေပြီးရက်ပြီးသူ့အဋ္ဌဌာန်နဲ့ဘလောက်ရက်မယ်ဆိုပြီးရှေ့ကြွသွားတာဘာမှလည်းထွက်လည်းမပြောဘူးကြာတော့မှနောက်တော်တော်လေးကြာလာတော့မှအာနာလို့ဆိုပြီးတော့ကရော့ဇွန်းမှဖျားဆိုပြီးတော့သူ့အမေကပုံနှီးမှကြီးကထွက်ပြောတယ်ဗျအဲ့လိုထွက်ပြောတဲ့ဥစ္စာကကရော့ဇွန်းမှလို့ပြောတဲ့ဥစ္စာကြောင်းရောက်တော့ယဟန်နီကမေးတယ်အဲ့ဒီမှာဆုံးခံကြွတာရပြီလားဘာရပြီလဲဆိုတော့ရပြီတဲ့ဘာရလဲဆိုတော့ကတော့ဇွမ်းရဒါနည်းနည်းယဉ်နှီးသွားတာဗျယဉ်နှီးသွားတဲ့ဟိုတင်ပြန်နေနောက်ကြတော့မှနောက်ကြတော့မှအိမ်ကိုပင့်နေဗျအဲအဲ့လိုပင့်ပြီးဆုံးပေါင်းနေဗျအဲ့တော့ကတော့ဇွမ်းလို့ပြောတာလေးရလဲပဲရတာနဲ့အတူတူပဲဗျအဲ့တော့ဒီနေ့ကတော့ဇွမ်းပါဗျာဒီလိုလေးပြောလိုက်ချင်းရတက္ကိစ္စကုသိုလ်ရတယ်ဗျတင်ပါဗျာအဲဘာမှမပြောရနဲ့ဆိုင်တက္ကိစ္စကုသိုလ်ရပါတယ်ဒီနေ့တော့ကရဇမဘုရားမအားလို့ပေါ့နော်အဲဟိုနေဖြစ်တယ်ဆိုအဲ့တော့တက္ကိစ္စကုသိုလ်လေးဟုတ်ပြီဟုတ်ပြီဗျာကျေးဇူးတင်ပါတယ်ဗျာဟုတ်ပြီကောင်းပါတယ်ဟုတ်ပြီနောက်တော့မင်းများလို့တော့ဓမ္မမိတ်ဆွေများရှိပါသေးလားခင်ဗျာနောက်ထပ်မင်းများလို့တော့ဓမ္မမိတ်ဆွေများအားဖိတ်ခေါ်အပ်ပါတယ်ခင်ဗျာအာဆ ्याम တော်ခင်တီတာလွင်မင်းများလို့ရပါတယ်ခင်ဗျာအာတော်ဖေအမေဆက်လျှောက်ထားပြီးမင်းများနိုင်ပါတယ်ဆ ्याम တော်ခင်တီတာလွင်ဆ ्याम တော်ခင်တီတာလွင်မိုက်ခရိုဖုန်းလေးမြူဖြစ်နေပါတယ်ခင်ဗျာဟုတ်ဆရာတော်ဖေတပည့်တော်တီတာလွင်ပါခင်ဗျာဟုတ်ပြီအဲ့တော့ dating နဲ့ပတ်သက်ပြီးမေးရှောင်ချင်တာရှိလို့ပါ Yes ဟုတ်ပြီဟုတ်ပြီမေးပါဗျာကျွန်မကလေတပည့်တော်ကဟိုတွေးမိတာကအခုဒီဘဝကဗုဒ္ဓဘာသာဖြစ်ပြီးတော့ဗောနော်ဟိုအကယ်၍တစ်ခုများဖြစ်လို့ဟိုနောက်ဘဝမှာတခြားဘာသာများအဲ့လိုကြောင်းနိုင်သလားဆိုသိကြပါတယ်ဗျာအဲ့လိုအဲ dating ကလည်းပဲဟိုရင်ပေါ့ဟုတ်တယ်ဗျာဘာလဲဆိုတော့ဟိုကျင်းနေတာတော့သောတာပန်ဖြစ်သွားရင်တော့မပြောင်းတော့ဘူးဗျာနော်သောတာပန်အရိယာဖြစ်သွားမှသာအဲနောက်ဘဝမှာလည်းပဲဗုဒ္ဓဘာသာကျင်းသည်ဖြစ်တာပေါ့ဗျာအဲအဲ့လိုမှမဟုတ်သေးလို့ရှိရင်တော့ပြောင်းနိုင်တဲ့ပြောင်းနိုင်တဲ့အနေအထားရှိသေးတယ်ဗျာအဲဒါပေမဲ့လို့ဘာလဲဆိုတော့မိမိတို့ကဘာလဲဆိုတော့โอ้ถ้าบ่าတော့တကယ်မဟာသောတာပန်ဆိုတော့သောတာပန်အစစ်ကြီးတော့မဖြစ်ဘူးပေါ့เนาะအဲສຸລະသောတာပန်လောက်ပေါ့เนาะရအောင်အဲအဲ့ဒီလိုညံလောက်ရအောင်အားထုတ်ထားလို့ရှိရင်တော့လေနောက်ဘဝဗုဒ္ဓဘာသာဆက်ဖြစ်နိုင်ပါတယ်ဆက်ဖြစ်နိုင်ပါတယ်အဲ့လိုမှမဟုတ်သေးလို့ရှိရင်တော့ဘုန်းကြီးတို့ကမတိကြသေးဘူးဗျမတိကြသေးဘူးဗျဘာလို့ဆိုတော့အဲဖျားလက်ထက်ကလည်းတချို့ဘာလဲဆိုတော့เนาะအဲ့ဒါဟိုတခြားဘာသာတွေထဲမှာရောက်နေကြတာပဲလीနော်တခြားဘာသာကြီးလည်းရောက်နေကြတာပဲရောက်နေတဲ့အခါကျတော့မှနောက်မြတ်စွာဘုရားတရားတော်နဲ့တွေ့မှဗုဒ္ဓဘာသာဖြစ်ရတာလीအဲဗုဒ္ဓဘာသာအဲတရားပဲပြန်ပြီးအာယုံရောက်ပြီးတော့အဲပါလဲဆိုတော့ကျွတ်တန်းဝင်သွားတဲ့အဆင့်တွေလည်းရှိတာပေါ့နော်အဲကျွတ်တန်းဝင်သွားတဲ့အဆင့်တွေရှိတာပေါ့အဲအဲ့တော့ဘုန်းကြီးတို့ကမကျင်းသေးဘူးဗျနော်မကျင်းသေးဘူးဒါပေမဲ့လို့ဩရင်ဖြစ်တယ်ပေါ့ကိုကဒီကဒီလိုယုံကြည်ချက်တွေကအားကောင်းသွားပြီးပြီဆိုလို့ရှိရင်တော့အဲဘယ်ဘာသာတဲ့ရောက်ရောက်ပေါ့ကိုရဲ့ယုံကြည်မှုဘာလဲဆိုတော့ဩရင်တွေကအားကောင်းနေလို့ရှိရင်တော့သူများတွေအဲဘာလဲဆိုတော့အလွဲအချော်တွေလုပ်လဲကိုကလိုက်လုပ်ချင်မှလုပ်မှာဗျာနော်ဟုတ်လား
แล้วลุชิมาลุมากูเยเป็งกูอตีเนี่ยเป็งกูหรินอ่ะบาละตะดักขันเนาะชื่อนี่ดาบ่เปียเนาะล่ะดักขันเนาะชื่อนี่ดาบ่เออตอดะบะมุติลุชิยเนาะไม่ตีจาดีหุยะเนาะล่ะตอดะบะมุติเนาะไม่ตีจาดีหุยะดิเมบาตาอีเลยยောက်ตั้วနိုင်น่ะเว้เนาะล่ะยောက်ตั้วနိုင်เลยเออเออไอ้หลูเว้ปิ๊วมาเปียเนาะล่ะโหๆ เสียกันเนี่ยเสียอาจารย์ไม่จ้าบ่ครับเนี่ยจนเราตะอู้ก็ไผ่ขอพระอาจารย์ครับเนี่ยธรรมะไม่สิเสียอุไนวินเสียเราพระอาเมสเสร็จหยอดตามีเนี่ยไหนมาเลยครับเนี่ยคุณพระอุติบาเลยครับเฮ้ยพี่อุไนวินมาครับอ๋ออุไนวินมีป่ะเออตะบี้ก็တော့มีตัวတော့บ่ป่าวครับอาชีพพระชินเนี่ยหาเลยตาเอาตะบอจําไม่ตัวครับ โอ้อาโลภะเนี่ยชาญปูชั้นตาเลยสรุปว่าโอ้สุดีပါครับครับพอสรุปเนี่ยมีอาตัวพี่ครับมีอาตัวเนี่ยหลุดยาชาญโลภะเนี่ยชาเลยเว้ยอยู่ซะจ๋าเราครับโลภะเนี่ยสั่นกินเบิกอ่ะปีกันหลุดไส้โซดาโหตริมไม่ปุ่มมีจ๋าครับอาตัวก็ตูรั้นหลุดไส้ปีกันหลุดไส้โหอู้ส่องไปแล้วชาญอาโลภะผิดตาไม่รู้โอ้วีสีบ้าผิดเลยสรุปว่าอาชีพพระฮ้อตัวเราอยู่ตลอดเลยตบอจ๋าครับ ก็บ่ส่วนบุทธภาษาแหละอาจารย์พระฮอดาครับครับบ่าเรียนทุกข์ได้ครับเนี่ยบุทธภาษาโลภะเนี่ยไม่ใช่บ่ได้ชามเลยโลภะไม่ใช่มึงรู้งัดเลยมาบ่ล่ะเรียนเปล่าขันแล้วครับเนี่ยดาเนี่ยตลอดเลี้ยงแต่มุชิบาครับครับเด้อครับเด้อครับเด้อครับพูดได้มาครับครับพี่ครับพี่ครับพี่ พยาโหดท่าน่ะเว้ยเปียพยาโหดได้ไปแล้วอ่ะมาเปียครับเอาได้อ่ะอ่ะโลโบโหกะตัมมะติยะปิสโยครับมาครับเอาได้อุติมาเลยครับพี่ครับพี่ก็มีโหดวันตาบาได้ครับพี่อ่าดาสรุปว่านัดตะอู้ก็นัดตะอู้อ่ะโหอ่ะเมสเสจปอดมาเมทาอ่ะ สบอดเตมาอาရှင်พญาได้ตะบี้รอตีจินตาดิทุกข์ชีเลยบาพญาอ่ะเด้พญาสิดีๆมาชินเตยยุคดูจ้ายุคดูท่าราบาลุบาเลยพญาพุทธบาตาเนี่ยสั่นมาตะล่ะพญาอ่ะเด้เอตะชั่วอะไรเลเวลซัดดอรีเนี่ยปะตะดาดิแลสิบาเลยพญาน่ะล่ะตะชั่วอะไรเลเวลบาแลสรอกโหชีก็อายุสรีเนี่ยปะตะดาแลสิบาเลยพญาน่ะล่ะ เอออะไรอ่ะတော့အမျိုးမျိုးတော့ရှိကြတာပေါ့ရှင်သေးယုတ်ကလည်းပါလဲဆိုတော့အာတချို့လည်းမိဘကျေးဇူးကိုတရိယာအောင်လို့လားเนาะအဲ့ဒါရှင်သေးယုတ်ဒီပါဒီအဲ့လိုနဲ့ဟိုတင်လောက်ကြတယ်လို့เนาะအဲ့ဒါဒီတဘောပြောကြတာရှိပါတယ်အဲ့ဒါတော့ဒါနာယီလိုပါလို့ဆန္ဒပေါ့ဗျာเนาะအားထောင်နေပြီဒီ พยามาอีทินทินช้าๆชี้ย่าได้ตะชู่ฎัดดอได้มาทินช้าชี้ดาก็တော့บุงจีดิฉินเตยยุคดิจายุคดิท่าดาတော့ตู้เยยีเวเจ้อမျိုးမျိုးတော့ရှိကောင်းရှိမယ်ဗျအဲฉินเตတို့จาတို့เนี่ยတော့ဘုန်းကြီးတော့အသိမတွေ့ဘူးဟိုတင်စာပေมาမတွေ့ဘူးဘုန်းကြီးတွေ့ဘူးတာကတော့ဒီတကွန်နိုင်တို့ဘာတို့มากะလုံยุคတို့นกายุคတို့ရှိတယ်ဗျအဲဟုတ်ပြီဒါမေးတာတော့ฉินเตเนี่ยจาမေးတယ်เนาะဘုန်းကြီးကတော့ ရှင်သေးကြားနဲ့ဓာတ်ရိုက်ဆက်ဆက်တဲ့ပါလဲဆိုတော့စာဖုန်းကြီးမတွေ့ဘူးတာပေါ့เนาะအဲဖုန်းကြီးတွေ့ဘူးတာကနဂါးတို့ဂလုံတို့စသည်ဖြင့်အဲ့ဒီဒဂွန်တိုင်းနေရဲ့ဘေးမှာပေါ့เนาะဒဂွန်တိုင်းနေနဲ့ပတ်သက်ပြီးတော့နဂါးယုတ်ကြီးပတ်တာတို့အဲ့မှာဂလုံယုတ်ဒီတို့ဘာလို့ထားတာရှိတယ်ဗျအဲ့ဒါကတော့နည်းနည်းလေးဟိုဟိုရင်ဗုဒ္ဓကျမ်းစာနဲ့အကိုက်အညီထားတယ်လို့ ဆိုရမယ်ဗျာဘာလို့လဲဆိုတဲ့အခါကျတော့မြတ်စွာဘုရားပွင့်တော်မူလာတဲ့အခါမှာယန္တူတွေဟာမိတ်ဆွေဖြစ်ကုန်တယ်နဂါးကလုံဆိုတာယံဘက်เนาะအဲ့ဒါအလွန်မတန်ကိုဘာလဲဆိုတော့အဲဂလုံကလုံကလည်းနဂါးကိုအယံနိုင်ပြီးတော့เนาะအယံကိုခရင်ဖြစ်တဲ့ဥစ္စာယန္တူတွေပေါ့အဲ့လိုဥစ္စာတွေကလည်းပဲမြတ်စွာဘုရားပွင့်လာတဲ့အခါမှာမြတ်စွာဘုရားတရားဟောတဲ့အခါမှာ တကယ်မိတ်ဆွေတွေဖြစ်သွားကြတယ်ဆိုတဲ့ဥစ္စာကိုကြီးညွှန်းဖော်ပြတဲ့အနေနဲ့
ऐ नगा युद्धी कलों युद्धी गुरो अलु थारे लु नरा वो सुजा बारे भया ती होरेंगा रो चेने ने जागा रो दिगाई भी अलु दा पुंगले हो दे ताले दी दिन दी ठाई दे यादे कुप्पी बारे ठीने चाचा भी निरो ऐ रा रो पुंगी ने ने बियामी रो ली लालाई बाहु में भया नरा होरें भी रो ऐ रा पुंगी दी तलाओगा रो गुना हा रो जसा भी आस्थन याव ये नगाले बे जंदु मो गुरी जंदुरी हाले में स्वीप्षित वाजा रहे सुराओ नौरा फौजूरे तो बहुत सामान चेने ने जा रहा फोनी कांग कांग बत्ती बाहु गया ना रहा उरो अरे नामा लीला जी बाहु में हो भी हो भी हो तो माफिया कनारा माइक्रोफोन फोन लो में यारे उ आम तांचों का मीठा रे मीठों आरो एक दांग सी दो ले ये तो ये सी सी बा� ချင်းတိုင်းအာနာပါနသမထလုံးမှုဒီအစွန်းလွတ်ခြင်းစဉ်ပါလားဗျာတဲ့အစွန်းလွတ်တဲ့ခြင်းစဉ်လားလို့မေးပါတယ်เนาะအစွန်းမလွတ်ပါဆိုလို့အဲအစွန်းမလွတ်ပါဆိုလို့ပြောတဲ့သဘောရှိပါเนาะအဲအစွန်းလွတ်တယ်မလို့ဘူးဆိုတာကတော့အဲဘုန်းကြီးတို့ပါလဲဆိုတော့ အိမ်တောင်ရှိသည်ဖြစ်စီမရှိသည်ဖြစ်စီရှစ်ပါးသီလထိန်ကောင်းပါတယ်သီလကဘလိုပဲထိန်ထိန်အမျိုးစုံထိန်လို့ရပါတယ်ရက်ရှည်လည်းထိန်လို့ရပါတယ်ရက်တူလည်းထိန်လို့ရပါတယ်တချို့ကြတော့ဘုန်းကြီးတို့ပါလဲဆိုရင်ဥပုံနေ့ရဲ့အကျိုးဥပုံပေါ့တရက်ကျိုးစောက်တယ်နောက်ဥပုံနေ့မှာလည်းစောက်တယ်နောက်အထွက်ဥပုံရဲ့အထွက်တရက်လည်းစောက်တယ်ဆိုပြီးတော့သုံးရက် သုံးရက်အဲ့လိုစောက်တဲ့ဥပုလည်းရှိပါတယ်အဲကိုယ့်အဝတ်ဒိဋ္ဌံနဲ့ဘယ်နှစ်ရက်စောက်မယ်ဆိုတာဒီလည်းပဲအဲစောက်ကောင်းပါတယ်ရက်ရှည်လည်းပဲ၈ပါးသီလထိန်းတာနောက်အဲဒါ၉ပါးသီလထိန်းတာဆိုလည်း၉ပါးဆိုပြီးတော့နောက်အဲဒါမေတ္တာတက်ပါမေတ္တာပွားပြီးတော့၉ပါးသီလထိန်းနေလို့လည်းရှိပါတယ်အဲတချို့လည်းပဲယောဂီအဝေစားဝေးပြီး၁၀ပါးသီလထိန်းပါတယ်နောက်၁၀ပါးသီလလည်းထိန်းကြပါတယ်အဲ့တ
ကောင်းပါတယ်ဗျာเนาะအဲ့ဒါဘာပဲဖြစ်ဖြစ်ပါသို့တော့တခုရှိတာကဒဂါကြီးကအိမ်နောင်ရှိတော်လဲလို့ပါတော့အိမ်နောင်ရှိတဲ့အတွက်ဘာလဲဆိုတော့လောကကိစ္စအိမ်နောင်ကိစ္စဒါဝန်ကြီးပေါ့เนาะဒါဒီလိုတော့ဟိုကြည်ပြုံဖို့တော့လူတယ်ပေါ့เนาะဒါကြည်ပြုံဖို့တော့လူတယ်နောက်နားလည်မှုလည်းပဲသူနဲ့ဒူတော့ဘာလဲရှိရမှာပေါ့เนาะအဲ့ဒါနားလည်မှုလည်းရှိရမှာအဲ့လိုရှိရင်တော့ပို့ပြီးတော့ အစင်ကြီးတယ်လို့ပြောရမှာပေါ့เนาะအဲအဲငါတော့ဒီရရက်ရှိဘယ်နဲ့ရဥပုသ်ဆောက်မယ်ဘယ်လောက်ဆောက်မယ်ပေါ့เนาะအဲဒါနည်းနည်းတော့ညှိနှိုင်းဖို့တော့လူမယ်လို့ထင်တာပေါ့เนาะဒါကတော့အိမ်နောက်တောင်လဲကြည်ဖို့လူတယ်လို့ပြောချင်ပါတယ်ဗျာเนาะအဲဒါဟုတ်ပါပြီဟုတ်ပါပြီတမပါဗျာဥတ္တမပါဗျာနောက်ထပ် the message များတွေကတမမစ်စီကိုဥခင်ဆိုမိန်းမ ကျတော့ဖျားအမိတ်ဆက်မိမျက်လျှောက်ထားနိုင်ပါလေခင်ဗျာမဟုတ်ဗျာတပည့်တော်ကုကင်ဆိုးပါမဟုတ်ဘူးယူယူဟုတ်ပါရဲ့မိမိပါပြီမနေ့ကမရတော့လေးနာပြောပဲပြီးတော့တပည့်တော်ကလေဘယ်ကိစ္စပဲလုပ်လို့ပေါ့မြေသိအမှုကိုပဲဖြစ်ဖြစ်ဘာပဲပြောရစက်တော့ထွက်ရမယ်ရစက်နဲ့ထွက်ရမယ်ဖီးဘက်တွေပေါ့နော်ဒီရစက်နဲ့ပတ်သက်တဲ့ဖီးဘက်တွေကလည်းပေးရမှာပေါ့ဆိုတော့တပည့်တော်ကဘယ်လိုတ
ดานาปิ่วเลยคําว่าพี่รอว่าเสนาต้องแน่ๆปิ่วเลยยูยูตีๆแลปิ่วดานาปิ่วออกได้คาจาแล้วตะบี้รอว่ายะฮันตังก็รอปิ่วเลยเพียงอปิ่วออกบาลุปิ่วเลยสอตังกากูกวยองค์สาจวยอเปญญาไนบันจาสอไนบันยาปะเนาะเนี่ยไนบันยาโหโหสุยูเลยอ่ะแลสิเอาทั่วๆบาไปปิ่วพ่อๆอ่ะกิโลโลดได้คํามาไอ้มาตะบี้รอโหเนี่ยหมู่ด้วยเรซักก็ปิ่วจริง แกนปิ๊ดออกปิ๊ดออกมาปี้สมหมู่ยี้จี้เอ้าตะบี้ออกปี้เนี่ยมาดิมุฏฐสาปาลีสกาอยู่เว้ยอ๋อตะบี้ออกอยู่ๆตีๆเนี่ยชอบป่ะเผียโอ้มุฏฐสาแม่นล่ะอ๋อเตนาต้องแน่สิป่ะเลยปิสสะฐานะสิป่ะเลยก็ไม่ตีจริงหรอกเผียมุฏฐสาดีโหเว้ยตีจริงป่ะอ๋อมุฏฐสากีอ่ะ
ओडाजागिया लुल्लु सुनजेरे लुखोरा बो ओ कु कु कुनीरा भी पिपी बिगना भी पिपी लुडना भी पिपी मोडाजागी जुरा लुल्लु सुनजेरे लुखोरे जब्या दादा लुल्लु सुनजेरे लुखोरे भी अरियोजागा बालाले मोटा सागी में फिर डागा बलू ले बो ना मोटा सागी में फिर डागा लूरा लूरे अरी बो माने ने बाले सुरो मब्या दाउ ना मब्या दाउ ए दुआरा नहीं बना दा बिजो हो दुबे ही बामा ले मजीरो उड़ा दा अब्या बे ना अब्या बे दादा सुरा ही सुबिरो दे छोजा रा ले दिलो जीरा बो गोलू लाई दे उसागा गोलू लाई दे उसाओ गांव गांव मोमों दो ये लाम दो मूला ना रा เอองาลูไล่ได้เจ้ามานี่ได้กูรอรีก็กองๆมมๆนี่ล่ะกองๆมมๆนี่กูล่ะเนาะอะล่ะบ่เองาก็บลูกูรอรีมางาเจ้ามานี่สิจินเนงาเจ้ามาบลูกูรอรีงาตะบ้อไม่จ๋าได้กูรอรีอ่ะดีนี่แหละซะดีเพิ่นบ่เนาะเอลุแล้วเวตะมิ้วผิดตัดตาบ่เปียตูบี้ใบแม้จัดตาอ่ะเออะอะนี่อ่ะซ่าเด้มาบารานี่เนเน่พ่อยี้ပြောอีเนาะเปียเด้ ဘုရားဘုံနာတတိတယောက်ကလူတယ်ဗျလူတာကသူကဘာလဲဆိုရဟန္တာဘာတွေ့တော့သူကအရင်တော့မလူဘူးအဲ့နေ့ကျတော့အဲ့ရဟန်းကိုသူကလူကျင်စိတ်ပေါက်တော့ရှင်ဘုရားတပည့်တော်ရဲ့အိမ်တိလာတပည့်တော်ရဲ့အိမ်ကိုသွားပြီးအလှခံပါဆိုတော့တွတ်လိုက်တော့သူတကမာကြီးကလည်းပဲအဲငါတကာကြီးကတခါမှလူဖို့တမ်းဖို့သတိမရဘူးဒီနေ့တော့ထူးထူးခြားခြားရဟန္တာဘာဟိုပြင့်ပြီးတော့လွတ်လိုက်တယ်ငါကြာကြာနာနာလောင်းလိုက်မယ်ဆိ
अरे पौना दी ने अभियान मारखा यहाँ ने लामा सोनो सो या गेला लू बोरी या गेला या गे रे ब्या पाओ सो ब्या लाइ दो कौन सा लू लाइ जाओ ऐ पौना ही है दुई रो हाँ तू सही है माँ सो सो आ रहा लू खाई नो वाले दू बे बोल ना रहा लू लाइ दे बी सी बो माले दू आ बलू सिंजा लाइ ले सो रो ओ डलाओ कौन आ रही चलाओ म्या रहा रही दीजिए हाँ लू लाई मैं जा ना अल्लू दमा रही जुई लाई आलू सी पला अल्लू दी बोलो ले मले सुबी रो सही थे मा अल्लू बियां पी द्वारे बिया अदा मोड़ा सागी में पी डा बोनो मोड़ा सागी में पी डा अल्लू ले सही थे मा ना उसे पी द्वारे बिया अदा मोड़ा सागी बिया द्वारा बो बिया द्वारा ना बोवारी मा दुआ गरीशी से जो वारे सठी पी डे बिया ना रे चंदा अमेलू साजिन दाउजिन से मिशी दों साजिन से मिशी हुए रे करेशी से जो आवी मेलु जगह जगह तो में बोई ही मजा रे रे वे साले अच्छा में वे डे बाले तो ठीले सुबह सामने ये ठाले बे सुबह सी रे रे सारो दादो ले उन्हा लो न्यान ही बे अगलों काम काम मोमो ने सुम दों साजिन हुए रे ना रा ऐरा ओ बाले जो लुलुसुन जेबी तुम्हा काउ ना मोनारी वो दोन सांग जेने से शीरे रे ऐरा लुलुसुन जेबी मलुलुसी बिसी ओ सारी रो चंदा रे अ काउ मोंगो दोन सांग जेने से मिशी पूरे अरे जुडिया ने अरे चाउंडिया शीरा बो मोटा सागी किया ना प्याप जा दादा ने लुआ डां पारे लु ना राव बियो रावा ऐ हो भाई ऐरा सल्ले भी इंद्राजी लाई बो ना कामी कामी ถ้าไม่มีเงินเช่าท่าเรือก็ไม่มีสิ่งนี้ชีวะเลยครับผมเนี่ยผมมองมีเงินเช่าท่ายังไม่ใช่เราจะลุชิ่งผมมองมาพุทธะตาตนาสิ่งอันใดที่ต้องเจออยู่สุดที่ขณะอาจจะเต็มไปไปยังวิโรมาอยู่ที่นี่มาสอนเช่าท่าไม่ใช่เปล่าโอ้บีพุทธะตาตนาสิ่งอันใดที่ต้องเจออยู่สุดที่ขณะอาจจะเต็มไปไปยังวิโรมาอยู่ที่นี่มาสอนเช่าท่าไม่ใช่เปล่า เออเดนันเตนจายาอองพุทธะตาตะนังสีระนติฏฐะตุพุทธะตาตะนังสีระนติฏฐะตุพุทธะตาตะนังสีระนติฏฐะตุตาตุตาตุตาตุอะโกเตนาอุเตชะลองเมจินนะโอเคครับเนี่ยอะ